ကျန်တော့လောက်သားများပေါ်လိုက်ညီမသာဌာနများတွင်ဒါကြောင့်ပဋိကအဖြစ်အမှုထမ်းခဲ့သူဖြစ်ပါတယ်ပထမဆုံးရေးသားတဲ့တော်စာမှာတရက်ထောင်ဖောက်ခဲ့စဉ်ကဟူသောကိုရဲဖြစ်ရဆောင်းပါဖြစ်1958ခုမေလမြောက်ဤမဂ္ဂဇင်းတွင်ဖော်ပြခဲ့ပါတယ်1963ခုတွင်ကံတော်မြိုင်စာရန်များတွင်ယတ္တစာရန်ငယ်3ပုဒ်ကိုရေးခဲ့ရာဂျိုးတကူနှင့်ဂုံကြီးမတူရွှေရုံနှင့်ရွှေချောင်းဟူသောစာရန်ငယ်2ပုဒ်ကိုအလေရန်အထက်တန်းတို့တွင်ကြားထမ်းခဲ့မှုပါပဲ1981ခုမှစ၍စာပေသဘောတရားစာပေဝေဖန်ရေးဆောင်မများကိုရေးခဲ့ပါတယ်သပင်းမဂ္ဂဇင်းတွင်ကျွန်တော်အကြိုက်ဆုံးဝိတုတို့ကိုရေးခြင်းအဖြစ်ဝိတုတို့ပရိသတ်စိတ်ဝင်စားအောင်ကြိုးပမ်းခဲ့ပါတယ်1988တွင်စာပေရေးရာဆောင်မများစာအုပ်ကိုထုတ်ဝေခဲ့ပါတယ်ယခု1994တွင်မျိုးဆက်တိုးတက်ရေးဖို့ဝိတုရေးရာဆောင်မများဒီမန်ရည်တဒနာအထွေတွေစာအုပ်များကိုထောက်ဝေခဲ့သူလည်းဖြစ်ပါတယ်။မုံမောရင်လျာအမတ်ရဟောပြောဆွေးနွေးဝဲဖြစ်သည့်အမွေကိုလည်းမကြမီထောက်ဝေရန်စီစဉ်လျက်ဖြစ်ပါတယ်။ယခုဆရာဦးအောင်တင်ဟောပြောမဲ့ခေါင်းစဉ်မှာပညာဖြစ်ပါတယ်ခင်ဗျာ။ဆရာဦးအောင်တင်ခင်ဗျာဟောပြောပေးပါရန်လေးစားတော်ပန်ကြားပါတယ်ခင်ဗျာ။အခုဟောပြောမဲ့ခေါင်းစဉ်ကပညာနော်။မင်းတို့ရဲ့အနေနဲ့ကျေးဇူးတင်ဖို့ကောင်းတာကဘီလို့မုံရာဇာတိပင်ဘွားဇာတိကျုပ်ကိုတမောင်သားသူစီစဉ်လာသူကပင်ဘွားမဂ္ဂဇင်းကိုမင်းတို့တွေးမိလိမ့်မယ်တခြားမဂ္ဂဇင်းလေးနဲ့မတူအောင်ဖောက်ပြီးထွက်လာတယ်မဂ္ဂဇင်းအဲ့လိုဖောက်ပြီးထွက်လာတဲ့ခါကျသူကအကြောင်းအရာခေါင်းစဉ်တစ်ခုကိုပေါ်တယ်ဒီနေ့ဖုံးအကြောင်းအရာဖြစ်နေထားပြီးတော့မှတကယ်ကိုလူငယ်တွေသာဖပရိသတ်ကိုတကယ်ကျိုးကျေစုဖြစ်လိမ့်မယ်လို့ထင်တဲ့ခေါင်းစဉ်တွေကို तू ကတက်ဆိုင်ရာပညာရှင်တွေတွေ့ပြီးတော့ तू ကသိလေးရှိတယ်။ဆိုတာစာကောင်းအောင်လုပ်တယ်ရောင်းကောင်းအောင်လုပ်တာမျိုးပေါ့။လူငယ်ကြိုက်အောင်လုပ်တာမဟုတ်ဘူး။ကြိုက်တဲ့ပစ္စည်းကိုလူငယ်ကိုပို့ပေးတာ။လူငယ်ကြိုက်အောင်ဆိုလို့ရှိရင်မင်းတို့သိတဲ့အတိုင်းပဲဖယ်ရှင်တို့ဘာတို့ညာတို့မင်းသမီးမင်းသားပုံတွေဘယ်မင်းမဘယ်တော့ကအိမ်တော်ကြတယ်ဘယ်လိုဖြစ်တော့ခလေးဘယ်နေရောက်ရနဲ့ဘယ်မင်းလဲဟုတ်လားဘယ်မင်းသမီးကတော့ဘာလို့ဖြစ်ပါလဲဟုတ်လားပဲမင်းမရပါမဝင်လာကြိုက်တဲ့တယ်မကြိုက်တော့ဆိုင်အဲ့ဒါမျိုးတွေထည့်တယ်လူသားမျိုးမဟုတ်ဘူးဆိုတော့အဲ့တော့အပြင်းကြီးစာဖို့အဲ့ဒါမျိုးကိုထည့်တဲ့တင်မောင်တန်းကသူ့မျိုးဖြစ်တဲ့ဒီမျိုးမှာပေါ့အပြင်းမာရောကောလိပ်မာရောဒီလိုပွဲမျိုးဖြစ်အောင်ကြိုးပမ်းတဲ့သဘောမဟုတ်လို့တကယ်မင်းတို့ကျေးဇူးတင်တာစတင်နေတာတင်မောင်တန်းနောက်တစ်ခါခဏကပြောလို့ဘယ်เจ้าမှမဆိုเจ้าအုပ်ကြီးတွေဟာသူတို့เจ้าအုပ်ချောင်းထဲမှာတခုเจ้าကအစုဝေးလူတွေကနေတခုဖြစ်သွားမှာကိုကျက်သိတဲ့ပြန်ထားပြီးစောင့်နေကြတာသူကဟုတ်တယ်မတော်စားဖြစ်သွားလို့ချင်းမလုံလုံပို့လို့ဘာမှဖြစ်ဘူးလုံလိုက်လို့တခုဖြစ်သွားတော့ဒုက္ခအဲ့တော့ကျောင်းဆရာကြီးဆိုတာလေသူ့တာဝန်ရှိတဲ့ခါကျသူလည်းစိုးအိမ်မှာပဲနော်ဒါကြောင့်အဲ့ဒီဥစ္စာကိုခွင့်ပြုတဲ့ဆရာကြီးကလည်းကျေးဇူးတင်နေတယ်နောက်တစ်ခုကခဏဆရာကိုရဲမောင်ခါဆရာမောင်ကျေးဇူးတင်ပါအဲ့မင်းရဲ့ဆရာပေါ့ပြောလိုက်တယ်ကငါရင်ထဲနဲ့ထိခိုက်သွားတာတခုရှိနော်ထိခိုက်သွားတာဘာဖြစ်သွားသူ့ထောက်ရဆုံးသွားတယ်ဒီနေ့ရက်လက်လေးနေပဲအဲ့ဒါမင်းတို့တခုငါပြောမယ်လူကြီးလှုပ်လာလို့ရှိရင်တော့ကိုယ်ကိုယ်ရုပ်ကိုယ်ဒါပျောက်သွားတာမှတ်တာအဲ့ဒါမှလူကြီးခေါ်တယ်အသက်ကြီးတိုင်းလူကြီးမဟုတ်ဘူးအသက်ကဒီတိုင်းနေကြီးသွားဘာမှလှုပ်နေဖို့မလိုဘူးတားလို့လည်းမရဘူးကြီးသွားတာအဲ့တော့ကိုယ်လူကြီးဖြစ်သွားပြီဆိုလို့ရှိရင်ကိုယ်ကိုယ်ရုပ်ကိုယ်ဒါပျောက်ပြီးတော့ကိုယ်တာဝန်ယူထားတဲ့ဥစ္စာကိုကြည့်ရအောင်ထပ်ဆောင်ရတယ်အဲ့ဒါမျိုးမှာကြီးညိုစရာကောင်းတဲ့လူကြီးလို့ခေါ်တာအဲ့တော့သူတို့လည်းကျေးဇူးတင်နေတယ်ဂျန်တဲ့ဥစ္စာကတော့ထားပါတော့မင်းတို့ကတော့ဝေလို့ကတော့ကမလာခါလုပ်ပြီးထည့်ပေးတဲ့ကလေးနာမည်ကမှတ်မိလိုက်ပါဘူးခုနပြောလိုက်တဲ့ဥစ္စာတော်တော်ကြီးညိုရေးဖြစ်မှာအားလည်းသိမယ်ဩဒီကလေးတွေပါဖြစ်ပြီလို့ပညာဆိုလိုက်တဲ့ဥစ္စာမျိုးဒီကောင်းစဉ်နဲ့ဟောမယ်ဆိုတော့သူတံမိုးထမ်းရှာလုံးတော့ဒီလူလုထားပဲဆိုပညာတံမိုးထားတဲ့လူတွေများလာမှတိုက်ပြရရှိပါမှာပညာကိုတံပိုးမထားရင်ပညာတက်တဲ့လူကိုတံပိုးမထားရင်အဲ့ဒီတည်းကဘယ်တော့မှမတက်ဘူး။ဟာလေ။အဲ့တော့ဒီကဘာလုံးမှကြည့်စမ်းကြည့်။ပညာတက်တဲ့လူတွေကဥဆောင်သွားတာ။ဒုက္ခမှပြီးဘာဖြစ်လို့ကြုံဖြစ်ခဲ့ရတာ။ပညာမတက်လို့ရုပ်ရည်တော်လိုက်လို့ရှင်တော့ဟုတ်လား။ပထမစစ်ပွဲမှာမြန်မာအင်္ဂလိပ်မြန်မာစစ်ပွဲမှာဘာလို့လဲကြာဆုံးသွားလို့။အာညာပေါ့။ပြောလို့ရတာပေါ့။ဒါမှလို့ဟုတ်လား။အဲ့ဒါကြာဆုံးသွားတာဘာလို့ကြာဆုံးတာလဲဟောကနှစ်ဆင့်ကွဲတဲ့ဘုံနဲ့ပြည်ပြီးစိန်ကြောင်းလို့ဟာတယ်ထုံးတော့သိရောဟုတ်လားအာနုလာကဘသူကမျို
ကြီး စိတ် ရှိဆုံး ပါ တယ် ဘာ လုပ် လာ တယ် ဘယ်သူက တတိ ကောင်း ပါ တယ် မျိုး ကြီး စိတ် နဲ့ တတိ တစ်ခု တည်း နဲ့ လှုပ် နေ လို့ ရ တာ မဟုတ် ဘူး ဟာ တိုင်းကြီး ကို ကာဝယ် တယ် ဆိုတော့ပြင်ရနဲ့ကာဝယ်ရတာ။ကိုကထုံးတော့ကိုကပြန်မထုံးလာတော့ဒီတိုင်းပဲ။ရေးတဲ့အခါမှာတော့သမိုင်းမှာရေးတော့ဒီလိုရေးတော့ထုံးတဲ့ကားကမြန်မာတပ်တော်စီနေချင်းကြီးကျော်မှုကိုရုပ်ချုံချုံတက်ဆုံဆမ်းရဦးကတုံးလာမှာတော့လေလက်နေချင်းမညှတော့ကြောင်းအញ្ញံခံရရလိမ့်မယ်။ဟုတ်ကဲ့။ကိုကလာကိုရေးတော့အဲ့လိုညာညာတရာရေးတာ။အမအတက်ဆိုတဲ့ဟုတ်လား။အတက်ဆိုတဲ့လူချင်းမြန်မာတို့စီပြင်ရမတက်တော့ကြောင်းကွဲလေဒါပဲပြန်ပြောမယ်ခလာအဲ့တော့တိုင်းပြည်ကိုကာကွယ်ခြင်းလားပညာတိုးတက်စေခြင်းလားပညာဟုတ်လားဟုတ်ရင်တော့ဆိုလို့ရှိရင်တရုတ်ပြည်ကင်းစေယူရနေခဏခဏဟောတယ်ကာမောင်တထောင်ရှိတဲ့တရုတ်ပြည်သူလူထုကြီးဟာကာမောင်900ကျက်နားကိုညင်းရောဟောတာနောက်ပိုက်ကြမအော်တော့ဘာကြောင့်လဲဆိုဟောရှင်နေရှင်ကြီးကတမောင်ဘလောက်ပြည်ခြင်းတော့မရှိပါကျွန်တော်ခလုတ်နှိမ့်လိုက်ပါမယ်သူပြီးနေပြင်းစိတ်ကနေပြီးတော့ဟုတ်လားကလောတော့ကတန်းလိုက်တယ်တဲ့ဟုတ်လားတာဝဲပြစ်ဒီညုကရစိတ်ဖို့6ခုပါတဲ့တော့ထွက်နေပြီအောင်မြင်ပါပြီအဲ့ဒီညုကရစိတ်ဖို့တစ်ခုတစ်ခုရဲ့ပောက်ကွဲမှုစမ်းအားကဟီရိုရှိမားမှာခြားတဲ့အလုံးမျိုးပုံနဲ့အစပြပြင်းတယ်ကဲတစ်ခုတစ်ခုကိုပြောတာနော်6ခုမဟုတ်ဘူးသောဘူးလိုဟာလို့ဗမာပြည်ကိုပြစ်လိုက်လို့ရှင်ဆုတ်တော့ပေးမယ်ဘုန်းကြီးတော်မကြမ်းဘူးဒါကြောင့်ဟုတ်လားပြညာကိုတံမိုးထားရလားမကောင်းပြီဘုရားပြညာပနာမရှိသေးမလားလို့ဟောတော့ဝဲရပနာမနောက်ပိုင်းမှာလာတော့မယ်အခုမှသူရာခုမှစပြီးဟောတော့မှာဘုဒ္ဓဒီကလေးကလေးကိုပြောချင်လာတာငါဒီလိုကမင်းတို့တွေနဲ့လူအမြင်ရပါလေဆရာတပည့်မြန်ရင်းနေပြီတဲ့တက်ကူမှလည်းဆရာလာတယ်ငါ့ဘုံမှာတတလုံးဆရာလည်းចောင်းဆရာလည်းတတလုံးចောင်းဆရာပဲလို့ရခဲ့တာဘူစာရေးဆရာကနောက်မှမတော်ဆဖြစ်သွားတာဖြစ်သွားပြီးတော့မှဖြစ်သွားပြီးတော့မှသူတို့လည်းပေါင်းပြီးဒီမောင်နှမ်းနဲ့ပေါင်းပြီးဘူတောင်းသွားပြီးမြောက်သွားပြီးရှောက်ပြောတာအခုတော့ငါဓမ္မကတိရတပိုင်းဖြစ်နေအဲ့တော့ចောင်းဆရာဆိုတဲ့ခါကျတတလုံးကလည်းចောင်းဆရာကလေးနဲ့နေလာခဲ့တာသူတို့ရဲ့ဘုရားသူတို့ခံစားချက်ကငါခံစားချက်ချင်းဟုတ်လားမင်းတို့ဒီပန်းစင်းလာကြည့်ပါတက္ကသိုလ်မှာပထမနှစ်ဆိုတဲ့ကလေးဟာပထမနှစ်ကလေးကတက္ကသိုလ်ကျောင်းသားလေးကြည့်လိုက်ရှင်မင်းတို့ဇေယျကြီးငါသီးလုံးလုံးဝအခင်းနေတာပထမနှစ်ဆိုလို့ရှိရင်ဒီခါတည်းရောက်လာဘယ်လူဘယ်ဆရာကမှမတားဘူးဒီလိုလေးမဟုတ်အဲ့အဲ့မှာဖြစ်လာတယ်ဖြစ်လာတော့ဟိုအိမ်သားဘယ်နှမသွားမှမသိဘူးဟုတ်လားအဲ့ဒီကြီးကဆရာကြီးသက်ထားတာကဟာဒါမှမဟုတ်ဆရာဝန်ကတော့ထားပြီးမင်္ဂလာပါလို့ရမှာလားလို့ရမှာလားအဲ့လိုဟာဒီစိတ်ပြန်လာတဲ့ဆရာကြီးတို့ကတော့အဲ့ဒါတို့ရင်ဘယ်လိုဖြစ်နေတာနော်အဲ့ဒီပထမနှစ်မှာဦးကြောင်ကြောင်ပဲအဲ့ဒီ second year ကျတဲ့ခါကျဘာဖြစ်လာလဲဆိုရင်ငါတက်လို့ရောက်လာအဲကောလိပ်ကျောင်းကမြောက်ကျောင်းမြောက်ကျောင်းဖြစ်လာဟုတ်တော့မော်တော်ကားပထမလို့စရတဲ့အကောင်လို့ပေါ့လူကြည့်ကြည့်မကြည့်ဟောဒီအဲ့တော့ second year ရောက်လာလိုက်ပြီဆိုရင်သူကခဏဆိုကို့အောင်မှာတရားရှိတာတရားရှိတော့သူကနောက်တက်နောက်တက်လာတဲ့เจ้าหนูซีตั้วขึ้นได้เจ้าหนูซีไม่จีบรู้เจ้าหนูซีซีอ่ะไอ้มาจะหาดีนามเลยอ่ะซะยกอ่ะไม่รู้ดีไม่รู้ว่ะคือมาตั้วขึ้นมาห่มมาล้านนี่แหละไม่ได้เออ second year ไอ้นี่มาถ้าอย่างงี้ก็เลยเจ้ามาอไคไม่อ่ะอักเสบอ่ะ second year อโลไคอ่ะแกได้กองไอ้บรอกาตะซีพูดได้กองไอ้กองนี่อโลไคอ่ะแกได้ second year ตัดเนี่ยนี่จ้าเหรอเปลี่ยนไปแล้วเนเนๆนี่ไปဒီဒီပါတယ်ဘယ်လိုသွားမယ်ဘယ်လိုတော့မယ်ကိုစားတယ်ဘယ်လိုကျိုးစားမယ်စားကြီးတိုက်ဘယ်လိုသွားမယ်ဆရာဆရာမလေးဘယ်လိုချင်းကားမယ်မသိတဲ့ဥစ္စာဘယ်လိုနေရမယ်အကုန်လုံးအထုံးခေါ်တာပေါ့ကျောင်းနဲ့အသားကြပါတယ်သတ္တကနေရအောင်တော့နည်းနည်းလေးမျက်နှာညိုးလာတယ်ဘာကြောင့်လဲဆိုတော့ကျောင်းကထွက်ရင်အလုတ်ကဘယ်လိုလုပ်မလဲအဲ့ဒါလည်းတစ်ခုပေါ့ကျောင်းကထွက်လို့ရှိရင်သူနဲ့ခွဲရတော့ဘယ်ရဆိုင်အဲ့ဒါရတဲ့ဘိုင်းပေါ့ပြောရင်လားအဲ့တော့သူရဲ့ဘဝတွေထဲမှာဘာပါလာလဲဆိုတော့အခုကျတော့အရင်ဆုံးကနောက်ဆုံးနှစ်ကျမှအဲ့ဒါစဉ်းစားတာဖြစ်တော့လဲပဲအခုကျတော့ကျောင်းသားတွေကပထမနှစ်ကိုမတက်မိရကိုကအလုပ်ပဲလို့လဲဆိုတာစဉ်းစားရတယ်။ဘာကြောင့်လဲလို့ဆိုတော့ငါကောလိပ်ကျောင်းကိုသွားတက်နေအချိန်ကုန်သွားမှလားဒါနဲ့တည်းပြီးသွားမှလားပြီးတော့ကျဘယ်လောက်ရမှလဲဒီပြဿနာတွေကိုဖြစ်လာဟာဒီလေကိုဖြစ်နေတဲ့အချိန်လေးကြီးရတယ်အဲ့ဒီလိုပဲဥပမာဆိုတာပညာတက်တော့ဘာဖြစ်တော့ဆိုတော့ဘာဖြစ်လို့ဆိုတာပြောလို့မရတော့ဘူးဘာလို့ဘာမှဖြစ်ချင်မှဖြစ်တော့တာဟ
မဖြစ်ပြောင်းရရှိနေတာကိုရှိနေတဲ့ခါကျတော့ဒါဟာအချိန်ကုန်နေတာလားအဲ့လိုစဉ်းစားလားဒါအပြစ်မဟုတ်ဘူးသူတို့မှလည်းဒီလိုစဉ်းစားမှာမဟုတ်ဘူးကိုယ့်ဘဝကိုအဲ့လိုစဉ်းစားတဲ့ကိစ္စသူ့ဘဝအပြစ်တင်လို့ပဲဖြစ်မယ်အပြစ်မတင်ဘူးဘယ်လိုလဲပဲမင်းတို့ပြောချင်တာဟုတ်လေဘယ်လိုဖြစ်နေလဲပညာတက်ရောပညာသင်ရောအဲ့လိုသင်ပြီးတဲ့ခါကျတော့နောက်ဆုံးရတဲ့ဥစ္စာကျတော့ဒီရုပ်ဘဝအဆင့် science ကဆိုလို့ရှိရင်ဆရာမတို့အဲ့အဲ့လိုဟာမျိုးရုပ်စည်းတို့ဒီရုပ်စည်းတို့ကြာရတယ်လားတော့ဆိုတော့တထောင်ကျော်တော့ရအဲ့လိုဆန်လဲဆိုတော့ဘယ်လိုလုပ်စားမှမလို့ကိုကျောင်းသားဟောအစားနဲ့ဆိုတော့အိမ်က1,300ပို့ပေးနေတယ်ဟုတ်လား5,000ပို့ပေးနေတယ်အဲ့အလုပ်လဲရတယ်တထောင်နဲ့ဆိုအလုပ်မရခင်ကမှစားတော့ပြီးတယ်အဲ့တော့တို့ဒီကနေ့ဗမာပြည်ရဲ့အခြေအနေနဲ့ပညာသင်ကြတဲ့ကိစ္စကဘာဖြစ်နေလဲဆိုတို့တောင်မင်းကြီးကစိုက်စာတစ်ခုလိုပဲစိုက်စာဆိုရဏစိုက်ပါတိုင်းကျောင်းမှာပေါ့ကောဥစ္စာဆောင်တွေမှာစိုက်အဲ့စိုက်စာအညောင်းကတောင်မင်းကြီးမျိုးရှေ့တော်ခွေးတော်ဟောင်းပညာမင်းကြီးရဲ့မြေတလင်းလာခြေရင်းမှာအတောင်မြာတုကြည့်မူးနစီတူလိုက်တာအတောင်မြာပြီးတော့မူးနစီနစီအဲ့တော့အာမင်းစိုက်စာဘာတော့ပါလဲမူးနစီနေတာဘာလို့တိုးမှာလဲသူကမှလည်းပါလူရှင်တော်တွေကပြောတယ်ကဆက်ပါပါနားအောင်သောဘုရားရှင်အမေကရမကြောက်ကြီးရှိဟာဘေးကရမကြောက်ကရမကြောက်ကြီးအောက်စီကြီးလိုက်တော့ဘာလို့လဲကြောက်နေသည်တည်းဟာအမေပြေတော့တိုက်တာအဲ့ဒါမျိုးလို့ဖြစ်နေပြန်ရရတာဒီကပင်မစားတင်လိုက်တယ်ပြီးတော့လည်းဘာမှဖြစ်မလားဖြစ်မလားဆိုတော့ပင်ရတဲ့ဥစ္စာအားနေအားရတယ်ဒါမှမဆိုးရိမ်ပါနဲ့ဟဲ့တော့ငါပြောနေတာကနော်ခက်မတည်ငြိမ်လို့ဒီလိုဖြစ်နေတာခက်တည်ငြိမ်သွားလို့ရှိရင်ပညာသမားတွေရှိရရောက်လာတယ်ယုံမှာနော်ဒါကြီးကမတည်နေလို့ဆိုတဲ့ခါကျတချို့ကငါ့ကိုပြောလေဟာကိုအောင်တင်ကပါသူ့အောင်ပါပုတ်ခတ်တယ်မညာအဲ့လိုဟာမျိုးထင်ရတယ်တချို့ဟာကျွဲတယ်ဟိဥအောင်တင်ကပြောရင်းတယ်ဟိပါညာအဲ့လိုထင်ရမဟုတ်ဘူးငါတော့ကဒါအစိုးရကိုထိပါတာကိုအဲ့ဒီစေတနာတဆိုင်ကြီးမပါဘူးဟုတ်လားသူ့ကိုယ်တိုင်လည်းတကယ်ကိုကျိုးစားပန်းစားတည်နေအောင်ထိနေတာသူ့ကိုယ်တိုင်တောင်မှမနိုင်လို့ကိုတိုင်းပြည်ကြီးကကိုကြီးပါဆိုတော့ထိနေပြီးတော့တိုင်းပြင်းစားတဲ့နေတိုင်းပါနေကြတာဟုတ်လားဟုတ်လားသူ့အဲ့တော့သူ့လည်းတည်နေနေတာပေါ့အဲ့တော့တည်ငြိမ်နဲ့တည်ငြိမ်နေမယ်လောကကြီးမှာဟုတ်လားလူတွေကချမ်းသာခြင်းသာသင်္ခါရလို့ထင်တယ်နော်ဆင်းရဲခြင်းလည်းသင်္ခါရဆိုတာမေ့နော်ဒီဘက်လာဒီဘက်ဒီဘက်လာလိုက်ခိုင်းလို့မရပါနဲ့ဒီဘက်ကျော်သင်္ခါရအနန္တကံဖူးရတာပေါ့ဘယ်လိုဒီဘက်လာကြားတယ်အားမလားဒီဘက်ပေါ့သူတို့ခုလို့ပေါ့နော်ကျင်းလာရတာဗဇကားကြီးကမိသားစုကကျင်းလာရနေပေါ့ဥစ္စာဘာဖြစ်လဲဒီလိုက်ပြန်ဒီလိုတော့ဝင်စည်းများအဲ့တော့တနေ့ကျတော့မင်းတို့တည်ငြိမ်လာမှာပါမတည်ငြိမ်ရင်တည်ငြိမ်လို့ရမယ်လူတွေကဘုနာဟာဆက်ကြတယ်မှာချမ်းသာခြင်းမှာသင်္ခါရဖြစ်တယ်နော်ဆင်းရဲခြင်းလည်းသင်္ခါရနော်ဒီမျက်နှာကအကြောင်းကြည့်နေတော့လာလာလာကဲဝင်ရမလို့နေရာချရတယ်ငါတို့ဒီနေရာချပြလိုက်ပါဦးအဒီဘက်တို့ထိုင်ကြရဲနောက်ကဝင်လာတဲ့ဒီကပိတ်နေတယ်ဒီဘက်လာတယ်ကျာဒီကိုလေးကိုထားလိုက်ပါဦးတို့တော့ပါနော်အလုပ်တွေလေးတွေဒီတက်လက်တင်ခုံတွေပါတယ်မထားဘူးအဲ့ဒါသဝေနာတက်တင်တာတော့အဲ့ဒီမှာညောင်းတာလည်းပဲငါဒီလိုထိုင်ပြီနော်အခုလည်းပဲမင်းတို့နဲ့ဒီတိုင်းပဲနေပါပဲနော်နားညောင်းလို့ရှိရင်ငါဒီလိုထိုင်ပါနော်အဲ့ဒါတို့ကဒီက class 2ဖြစ်သွားပြီအာဆရာပဲပေါ့ဆရာတယောက်ဖြစ်နေပါနော်ဒီမှာ class 2မှာပြောလို့ပဲပြောတော့နော်ရင်းနေနေပဲကိုယ်တပည့်ရင်းချတယ်ပြောလို့ပဲပြောနော်ဒီမှာတချို့လည်းပဲပါပါတယ်ကတင်ငယ်ဦးတယ်တပည့်ဟောင်းနေလည်းပါတယ်နော်ဒီမှာလည်းပြန်တွေ့ရဲ့တပည့်ဟောင်းနေလည်းပါတယ်အခုပြန်มาလည်းတပည့်လောင်းနေဆိုတော့ခုတော့မဟုတ်ဘူးတပည့်ဟောင်းလောင်းနေလည်းပြန်ပြရတာထလိုက်ကြအဲ့တော့
ဝင်ပါလေလားပြည်ပြည်လုံးနေတဲ့ဒါတော့ကြာမှာပြောတော့မှဖြတ်ဖြတ်ထွက်တော့ဝင်နေတာကြာရင်နောက်ကနေပြမမှုတိုင်းနဲ့ပေါက်လိုက်မယ်တော့ကဲကဲနော်အဲ့တော့ဆင်းရဲကြီးတဲ့သင်္ခါရချမ်းသာခြင်းလည်းသင်္ခါရဒီလိုကြီးအနေနဲ့ဖြစ်ဟာမတိမငင်ဖြစ်နေမှာပေါ့သူလည်းသင်္ခါရဆိုပြန်ကိုညင်ရလိုက်နောက်ပြီးတော့လူတွေဟာဘယ်တော့မှအကြာကြီးတည်ငြိမ်မနေတော့ဆိုလက်မခံဘူးလူတွေဖြစ်နေလို့တည်ငြိမ်အောင်ကိုပြန်လုပ်နေရှင်အဲ့ဒါယုံကြည်အဲ့တော့တည်ငြိမ်လာလိုက်မယ်သိချပါမင်းတို့ပြောနေတာလူတွေမှာကိုယ့်ကိုယ်ကိုသိယုံကြည်နေမှာတချို့ကလူတွေပြက်သွားမလားဒီပုံကြီးကိုကြည့်လို့ရှင်တနည်းကျပျက်စီးသွားမလားနောက်လာတဲ့ခကြီးများပြက်သွားမလားဗမာကြီးများပြက်သွားမလားစိုးရိမ်ကြတယ်ငါတွေ့တယ်ခရီးဆုံးနေနေပါလေလို့လူတွေကသူတို့ခင်ကိုအောင်သူတို့ကသူတို့လုံမှာပဲဘာဖြစ်လို့လူဖြစ်နေလို့ပဲဟုတ်တယ်ဆက်မင်းတို့တော့ဟုတ်တယ်လေတော့မှာပေါ့နော်ဟာဘွေးရတဲ့လူတွေဟာတဲ့ဘွေးရတဲ့လူတွေဟာဘယ်တော့မှစီမှာစိုက်ကားနေရမလဲဘယ်တော့မှနေနေဘွေးရတဲ့ကောင်စိုက်ကားနေနေခေရအောင်ရုပ်ကျင်နေတယ်ဘာကြောင့်လဲဆိုအဲ့စိုက်ကားသမားကြီးရေကြီးလာနေမှာအဲ့စိုက်ကားသမားကြီးနေရတော့ပြတ်လာအောင်လုပ်ကြတာလိမ့်မယ်ဉာဏ်ရှိတယ်ပညာတတ်ဖို့ပဲအချိန်ခံမယ်ကွာအဲ့လိုပြောခဲ့တာဟာဘာဖြစ်ပြီပညာတတ်ဖို့အချိန်ခံမှာကောင်းပြီတင်ရဘာကြောင့်တင်ရလဲဆိုတာအတူဆုတ်ပြောပါမလားနည်းနည်းတော့တချို့ငါဟောပြောပွဲအခွင့်အရေးထဲမှာအကျေပါတယ်အထူးပြမကွေးဟောပြောပွဲအခွင့်အရေးဆိုအဲ့ကြောင့်အများကြီးပြောရတာပညာကိုဘာကြောင့်တင်လဲပညာဆိုတာပါလေဟောပညာဆိုတာပါလေဆိုတဲ့သင်္ခါရနဲ့ပါလို့မင်းတို့တစ်ခုနဲ့ပြောလိုက်ပါမင်းတို့ဆယ်ရန်ပြတ်ထန်းချက်ထဲမှာသင်ငင်းရတဲ့ထဲမှာပါတယ်ဘယ်သူလဲဆိုတော့တေကုသူမီကြောက်တာမှတ်မိတယ်နော်တေကုသူမီကြောက်တာထဲမှာဘာပါလဲဆိုဒီကောင်းမှုလိုရတဲ့အတွက်ကြောင့်တဲ့နေပါမရမီးမဆက်ကြမှာတဲ့ငါလေတဲ့နော်ရင်မဲ့ကြီးတော့မယောင်ရက်တော့ရင်မဲ့ကြီးတော့နော်နောက်ထပ်မြက်ကြီးတော့သူတို့သိစစ်တတ်တော့နော်မိုက်တော့အကြောင်းကိုမသိတော့ဩနောက်ဟာကြတော့ပညာရှိတော့အကြောင်းကိုသိတော့ခေါ်အဲ့ဒါမောဟကိုပြန်လာအဲ့ဒီခေတ်မှာအကြောင်းကိုသိတော့ဆိုတာပညာရဲ့ဖွင့်ဆိုချက်ပဲငါအဲ့ဒီလိုဆုံးချက်တယ်ပညာဆိုတာဘာလဲအကြောင်းကိုသိတာအကြောင်းကိုသိတာဘာလဲဆိုလို့ရှိရင်အကျိုးတရားရဲ့ရှိတာအကြောင်းရင်း cause ကိုသိတာအဲ့ဒါအကြောင်းပဲမင်းတို့သိပ္ပံပညာဆိုတာဘာလဲအကြောင်းကိုရှာတာကြီးပဲမိုးရွာလဲဘာကြောင့်ရွာလဲဟောမိုးရွာခြင်းအကြောင်းကိုရှာတယ်ဟုတ်ပါဘူးအဲ့ဒါအဲ့ဒီကလည်းအကြောင်းရှာတယ်အဲ့ဒါကြတော့အကြောင်းရင်းကိုမသိတဲ့အခါကျမိုက်တော့ဆိုတာအဲ့ဒါကြတานะပြောနေတာကသစ်တော်ကြီးကျွေးလာတဲ့ဥစ္စာတို့မဟုတ်ပန်းလေးကျွေးကြတာကဘာဥစ္စာကျွေးခဲ့တာဒါမှကျွေးကြီးရဲ့အကြောင်းကိုဘယ်သူမှမစဉ်းစားမိဘူးဒါမှညူတန်ကဘာပြီလို့ကျွေးတယ်အောက်ကြတယ်ဆိုတာဘာလဲဆိုတာသူစဉ်းစားရနေကဘာမေကြီးရဲ့ဆွေးနေနေတယ်ဆိုတဲ့အကြောင်းကြီးကိုသွားတည်ပညာစာအဲ့ဒါလေနော်ပညာမရှိတဲ့လူကြတဲ့ခါကျတော့အဲ့ဒီဥစ္စာကိုမသိတော့မသိတဲ့အတွက်ကြောင့်မလို့ဟိုဟာယုံကြည်ဒီဟာယုံကြည်ဟုတ်လားငါတို့နေမကောင်းတဲ့ဆက်စိတ်ရောကတော့ပြောကဆရာပြရိုက်ပေးဟာဒါတွေကအကြောင်းမသိရသေးပဲအကုန်လုံးဒီလိုဖြစ်နေတာလေမပြောချင်တာကနော်ဒီပညာကိုရှိလာမှအကြောင်းကိုသိတာအကြောင်းကိုသိတော့မှမိုင်မဲခြင်းကိုသိတာဆိုကြပါစို့မင်းတို့ကာလီဒါသဆိုကြဘူးလားအဲ့ဒီကာလီဒါသကိုများတော့အဖြစ်ကအပေါ်ရန်လောက်လုပ်တယ်ကာလီဒါသပထမအဦးဆုံးစပြီးဖြစ်တဲ့ဥစ္စာကသူရဲ့မင်းသမီးလေးတစ်ပါးရှိတယ်သူနဲ့သူနေတဲ့ကစားတဲ့မှုမတရားရဲ့သားရှိတယ်။ကစားလို့ဆိုတော့မှုမရဲ့သားသူ့ကိုအရွယ်ရောက်လာတဲ့ခါကျချစ်တယ်ဆိုကြောင်သွားပြီးချီးရဲဆိုရဲမှာကောင်မလေးကနင်ဟာတဲ့ကျုံဟာကျုံစကားပြောတာမဟုတ်ဆိုအဲ့ဒီမှာအောက်လာအောက်ကတော့မှနောက်ဆုံးမိဒီမင်းမင်းနဲ့ထိုက်တန်နဲ့မင်းသားပေါ့ထိုက်တန်နဲ့သူ့လိုက်ပြီးရှာဖို့လို့တာဝန်ပြီးတော့မှသူကမှုမရဲ့သားဆိုသူ့အဖေတာဝန်ကျွန်တော်ယူရမယ်ကျွန်တော်တကယ်ဆိုရှာပေးပါမယ်ဆိုတော့ရှာတော့မှဘယ်သူ့ကိုလိုက်ရှာလဲသူ့လိုချင်တဲ့အရေးချင်တာရုပ်သိချောခဲဝါခံရမယ်တင့်နေရမယ်ဒါမဲ့အင်မတန်မိုင်မဲရမယ်အတော့ကြရတဲ့ကောင်လေဒီကောင်မကိုရသိမယ်ဆိုတော့ရှာတာမင်းအရေးချင်းကမိုက်ရပညာမတတ်အောင်အဲ့လိုရှာတော့မှတောထဲမှာသွားတော့မှတောထဲမှာနွားကြောင်းတဲ့ကောင်တော့အဲ့ဒီကောင်ကသစ်ပင်ချိုင်တဲ့ဥစ္စာကိုအောက်ကြတဲ့ဘက်ကနေခုတ်ဆိုင်ပြီးခုတ်တာခုတ်နေတော့နောက်ဆုံးသစ်ကလေးတုတ်ကြသူ့ဘာတုတ်ကြတာအဲ့တော့ဟာငါလိုချင်တဲ့အရေးချင်းနဲ့ပြည့်စုံမှမရဘူးအဲ့တော့မှဒီကောင်ကိုတခါတဲ့ခဏကပါတော့ပေချကိုမင်းဝင်မင်းသားအခမ်းအနားတွေနဲ့ပေချလှုပ်
နေနေခြိုင်းကြီးကိုသင်းသင်းပြီးရခါကြတော့မှသူ့ရဲ့ဗေဒိုင်းကြီးကဘရင်သားပါဆိုတော့သူ့ပိုက်ဆံတဲ့အကုန်ခါမြင်အချင်အရန်နေအကုန်အဆောင်ရောင်နေအစင်းနေနေလာတာလာတဲ့ခါကျမှတကယ်ချင်းပြီးတော့ကိုပေးစားလိုက်တာဗျာရှင်မြင်ကအဲ့ဒါကာလီတက်တာပဲမိတ်လုံးတော့အဲ့ဒီတော့မှကြည့်လိုက်တဲ့ခါကျသူ့ကညအိတ်တော်မဲ့လို့ခန်းထဲဝင်သွားတဲ့ခါကျသူ့ကမင်းမိလာတော့ဓာတ်ကိုထားပြီးတော့သူကကျူတယ်ပေါ့ကျူတယ်ဆိုတာမနေတော့ထိုင်တာလည်းဖြစ်တယ်ဖြစ်ပြီးတော့ခန်းထဲမှာအဲ့ဒီမှာဒီမိမမသိငါတာမသိငါတော့ငါဒီကောင်ကဒီတိုင်းမီးလို့တော့ပြောမှာမဟုတ်ဘူးသူဘယ်လိုမှသိအောင်လို့မဆိုပကြီးသားတွေကိုရှောက်ပြနန်းထဲမှာရှိပကြီးသားတွေမကောင်းဘူးလားစစ်တိုက်နေတဲ့ခန်းလေးဘိတ်ခန်းနဲ့ခန်းလေးအင်းအင်းအေးဒါပဲဘာမှသိစိတ်မစားအောင်နောက်ဆုံးမရောက်တဲ့ခါကျမှခရစ်စနာနတ်သူဟိန်းနတ်ခရစ်စနာအဲ့ဒီနတ်ကဒီခရစ်စနာနတ်ကနွားကြောင်းလို့ပေါ့ကောင်းမိတ်ခေါ်တော့နွားကြောင်းနဲ့ကလေးမလေးတွေနဲ့ပြောမျိုးလေးရှိတယ်ပြောကားလေးရှိတယ်ပလီလေးတွေပါလေးမှုတ်ပြီးတော့တခါလေးဒီငွေတန်းလေးပါလေးမှာပြောပါစီလေးရှိတော့အဲ့ဒီမှာနွားကြောင်းနဲ့နဲ့စက်ဘာဒီကျန်ဇနီးကြီးနာမှာခရစ်နာနတ်ကငွေရမ်းစီပြီးနေတဲ့ပုံကိုတွေ့လိုက်တဲ့ခါမှာအဲ့ရခိမင်းကြီးရဲ့ရှုခင်းကိုမြင်တဲ့မှာအဲ့မှာသိတဲ့ဘောကြတာအဲ့ဒါမှကြားကြည့်ကြည့်တော့ကြိုက်လားတဲ့ဆိုကြိုက်တယ်တဲ့ဆိုမှဒါဟာတဲ့ဘာဒီဘယ်ဟာကြောင့်ကြိုက်လဲသိကောင်းတာပဲတဲ့ဒီငွေရမ်းစီကြီးဆိုလို့ရှိရင်နည်းရမဟုတ်ဘူးတဲ့နော်ပြောတာပြောတော့မှငါဟာတဲ့ဒါပဲဖြစ်ဖြစ်သူတို့ဟင်းရဲ့ဖို့မှာနောက်ပြောက်ယူလို့မရဘူးအဲ့ဒါမှ तू ကငါဟာတဲ့နင့်ကမပေါင်းနိုင်ဘူးတဲ့နင့်ကမပေါင်းနိုင်ဘူးဆိုလို့ငါတက်လို့ရှိရင်ငါတော့ပြောက်မှာငင်ပြေးမလားထွက်ပါမလားတော်လားဘယ်လိုလဲတာပဲအဲ့ဒီတော့မှပြေးပါမယ်နင်းလို့ပညာမရှိတဲ့လူကမပေါင်းနိုင်ဘူးဆိုတော့အဲ့ဒီတော့မှကြောက်ကြုံထိတ်လာပြီးတော့မှပြေးတာပြေးရတယ်ပြန်လာပြန်လာပြီးတော့မှကျွန်တော်ဟုတ်ရဲ့တခုတော့အကူညီပေးပါအဲ့ဒီပညာဆိုတာဘယ်မှရနိုင်လဲအဲ့ဒီပညာကနင်းသွားကြည့်သွားဆိုတော့ဟိုးဘက်မှာရှိတယ်တော်ကြီးတခုတော့အဲ့မှာ face ပေါ့ရပိကြီးပါရှိအဲ့ဒီရပိကြီးရဲ့ကာလီဆိုတဲ့ရပိကြီးအဲ့ဒီသူသွားကြည့်အဲ့ဒီမှာတော့ပညာနဲ့ရရင်ရမှာတနာလို့ပြောလိုက်တာအဲ့ဒီမှာအမှုယူကြည့်တာအဲ့ဒီရပိကြီးတော့မှရပိကြီးရဲ့ခြေပမိုးကိုတခါတည်းသဘင်နဲ့ပောက်လို့မြေကြီးအတော်တွေနဲ့ခြေပမိုးကိုဆွတ်ဆိတ်ပြီးတော့မှခမဲတော့ပညာသိမ့်ပြီးပါလိမ့်ပါလားအဲ့တော့မှသူကြည့်ငါသာအပူနဲ့မင်းမာတဲ့မိခဲပြာပုံဖြစ်နေတာမင်းဟာလောကမှာရှိတော့ပညာရှင်တို့ရဲ့ထိတ်ထက်မှတရဖူဆောင်းအောင်မတက်တက်လို့ဖြစ်နေမယ်ဆိုအဲ့ဒီသိကြည့်ပြာပြောချင်တာကကာလီဓာတ်ဖြစ်လာခဲ့တော့ဆိုတာဘာကြောင့်လဲအကြောင်းကိုမသိတဲ့လူကသာဒီလိုတိတ်ခိုင်းကိုဒီအကြမဲ့တက်တာထားပြီးတော့ခုတ်ချရင်ကြားလိုက်မယ်ဆိုတာကိုယ်သူမသိတာအဲဆိုနိုင်တာကပညာဒါပါပဲဒါကြောင့်အကြောင်းကိုသိတော့ဆိုတဲ့သကလုံးလေးကအင်မတန်အဓိပ္ပာယ်ရှိတယ်လို့ခင်ဗျားပြောကြတာအပေါ်လုံးဟာအကြောင်းကိုမသိလို့ရှိရင်ဘာမှအဓိပ္ပာယ်မရှိတော့အကြောင်းကိုရှားရတာကြီးပဲအဲ့အကြောင်းကိုရှားခြင်းနေပြီပညာဒါကြောင့်မလို့မင်းတို့တခါလေးကျသင်္ချာတွေပါလေပေါင်းနေပြီလဲဆိုဘာကြောင့်လဲဆိုတာအပေါင်းလက္ခဏာဒီဘက်ကိုကြောင်းလိုက်ရှင်ညီနာရဲ့ဒီဘက်ကိုကြောင်းဘာကြောင့်နှုတ်ဖြစ်သွားလဲဒါကအကြောင်းရင်းတွေအကုန်လို့ရှိတယ်အဲ့ဒီအကြောင်းရင်းတွေကိုသင်္ချာကိုတွင်းပေးနေမှာသင်္ချာမှာလည်းပညာပါတာဒီကအလွတ်ကျက်သွားဆိုလို့ရှိရင်ကျက်ပြီးအောင်လားရှင်ကျက်ဆယ်ရမယ်ဟုတ်လားလာကြတဲ့ခါကျဟုတ်လားဒီကအမှန်ကောင်းမှဆိုဆေးကျက်တယ်လို့စိတ်မှုကျက်မှုကျက်တယ်လို့ဟုတ်လားတတိယတတိယကျက်ဖြစ်ပုံတော့တခါလေအကုန်လုံးနော်အဲ့ဒီအကြောင်းရင်းကိုရှားပြီးတော့ပြီးအောင်လုပ်ရတာပညာဒါဖြင့်ကောင်းပြီပညာပင်နေဆိုတာမင်းတို့ငါတို့မှသင်ရတယ်လို့ထင်နေတယ်နော်တိရစ္ဆာန်တွေမှာလည်းသင်တယ်ဆိုကြောင်းမလို့ animal education ဆိုကြားဘူးလား animal education ငါခုနကမကွေးခေါ်ပြောခွဲခွေတယ်မှာဆိုအဲတော်များကိုချက်သွားတယ်ဆိုတော့လို့ဒီမှာအချင်းတော့နည်းနည်းထည့်သွားတယ်မှာတိရစ္ဆာန်မှာကျမကြီးတော်မှာရှေ့ရသွားတယ်ကောကောလာနေနောက်ကကျက်ကလေးတွေကတီးပြီးတယ်ဟုတ်လားမင်းတို့တွေ့တယ်ဘောင်မီတို့လေးတွေနဲ့မင်းတို့ငယ်ငယ်တုန်းကတည်းကသူတို့လည်းလိုက်သွားတာဟုတ်လားလိုက်ပါတဲ့ခါမှာကျမကြီးကကြက်လိုက်တယ်ဟောရသာဒီဟာသာသူတင်းပေးရကျက်လေးတွေကအနာပြီးပြီးနဲ့အော်နေဆဲ့ကြိတ်တယ်ကျမကြီးဒီကောင်ပါအော်နေဟိုနောက်ကျန်နေကသူ့အုပ်ထဲမှာပေါ့ဒီမှာတခုတည်းအမိသားကစားမှာလားအနာပါလိုက်တယ်အဲ့ဒါမလုံးနဲ့ပလတ်စတစ်ကြီးပေါ့မှာဟုတ်ပဲကျက်ထွက်သွားတော့ကျက်ပြီးအော်တော့မကားအောင်ဆိုလိုက်ပါဟုတ်လားအဲ့ဒီကျတော့ education ပေါ့ဟုတ်လားဟုတ်လားကျောင်းလေးမှာလည်းဒီလိုပဲကျောင်းမကြီးနဲ့ကျောင်းလေးတကောင်ကောင်ချောင်းတယ်ချောင်းတယ်ဆိုမမြင်အောင်ချောင်းရတယ်ချောင်းနဲ့ဆိုမမြောင်ချောင်းပါဘောကမြောင်ချောင်းလေးပဲရှိတော့တယ်ကြည့်ပါလားချောင်းနဲ့ဆိုတဲ့မမြောင်ချောင်းလားဒါမှကြောင်မကြီးကကြောင်လေးမြောင်ချောင်းတယ်ကြည့်လားဘာသာဟောဒီမှာအမေလက်သက်တီလို့ထားတယ်ဟုတ်ပြီလက်အဲ့လိုလားဘာသာမင်းအမေကိုကြည့်တာအမေအားမြောင်ကီသွင်းတာအားထက်လားအမေကကြောင်ကတကယ်အားရဆိုကြောင်မကြီးကဒီလိုတင်းတောင်းအောင်ပြီးအဲ့လိုလိုဖြစ်နေတာရိထားကြည့်တာမားမရှိအောင်အမေကြီးကဒီတိုင်းလေးပဲသူကဒီချက်ကြီးမရှိမရှိတယ်ဆိုတာဒီအမေကပြအဲ့တော့ပြီးတော့မှတကားကောင်ပြေးအုပ်လိုက်ပြေးအုပ်ပြီးတော့ကပြန်ခွာသွားတယ်ပြန်အုပ်လိုက်စက်ကလေးကစားထုံးမယ်ကျောင်းမကြီးနဲ့ကျောင်းလေးနဲ့ပြတ်ခလာပြီးလေပြီးတော့ကျောင်းမကြီးထားတယ်ဟဲ့မင်းဒီကလေးကြည့်နေငါအသာစားချလိုက်အောင်မယ်ဟောထွက်တာအဲ့တော့ကျောင်းလေးကတခါလည်းပြန်ပြီးဟိုမော့ပေးတိခဲ့တာလောက်ရတယ်ဟုတ်ပါဘူးဒါလည်းတော့မှတက်ကူလေးခွက်လိုက်ဟောဘိုင်းဘာလီဂျိုလေးခွက်လိုက်သုံးမလို့အချီလုံးလေးခွက်လိုက်ခုံးပြီးတော့ဂျုံပြချာပြန်ဖားလိုက်တကောင်နဲ့ကစားနဲ့မင်းတို့မတွေ့ဘူးလားခိုင်ကစားနဲ့တည်းလို့ထင်နေမှာအဲ့ဟိုမော့လုပ်နေတာဟုတ်လား
ไม่รู้เลยมาเลยไม่รู้ก่อนนะห้องมาไม่ปิดเบลอก่อนเนี่ยท่านเนี่ยนี่จ๋าบ่ฮู้จ๋าว่าใส่จูนนู่นแหละเออไอ้เฉยมาแม่งก็ก็แม่งกุนี้จูนี่ใส่จิอ่าจ๋าเนี่ยไม่นอกก็ไล่คุกถ่าดูมาบ่อ่าได้มาซ่ามาดูติเลยเนี่ยแม่งไล่เก๋ไล่ไปแล้วมีออกมาเนี่ยแม่งก็เปียบ่มาบ่นอกแล้วแม่งเนี่ยคุณน่ะกุนี้จูนี่ฮู้ก็ติไล่เลยสิแม่งจูนติดออกไล่ซะ好点不啦？突然间记住点了没有？哈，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 哈
ဲ့တော့အဲ့ဒီလိုပဲ animal education ဆိုအခင်းမြင့်တဲ့ဒီ higher creature အခင်းမြင့်တဲ့တိတ်ဆန်ဖွင့်ရမှာ education ရှိတာနှစ်ဒီမှလည်းရှိတယ်ဒါတွေကရှောင်းမပြောတော့ဘူးနော်ပြောလို့ရှိရင်သိစိတ်ဝင်စားဖို့ကောင်းပါတယ်ဒီနှစ်ဒီရဲ့ education ပါကလေးတော့ခုံကျင်းတော့မယ်လေဒီလိုပါမင်းတို့ဥမာဆွေးရပါတော့ဒင်းကြီးငှက်တယ်ဒင်းကြီးငှက်ဆိုတဲ့ကောင်မျိုးอ่ะအဟောပြလေထဲမှာပြန်ပြီးတော့ရေထဲငါဖန်စားတာသူရဲ့ life ပါတောင်းထူးရတဲ့ life အဲ့ဒါဖန်စားတော့သူကရေထဲကိုတက်ဆုတ်ခါတယ်ပေါင်းလိုက်ဆက်ဖန်ဆက်ပြီးတော့အတက်ရောက်တဲ့သူ့ကားမီးကိုကြီးတယ်ခါတကောင်ကြီးဟာဆိုတော့ဒင်းကြီးနဲ့အကြီးကြီးတဲ့ဟာကပညာပေးရတယ်ရောက်ကောင်းမဲ့ကမျိုးပတ်တာမြက်ကိုမြက်ကငါ့ကိုခေါင်းမက်ကမမျိုးပဲနဲ့အမိဘက်ကမျိုးပဲဖြစ်မယ်ဆူတော့ကလေချောင်းထောက်တော့မှာအဲ့ဒီကစတင်ရတာမင်းပြီးတော့မှတော်တော်လေးပြန်နိုင်လာပြီနည်းနည်းလေးအမွေးတောင်ဆုံးပြီဆိုတဲ့အခါကျတော့အပြန်သိလို့မရသေးဘူးနည်းနည်းအတောင်ဖြတ်နေပြီလားပင်တယ်ပြီးတော့မှငါသာထွက်ခဲ့ဟုတ်ပြီအဲ့ဒီဂိုင်းကနေခေါင်းနင်းနီးဂိုင်းလို့ဟာခုံးကအမေးရှိတယ်ဟုတ်လားအဲ့ဟုတ်ကောဒီလိုသူကအဲ့တော့မှသူကဘယ်လဲလောက်တိုင်ရုံရှိသေးတယ်မြက်မြက်တည်းရဲ့ခြေတော့ကျက်တည်းရဲ့ခြေတော့ကမင်းတို့သိထားရဒီလိုတောင်စဲကျိုးနေတာအဲ့တော့ဒီလိုဘယ်လဲဆုံးတော့ဒီလိုဒီလိုก็แย่ล่ะฮะเออนี่ไถ่จ้ะมาได้หมดแล้วมั้ยบัสการีบานี่มายังงงๆอยู่สิลูกจริงดิติโชน้ําเลยก็ต่องขึ้นละต่องขึ้นเลยแล้วได้ฮะบัสการีเนี่ยสุเจ้าเปียวตาเปียวตาเอาดาวเลยไอ้หลุนี่ล้วยไปเลยมะแล้วไอ้ลูกตางาแล้วแค่ติโอจี้อ่ะไอ้แค่จุเกชิ้นกูเออไอ้หลุนี่นอกไกลตะคู่ล่ะหอบพี่เปลี่ยนไหนแล้วก็เปลี่ยนแล้วหอบพี่ဟုတ်ပြီလားနဲ့ဘယ်ပြန်လဲဟုတ်ပြီဒီဘက်နဲ့နဲ့ဝေးတဲ့ခိုင်းလာခဲ့နောက်ကျဒီပင်ကနေဟိုပင်တော်မဲ့ပြန်နေရတယ်ဒါတို့အချိန်ကပညာအဆင့်ပြီးပါလေဟာခေယံညာဆင့်ပြီးသွားပြီပြီးသွားတဲ့ခါကျအဲ့ဒီနေကြတော့မှအချက်တပညာကိုသင်တော့ဟာဘယ်ရပညာဖြင့်မော်ရကောလိသွားမှာသူကလည်းမော်ရကောလိလိုပဲဘယ်လိုခွဲသွားသွားရေကန်ကြီးရဲ့ခွဲအဲ့ဒီရေကန်ကြီးဒီဘက်မှာတပ်တင်လာရေကန်မောတိတ်ခိုင်းကြီးမိုးပြီးတော့နေတဲ့တိတ်ပင်စုခေါ်တယ်အဲ့ဒီပေါ်ရောက်တဲ့ခါကျမှဒါကြီးအကုန်လုံးလာပါလေလာတာသာသီမသိမသိသိသုံးလေးအဲ့လေအဲ့ဟာလုံးလုံးမနေစောက်ပြီးတော့နေနေအာသီနေနေဒါအရေးကြီးဆုံးတင်ကားလားညင်ရင်းနေရင်အရေးကြီးဆုံးတင်ကားလားဟုတ်ဆုံးမင်းရွာစီရွာစီလို့နေငါမရနိုင်ဘူးဒါကြောင့်မလို့ဂျိုင်းနေပါလေလေထဲမှာမတ်တရရတဲ့ခါကြီးတယ်အယုတ်ကြီးချထားလိုက်ညင်အဲ့ဒီညင်ရင်းနေ patient ဒီခဏသူတို့မှအရေးကြီးဆုံးတင်ကားလားအဲ့ဒီလိုညင်နေဆုံးမှာဟိုကောင်နဲ့အမေဘာလို့မလုပ်ပါကြည့်အမှန်မှန်တည်းဒီနေ့ပထမဆုံးဘုရားကောလေးရောက်တာအဲ့လိုဖြစ်နေသူလည်းသိအဲ့လိုဖြစ်နေတယ်မှာရေထဲမှာငါးတော့ကဖြတ်ခနဲ့ဆိုပေါ်လာအဲ့ငါကိုဖမ်းပြီးမေးဖမ်းပြီးပါပါလာရောက်တာအဲ့လိုဟာအမေငါတို့ကိုဒီလိုရှာကြည့်တော့ပါသူပြီးတာဒီတရက်နှစ်ရက်သုံးရက်လေးရက်နောက်တော့ခါကြတော့ဒီကငိမ့်ငါးတော့ဖြတ်ဖြတ်ခနဲ့ပေါ်တယ်ဘုကောင်လေးကအမေကိုဖမ်းတော့တယ်မပင်းငါ့ကိုတခါတဲ့ခါလေရနေကြိုက်လို့တကယ်နဲ့ဖမ်းဖမ်းဖမ်းဆိုနေချက်သုံးရဲ့ချာချလိုက်ပြီးတော့အောက်ပြန်လှုပ်လိုက်ဟာအမေဘယ်နဲ့လုံးလိုက်ပါလိမ့်ဒါကငါကမူးနေတော့ရုပ်ရည်မကူးနိုင်အဲ့တော့စားလဲစားနေတော့တတိကောင်းဆုံးကဖိလို့ဖမ်းပြီးတော့ညာလာတာလိုက်တော့အဲ့တော့မှကျန်တဲ့ကောင်နားတာကွာငါတို့အဲ့တော့နောက်ကြတော့မှငါချက်ခနဲ့ပေါ်တော့ဟိုကောင်ကတော့လိုက်ဒီကောင်ကတော့လိုက်အဲ့ဒီလိုတုတ်တက်သွားပြီဆိုတော့မှအဲ့ဒီမှာနောက်တစ်နေ့ရောက်တဲ့ခါကျအမေကကိုင်းပါတော့မင်းကိုဝင်နေတယ်အခုတော့တက်တက်ပညာဆင်းမင်းတို့အောင်လာပြီဟာတက်တက်ပညာဆင်းပြီးသွားပြီခိုင်မင်းတို့သွားပြီတော့ကိုလာကိုခွဲကိုစားကိုရှားရတာဒါပညာရေးမဟုတ်လို့ပါလေဟုတ်လားဘယ်လိုလဲပဲနှဲ့နှဲ့ချင်းကိုဖန်ဆားတဲ့
ပိန်တို့ဘီလုံးဘီလုံးလေးတွေပါဒီခါကပိန်တို့ဂျိုးသိန်းတို့လင်းရောင်တို့စွန်းတို့တော့ကြတဲ့ခါကျဒီတဲ့ပိုးအဆင်းနေတာတင်တာဟောကနှက်ချင်းဖမ်းတာဟောလို့ပြန်တယ်ဂျိုးကနေအမေကိုဒီလိုစားတယ်ပဲ့ပြီးတော့ပြန်တယ်အဲ့လိုဟောကအောက်ထိုးစားလိုက်တယ်ကျိလက်ချင်းချင်းအမေပြန်ကြက်ပြပါဟာအကုန်ပြန်တခါလေးကမင်းတို့ပြင်းနေမယ်အထူးသဖြင့်ဂျိုးသိန်းတွေလုံးလို့ရှိရလေထဲမှာအတောင်ခတ်တာဒီတိုင်းကြီးဘယ်ရုပ်လေးတွေ့ဘူးလားဟဲ့ဒီနေ့တမီးရောထလာကြအောင်မင်းမင်းမအောင်မင်းအနာမှာအတိုက်ထဲမှာသားသမီးရှိကြည့်လားဟာကြည့်ခွေးပြန်လဲအမေတော့ခရောက်ကြအမေလာကြတိရရထလာယူရီလို့တဲ့ဟယ်လီကော်ပတာဆိုအမေရဲ့ကြီးကြီးနဲ့အဲ့လိုလုပ်ပြီးသားအဲ့လိုပြန်တက်လာတဲ့ခါကျတော့မှသူ့ကိုဖေးတော့အခါကျတဲ့ခါတိုင်းတော့တွေးတယ်အဲ့ဒီနေရောက်တဲ့ခါကျဖေးဖြစ်တဲ့တော့ဆက်ကောင်ကိုရဒီလုံးလေးကြည့်စားလေးကြီးရတာရလာတော့ဆိုတွန်းလို့ချင်းနဲ့ပြန်ဟိုအမြင်ကြီးကိုတက်ပြတယ်တက်တော့မှအပေါ်ကနေအဲ့ကက်ပြေအောင်တိတ်ချာတီကောင်ကကက်ပြေအောင်လိုက်ခါလာလေလေရနေတော့အပီကိုဖမ်းလိုက်မှအရှင်ဖမ်းလိုက်မှာကြက်လာဥစ္စာဒီကောင်မမိတော့ဘူးလွတ်သွားတယ်နော်မေရအောက်ကဖြီးဖမ်းထားတယ်ပြီးတော့မေရဟောဘောကိုပြန်ကက်သွားတယ်ခေရအောက်ခံလာဆွတ်ချလိုက်တယ်အဲ့ဒီနေ့တနေ့လုံးမှမရဘူးတော့မသားနဲ့တော့ဟာကဲမင်းတို့ရဲ့မိပါခင်ဗျာနော်အဲ့လောက်တောင်မပြေးဘူးတော့ဆောင်းဝဲကြလို့ဆိုတော့ဘယ်မှမစားဘူးဆိုတော့ဘယ်တော့မှမလုပ်ဘူးမင်းတို့ဘောကလောက်တက်တာလေသူတို့ရဲ့ဘောကပိုးကျန်တယ်မင်းတို့ဇာဝကျုံတယ်ငိုတယ်ဆော့ဟာတိုင်းဟောကမခုမငိုမနေလဲခမင်းစားအောင်လားဟဲ့ကောလာလာမြစ်တေရှိုးတို့တိုက်ကြည့်ဆိုင်လို့ကိုင်းလေခမင်းစားဟဲ့လို့ပြောလို့ငါပြောတာကောင်းလာလေခမင်းစားလေခုမငိုပြီခင်းခေါင်းစိုးလာနှိုက်ချိနေငါမလျှော့ချင်ဘူးပြောရည်လားအဲ့ဒီဖက်တည်းရဲ့ပြညာရေးကြတာမင်းတို့တဲ့တော့ပြင်ဆင်ပါတယ်လို့ဒါကိုပြောချင်တာပါအဲ့တော့ပြညာရေးဆိုတာနော်နောက်တစ်ချက်ကပြညာတည်းဆိုတာပြိဆန်နဲ့လူနဲ့ခွဲလိုက်လို့ရှင်ညစ်နေပြိဆန်ဥမာအီကောင်တော့ကတော့မှ education မရှိသူတို့ကပြညာပေးကြမလို့သူက instinct နဲ့သွားတာအစ်နေနဲ့ပြိဆန်အစ်နေနဲ့ပြိဆန်အဲ့ဒီပြိဆန်နဲ့ပုံပြီးညာသွားတဲ့အစ်နေနဲ့လူမှကြတော့ပြညာရေးကကြီးလာတာပေါ့ကြီးလာတော့ဘာကြောင့်ကြီးလာလဲဆိုတော့ပြိဆန်များမှာမိဘကသိပြီဆိုလဲအဲ့ဒီမှာကြတော့မိဘကပြင်မပေးနိုင်တော့ဟဲ့ဒီမောင်က MBBS ပဲဒါမဲ့သူ့သားတငယ်တန်းကြာကိုမမူယူအပ်တာသူမသိနိုင်ဘူးမသိနိုင်ဘူးလေဘယ်လိုလုပ်လဲသူ့ဘာသူ MB မှဘာတွေဖြစ်နေလဲဘဝကြီးနှစ်တောင်လောက်ဘာနေလဲသူ့ဘာသူကိုဆိုရကြလီပေါင်းတော့မိတ်ကုန်လားမသိဘူးအဲ့ဒါအဲ့ဒါတော့ကိုသားမျိုးကိုပြတ်တပြေတယ်ဟုတ်လားသိပေးပါမင်းတို့ကဆရာသိမ်းကငါသားမျိုးသိပြီလားမင်းတို့ရဲ့ခမိတ်တော်ငါတို့တာဝန်ယူပါမယ်ဆိုတဲ့ပြီးတော့မှဒါကတည်းကပေါ်လာဆရာဒါကြောင့်မို့မိဘရဲ့တာဝန်ကိုယူရတဲ့အတွက်ကြောင့်မလို့ဆရာကိုမိဘနဲ့တကိုင်းနဲ့ထားပြီးတော့ယူရကြ။ဒါပေမဲ့အဲ့ဒါကောင်းပြီ။ပြန်ရောက်တိတ်ဆန်အောင်ပြန်ရအောင်။နည်းနည်းလေးဘဝရဟာလေးတွေကကျွန်တော်ထည့်ပြီးတော့ပြောလိုက်မှာပါလား။ဒီကသူလဲနားထောင်နေမှုရနော်။ဘုရင်နဲ့ဘုရင်ချင်းနဲ့ငါလည်းပထမတိုင်ပင်တော့ကတော့အဲ့ခွေးထဲမှာပါလို့ဆိုတချို့ကချင်ရင်မယ်လို့ဒီမှာအောင်းမိတာ။ခါကူနည်းနည်းမင်းတို့ပါလို့ငါလည်းပြောချင်သေးပေါ့တော့လက်ပြလို့ရတယ်။ဟောကရှစ်ပြကောင်းတဲ့ခလေးတွေဆိုတော့တော်လို့ကြည့်တဲ့ခါကျတော့လည်းတကယ်ကြတော့ဒီဘေးလေးပဲဆိုလို့ဒီမဲမုံရောင်ရဲဆိုတော့ကြည့်တဲ့ခါကျလက်သိကမဲ့တော့ချောလိုက်မယ်လို့ခုကျတော့ပြောရတယ်ဟုတ်ပါဘာနားတော့ကြည့်ဆရာတည်ရဲ့လို့ပေါ့တော်ပြိုင်ရည်လန်းယုံနမ်းလူဘဲရရိုက်လို့ထူထူအသားကြည့်အောင်ဒီမခတ်ဘူးအေးအေးမဟုတ်နားတော့မင်းတို့နားမလဲပဲလေအဲ့ရခန်းနေရတာမင်းတို့ပြောလို့မင်းတို့အရာအကောင်တွေကိုကြည့်သွားတာနားတော့ကြည့်ရဘဲကြရိုက်လို့ထူထူအသားထီအောင်နေမခသူအေးအေးမချိုးပဲနဲ့ဆရာတို့တို့လို့ဖြူဆရာတင်းနန်းတို့ရှိရအဟုတ်မှန်တာတွေ့တာရေသူမေပြူပြဲလေးရွှေဖို့သူလို့ရင်နာမရှိဘူးပြီးတော့မှပြညာရှိသူသိရပါလေအမှန်တွေ့ယူလို့ကျိုးကတော့ဟောမှပြီးသဘောကျဟိုကတော့အုတ်ခဲ့သွားမသိဘူးလားတရားကိုကစားတာဖြစ်ပါလိမ့်မယ်ရှင်ဘုသူတရားကိုလေကြည်စားပါတဲ့တချင်းနဲ့ကြည့်ပါလားလူလည်းချက်ပါတယ်ပညာရှိသူသိကြပါလေမှန်တွေးယူအဲ့တော့ကောင်းပြီခဏလူအားလုံးမှာလူနဲ့တိရစ္ဆာန်နဲ့ဘယ်သူကသာလဲဒီမေကိုထွက်လာဟုတ်လား
လူကလည်းပြောတာပဲဒါပေမဲ့လူကနေရာကမှတာလားစစ်မိလိုက်တဲ့ခါကျပြတ်လာပေါ့ဟုတ်လားလူကတော့အားရှိတယ်စင်မမိဘူးလူကတော့ပြေးတာလည်းသမီးဝင်ပြီလားမမိဘူးဟာလူကတော့ကြည့်အောင်မင်းဟောတတိကောင်းလည်းစစ်စ်ကိုမမိဘူးလူကတော့ကြည့်အောင်နှာခေါင်းအစွမ်းချက်တယ်အဲဒီရှင်းကိုမမိဘူးဒီလိုမျိုးထောင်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 းရှိတဲ့အဲဒီရှင်းခွေးကသူ့အခင်အနှံ့ကိုသူပြီးတယ်သူရှာရှာရတယ်လူမရဘူးကဲ့ဟာကိစ္စကဘာလဲအများကြီးမလုပ်ရကဲ့ဟာသူကကျွန်တော်ကြောင်းနဲ့ပြင်ရဲစနစ်နဲ့စီလုံးလုံးပါတီနဲ့ကောင်းစီနဲ့သမုဒ္ဒရာနဲ့မဝါဒနဲ့နဝါဒနဲ့ကာကြီးခဝဒီနဲ့အဲလိုဟာတွေနဲ့ကျွန်တော်အကုန်လုံးနေရပါတယ်စီလုံးလုံးနေရတယ်မင်းလေမထွားနဲ့ကြားလို့မမိဘူးပြားတော်ကမင်းတဏှာမှာပန်းတော်ကြီးတစ်ခုတွေ့ရဆိုချက်ချက်ပြားအောင်ပြန်ပြီးသတင်းပို့တာသတင်းပို့တဲ့ခါမှာသိနေတာကတော့ဆန်းကျန်ဒါတော့မလုပ်တတ်ဘူးပေါ့ဘာလို့သူတို့ကပြားကြတဲ့ပုံလေးတွေပါတယ်မရှိဘူးအဲ့တော့ပြားကိုလက်ပါပြီးပြားရတယ်ဒီကြီးတော့ပြားရတယ်သူ့ပြန်လာလေဘယ်တော့ပြန်လဲသူ့ပြန်တဲ့ဥစ္စာကြီးတွားမယ်ခီးကွာဝေးတမန်ဝဲဒီမှာတမန်လောက်ပတ်ပြန်တယ်ကျန်တဲ့ပြားလေဒီကောင်ကြည့်နေဘယ်တော့ကြပြီးတော့ဝေးဆိုထိုးဝင်လိုက်ထိုးဝင်လိုက်တဲ့ဥစ္စာကြီးပန်းတော်ရှိတဲ့ရမ်းနေတာဟုတ်ရသူသမိုင်းခါကွာလေဝိကြီးကောင်းတော့ပန်းတော်ကြီးတခုရှိပြီးရေပုံအားကြောင့်ဒီကပြားတယ်ခြေလေးနဲ့ခြေလေးအင်းမင်းမဤစကားအပြန်ပြန်ပြားကွာသွားပါတော့ဝိကြီးဘာနဲ့ဆောက်ရပါလေဟုတ်ပြားဝိပောင်းဝိတွေယူလာတယ်ကို့အတိုက်ကိုသိချာပြန်ပြီးယူလာတယ်အဲစတိုကနေမှသိချာထားပေးတယ်ဘယ်ပြားလာမှပြားကြီးကိုပေါင်ခွေးသေးသွားမချဘူးတက်ကြည့်လားပြားတော့ရဲ့နိုင်ငံတော်ကဘလောက်ကောင်းလဲသူတို့နိုင်ငံတော်ကိုချီပါလို့ရှိရင်အကုန်အမေခန်းတုတ်တာလေအမေခန်းနဲ့နော်ပြားမိမိနဲ့ကြားတဲ့ကိုမိရောက်ခဲ့ကိုဝင်ပြီးတုတ်တာအမေခန်းကပဲလေဘလောက်ကောင်းလဲဘလောက်စီယုံနဲ့နိုင်ငံတော်လဲတို့လူဘယ်တော့မှမပြီးနိုင်နော်အဲ့တော့အဲ့ဒီခဏကပြောခဲ့တဲ့ပြိဿန်တွေကတို့ရဲ့သာသာတွေအများကြီးရှိတယ်ဒါနဲ့တိစ္ဆာအကုန်လုံးတဲ့လူကလာတဲ့ဟာမရှိလေအဲ့လိုစဉ်းစားလိုက်တဲ့ခါကျမှလူကလာတဲ့စာ၃မျိုးပဲတွေ့ရကျိုးချောင်းပညာရှိတယ်တိကျိုးချောင်းပညာရှိတယ်နှစ်ကိုချင်းတရားရှိတယ်မင်းကပြောရတဲ့စာကိုချင်းတရားသုံးအလှပေါင်ခံစားတဲ့ခြင်းဖန်နေတဲ့ခြင်းဒီ၃မျိုးမှာဘယ်တိစ္ဆာမှလူမမီတော့ဟာအလှပေါင်ခံစားခြင်းဖန်နေတဲ့ခြင်းတိစ္ဆာမှရှိတဲ့ဘာညာနဲ့ပြောကြတယ်ဟာလားတိစ္ဆာနေမှာလဲဓမ္မကိုဓမ္မဘုရားလူလူတက်တဲ့ခါမှဒီလိုအမီးတွေတချမ်းအမီးတို့သူ့ဘာသူရှိုးပြပြောဟာခါလေးတို့ရှိုးရလဲရှိရလဲကြည့်ပါနော်ဆက်ရှိုးပြပေါ့အဲ့ဒီလိုလုပ်လို့လူရွှေရှဲတယ်ဆိုတယ်ဒါမှဘာသာသာဆက်ဘာပြောလဲဆိုတော့ကျုပ်အဲ့ဒါသိမယုံကြည်ပါဘူးတဲ့ဘာသာဓမ္မကိုတဲ့ဓမ္မကိုအဲ့လိုလုပ်နေကျုပ်ကအမှမချင်ဓမ္မကိုရိချကြည့်ကြဓမ္မကြီးပြဆိုင်ပါခရှယ်ကြီးပါပဲသူ့ဘာသာဒါမှမသိကြီးဆိုင်ပါဘူးတဲ့ဘာပဲဖြစ်ဖြစ်လူတော့မခံစားနိုင်ဘူးအလှပါဘူးလူရောအလားပါကိုယ်ဖရီးကြီးနဲ့ခံစားကြည့်လေ။ဟုတ်ပြီလား။ကြည့်ပါ။ဒါရေးမထားအောင်မသိလား။သိတယ်။အယောင်မခွင်းအောင်မပြောဘူး။အဖြူနဲ့လို့ရအောင်မပြောဘူး။ရှားပါ။ဒါမဲ့အနီးအပြားအစိမ့်စိုက်ကြည့်ကြတယ်ဟုတ်လား။အဝါစိမ့်ပြ။အဲ့ဒါလေးလုပ်တာ။ကိုယ်တော့လေဒီဘဲလေးကိုဘဲလေးဆုတ်တာ။ဟောသိလား။ပေတိုင်းပြီးလုပ်ထားတာ။ဟုတ်တယ်လေ။ဟုတ်တယ်ဒါသူ့တို့ဒါဘဲလေးခေါ်တယ်။ကိုယ်ကဒီဘဲစီဝါခေါ်တယ်။မြင်ရတဲ့စီဝါ။ဒီကအကုန်လုံးကတို့ကခံစားရတယ်လေအလှပေါင်းနားနဲ့ကြားရတယ်အလှရှိတယ်မျက်စိနဲ့မြင်ရတယ်အလှရှိတယ်ဒါမျက်စိနဲ့မြင်ရတယ်အလှဘာလို့ဒီစီးပွားတွေဘာလို့ကြဲဆိုတော့တို့ရွာကိုကတခါတည်းနှလုံးကုန်တာကလတ်တတ်တတ်စီးနေဝမ်းနဲ့ခုံရတာဟုတ်တော့မလားကြောင်းလာပြီးနောက်ကလည်းထပ်ပါကြည့်လိုက်ရတယ်ဒီတွေ့ချက်ကြောင်းဝမ်းရဒီဒီချက်ကိုယူလိုက်ရတယ်အဲ့ဒီမှာလတ်တတ်လတ်တတ်လတ်တတ်တတ်ရှူးဆိုသွားပြီးတော့သွားပြီးတော့ဆေးရုံမဲ့အဲ့ဒါနှလုံးတော့ကဖြစ်ပြီတခုဖြစ်ပြီဟုတ်လားအဲ့တော့သူကလည်းစီးနေပါနဲ့ဟုတ်လားဒီလိုလိုပြက်လေလက်ဖက်ရှိတဲ့ဒီဘက်တစ်ခုဒီဘက်တစ်ခုမျက်လုံးလုံးဒီဘက်တစ်လုံးဒီဘက်တစ်လုံးဟုတ်လားခြေရာတစ်ခုဒီဘက်တစ်ခုဒီဘက်တစ်ခုတစ်ခုလည်းကျနှောက်ကြအလဲဖက်ရှိတဲ့စီးရိုက်သွားတယ်ဟုတ်လားစီးနေပါနဲ့လူမလည်းစီးနေပါနဲ့သာစီးဝါကိုမကြိုက်ဘူးလားလကားတော့ဟာစီးဝါကိုသိတယ်ဟုတ်လားအမင်းစီးဝါဘယ်တော့လဲနားနဲ့ကြားရတဲ့စီးဝါအကုန်လုံးလူကဒီအလှပကိုခလာတယ်နော်ကြားဦးလိမ့်မယ်ရောက်လို့ဝယ်လို့အတန်တူလေးတဲ့ခေါ်သူထုထုအတန်ကန်တူလေးတဲ့ဒီမှလို့ကဂီတနားမလဲတော့တချိလေးပဲသိပါလားနားမပါဘူးပါညာ။ဟာနေတာ။ဒါကလားသူအနာရသိတယ်။အလုံးလုံးကိုဂီတမှသိတယ်။ဥမာညာညာရေးလို့ခေါ်လိုက်။ရှင်းအမေဒီကနေ့ကွားနေငါးပေါက်သာဆိုငါးပေါက်သာအားကမ်း
တီးကမိနေတာနော်ဟဲ့ဟိုရောင်းသူဝဲသူအတန်တူတယ်ခေါ်သူထူးသူအတန်တူတယ်ဟာမြင်လားလားမြင်လားလားလာပါဦးအလိုလိုပါပါလားတော့စီလောက်ဘောပြောတာပါဘယ်တော့မှငါလျှောက်တော့ရမှာကွာလာငါအလုံးထဲမှာနေတော့ရံကိုအလုံးထဲမှာနေတော့လူတယောက်ကသံမြာကြီးရောက်လာရှင်းလေးကဟိုရှေ့တိရှင်းရောက်ချင်းသံမြာကြီးပဲကွာဒါလေးတမျိုးပဲရောက်လာရောက်လာဥစ္စာမှာသူရောက်အောင်ရောက်နေရဒီလူမျိုးနဲ့မဟုတ်လားအဲ့တော့သံမြာကြီးသိသိရှူတယ်ကွာတလုံးမှငါကဆယ်သားဝန်းနှလုံးတုံးလုံးကြတယ်အဲ့တော့မှဒီသိရှူတဲ့အချိန်ပေါ့ကွာဝေကြီးတမုတ်ကြီးရဲ့အချိန်ပေါ့အဲ့မှာကွာဘယ်လိုရောက်လာသံမြာကြီးသံမြာကြီးသံဃာကြီးတလုံးငါဗျာဆရာဘုသုံးလုံးဝဲကြီးရဝဲလိုက်မဝဲကြီးနေကြအဝဲကြီးရောမခေါ်နဲ့ပြန်မလာတော့ဘူးအဲ့ဒါဟင်လာအဲ့ဒီကောင်မသံဃာကြီးဖမ်းဖမ်းဝဲနေရတောမီအဲ့ဒါမှသိုးပြမယ်နော်မြစ်စ်မှာပါမယ်သုဒ္ဓသံဃာကြီးသံဃာကြီးသံဃာကြီးလုံးငါဗျာဆရာဘုသုံးလုံးဝဲကြီးဝဲလိုက်မဝဲကြီးနေကြအဝဲကြီးရောခေါ်နဲ့ပြန်မလာဘူးဟာတော့ကဒီကောင်ကအရက်ဟာကြောက်တာတာမရီအပန်းအချင်းဆုပ်ဆုပ်ဘယ်လိုမှမဖြစ်ဘူး။ကြိုက်လို့လည်းဟာပါဆုံး။ဒါမျိုးဖြစ်မှာပါ။သူကအဲ့လိုမတော်ဘူးကဲ။ကဲ။တာမရီတာမရီတာမရီတလုံးငါးပြား။ဆရာကသုံးလုံးဝယ်ခြင်းဝယ်လိုက်ဝယ်ခြင်းနေကြအဝေးရောက်မှမခေါ်နဲ့ပြန်မလာတော့ဘူးတော့။နားထဲမှာချိုးတာပဲ။အဲ့ဒါဟာပြောနေတယ်ကွာ။သူကအလှပကိုခံစားရတဲ့ဆိုတဲ့သဘောကိုပြောနေတာ။ဟုတ်လားဒီကမပြောနဲ့ဟုတ်လားကမလေးနေနဲ့ဇဝင်းကြီးကညာကဟာဒီလိုလုပ်ချင်လို့ဆိုတာကိုတို့အင်းကြီးရောရေကြည့်ပါလားဘာလို့လဲအင်းကြီးလိုလို့ဟုတ်တယ်ဟုတ်လားလေကြလေးပါလေးနဲ့ပါဠိကိုရေးလေးပါလေးနဲ့ဘာလို့လဲအင်းကြီးလိုလို့ကျန်စားအင်းကြီးလိုတချို့ကအင်းကြီးလက်ကဘယ်နေရာထွက်လာမှမသိဘူးဟုတ်လားဘာမှဇဝင်းကြီးဆိုဟိုလိုလုပ်ဒီလိုလိုဟိုလိုလိုက်ဒီလိုဒီလိုရှာနေလို့ဟုတ်လားအဲ့ရဒီစိတ်ကြီးပေါ့အမျိုးမျိုးလုပ်နေကမဲတကယ်တမ်းကြီးဘယ်တိဆာမှာကိုယ်အမွေးနဲ့ပတ်သက်တယ်လောက်လို့မကြုံအဲ့ဒါကမှမင်းအမီးပါလို့အမီးပါလို့ကျမျိုးလမ်းမှာပန္နာဝရီအမီးမြင်ဆိုင်ဟာတော်လေးတွေဆိုလည်းအဲ့မှာတော့အမီးတွေကိုချူဆွားကြခိုင်းတာမင်းကလည်းတော့လူလစ်တဲ့လဲမှာအမိနဲ့စားလိုက်ရတယ်။ကျော်လေးပြာလေးပဲတော့အမိနဲ့စားလိုက်။ဟိုကတော့ကျော်လာသွား။ဘယ်တော့တော့လုံးမဲ့ကောင်လေးပေါ့ကွာ။အဲ့တော့ပြောနေတာကလူဟာအစားပါကိုခံစားရတယ်။ခဏိတက်တယ်။အဲ့တော့ဖိတ်တက်တဲ့သဘောရှိတယ်။ဒါမဲ့ဒါမျိုးဘယ်တိစံမှမရှိတော့။နောက်တစ်ခုကကိုကျင်တရား။လူမကိုကျင်တရားမနေ့ကဒါမှပြောခဲ့တယ်။ဟုတ်လား။ရွေးချယ်ဝင်ရှိတဲ့နေရာတိုင်းမှာကိုကျင်တရားရှိတယ်ဆိုတာ။တော့ပြောခဲ့ဦးတယ်။ဟုတ်လားမင်းကပုံမှန်ပါပြီးတဲ့ဥမာသွားတော့တနည်းအားမှရှိတဲ့လူတယောက်ကိုဟုတ်လားကားနဲ့တိုက်လိုက်မယ်ကားနဲ့တိုက်ဒီလူလဲသွားမှာလဲသွားချင်းအဲ့လူလဲရမလားလို့ဒီမှာပြည့်မတင်ဘာလို့လဲရမှာပေါ့ရွေးချင်မှာမလားငါလဲရကောင်းမှာမလဲရကောင်းမှာစဉ်းစားနေလို့ရမှာလဲကိုလဲရမှာဘယ်လိုလုပ်တတ်လဲအဲ့ဒါအဲ့လိုလုပ်နေလို့မရဘူးရွေးချယ်ဝင်ရှိတဲ့အတွက်ကြောင့်သူ့မှာဘာမှကိုကျင်တရားနဲ့ပတ်သက်တဲ့ပြဿနာမပေါ်ဘူးရွေးချယ်ဝင်ရှိပြီဆိုရင်တော့ကိုကျင်တရားပြဿနာပေါ်လာဘာသာမင်းတို့ဆရာရှိရဲ့ဟုတ်လားဒီမှာကပြောအားပါပြောလို့မြန်မာထားခါပြီးတော့ပြည့်ပြီးတော့ငါပြီးတော့မိပြီးထားသွားပြီဆိုတော့ထားလိုက်တဲ့အခါကျရင်မင်းတို့ကမြန်မာတွေ့ဒီချိန်ကသုံးချက်တစ်ဆရာတော်ကတော့ပြန်ပေးနိုင်တာနှစ်ဒီတိုင်းထားပြီးခဏနေသုံးဒီမြန်မာနိုင်ငံဆို၄00000လို့၄00000လို့ကြားအောင်ပေါက်ထိုးသွားနိုင်တာအဲ့တော့ပေါက်ထိုးသွားတာဒီရေးချယ်တဲ့သုံးမှာဘယ်အချက်ကိုရေးတယ်လဲဆိုတာဒီသူရဲ့ကိုကျင်တရားအဆုံးဖြတ်ပေးတယ်ပြိဿမှာကိုကျင်တရားမရှိဘူးမောရမရှိဘူးကြားတော့ကသမီးတော်ကိုကြိုက်တာစားရတယ်စားရမလို့စားရတာအော်ဒီသမီးမကိုစားရတော့သူ့သားလေးမှပြီးသူဖြစ်ရှာရောမှဒါဒုက္ခစားပါစားတယ်စားပြီးတော့ဝါမထားပြခဲ့တာခွေးစားတာဘာဆိုသူလက်မကြည့်တော့ဘူးသူ့ဝါရည်ကြည့်ဒါပဲလူသားပြောတယ်မှချုပ်တာကိုဝါရည်ပဲနဲ့လည်းသူများစားတာမကြိုက်ဘူးခက်ဘူးနော်အဲ့တော့လူမကအဲ့ကိုကျင်တရားဆိုပြဿနာရှိတယ်တိရစ္ဆာန်မှာဘယ်တိရစ္ဆာန်မှာမှမရှိဘူးနော်နောက်တစ်ခါကြိုးကြခင်ရင်မှုတိရစ္ဆာန်မှာအသိဉာဏ်ကြီးတာရှိတယ်ခွေးကမှဒီညာလာလို့ရှိရင်သုံးခါလာရတဲ့ဆံသူမလာဟုတ်တာသူသိဒီကပေါ်ပြီးနားလဲတဲ့ခွေးတွေအဲဒီရှင်းနေဒီခွေးလေးကြီးရောင်းမှခွေးလေးဆိုတားပြီးတော့လိမ်မာသေးတယ်
ိတ်လိမ်မှန်မယ်လို့ညင်အောင်ရမယ်ခွေးသုံးအောင်လားသိတယ်ဆိုသုံးအောင်လားအမဘယ်ခွေးကိုကိုရလဲချင်းဒီခွေးကဟိုဘက်ခွေးနဲ့ညီအောင်မယ်ဒီလိုလို့တောင်းပြီးတော့အာသွားတာဒီနေရာမှာကျွန်တော်မိုက်ခြောက်လုံးပြုတ်ခါပါလေအဲ့ရှာပါလိမ့်မယ်ဆိုတော့ခြောက်ညေးကိုညီးတာဘယ်နေရာမှာမရှိမှမသိအောင်ဘာချတာရှာလိုက်ချက်တခါမိုက်ကိုတခါတည်းမိုက်ပြေဆိုလို့ရှိရင်မိုက်နေရာကိုပြရတယ်အားလေးလက်သေးလေးနဲ့နည်းနည်းလေးချစ်ပထားကြည့်ရမလို့ဟုတ်လားဟိုဘက်ခြောက်လုံးလိုက်ပြရဆိုတော့တိုင်းခိုင်ပြီးပြီပေါ့အဲ့ဒါတခင်အတူဆူလာဆက်လက်ပြီးပေါ့မုံလေးပါလေကျွေးလိုက်ပြီးတော့ပြန်သွားအဲ့ကြမ်းမရှိကြတာသူကခေါ်တာသူကိစ္စမလူကိစ္စခွေးကိစ္စပြီးလူကိစ္စဆက်လို့ဒါလားဒီလိုအဲ့ဒီဘောမျိုးပဲသူတို့ကုန်သိချိန်မှာဒါမှမဟုတ်ဒူတော့မပြီးတော့ကောင်းပြီသူတင်လာနော်အဲ့ဒီမှာပြိဿအားလုံးကိုယူပါဆောင်မှုလားအဲ့ဒီယူပါဆောင်မှုတဲ့ခေတ်မှာခေါင်းကသိခံနေမှာကိုယ့်ရဲ့အာဇီဝရယ်ဆိုဆင်းကိုချုံးပေါက်ပြီးပြဆက်ခိုင်းနေဟုတ်လားကိုယ့်ရဲ့ရေဘူးတမားလည်းဆိုငါ့ကိုဖန်ဆားတယ်ကိုယ်ရစီလူမှုကောင်းမှလည်းပြောင်းကိုဖွတ်စားတယ်။နောက်ကြတော့ဖွတ်ရတာပြင်းလို့မလို့ဆိုပြန်မွေးကြည့်ရည်ဆိုလုပ်ပေးတာ။ကိစ္စကိုပြန်။ဟာ။ကောင်းပြီ။အဲ့ဒီလိုတိရစ္ဆာန်အားလုံးကိုလူတွေကစမ်းမွေးနေတာဟာခဏကအရင်ချင်းသုံးမှာပဲဖြစ်ကြောင်းဖြစ်မလား။လူကြောင့်ပညာပေါ့။ဒါတော့ဟာ။သူကြောင့်ပညာရှိလို့စမ်းမွေးနေတာပေါ့။ကောင်းပြီ။နောက်ဖြစ်တယ်အောင်။တိရစ္ဆာန်အားလုံးကိုလူကပညာရှိလို့စမ်းမွေးနေမှာလေဆိုရင်လူချင်းချင်းပေါ့ပေါ့။ပညာရှိတဲ့လူကသွားမှုမှာပေါ့ကွာဒီနေ့ကဘာမှလူလေလုံတာဘယ်ပြက်လုံနေလဲပညာရှိတဲ့တိုင်းပြန်လုံတာအရှင်ရညာရှိတဲ့အစိုးရမှန်တယ်များဟာပညာရေးအတွက်အရင်ကြီးကိုအများကြီးထားတယ်မှတ်တာခုငါတို့ရဲ့စီပွားရေးနဲ့ဆေကာပူရဲ့စီပွားရေးဘယ်လိုကောင်းလဲဒါဘာမှပြောကြရမရှိဘူးဟုတ်လားအတူပြောကြရမရှိနဖူးကြောတာကြီးဥပဝါတပြည့်ကွာဘာမှပြောကြမလို့ကောင်းပြီတို့မှမက်ရှာရဆိုးတဲ့ဆိုခေါ်တဲ့မင်းတရားစားတတ်ပြီးပြီမရှိလားရှိတယ်စင်ကာပူမှာပါရှိတယ်ဘာမှမရှိဘူးတိုက်ပြရလဲမင်းတို့မိုးရခရိုင်လောက်ခဲ့ရှိတာဘာမှမရှိတာစင်ကာပူကစင်ကာဆိုရှင်လေးပူရဆိုမျိုးရှင်လေးဦးကောင်းနဲ့တူတဲ့မျိုးဆိုစင်ကာပူကအဲ့တော့တိန်ကပူရပေါ့ဘာမှလို့ဆိုမင်းတို့တိန်ကဒီဟာပါအတူတူပေါ့တိန်ကစုသမီးတိန်ကအဲ့ဒါပါစင်ကာပါအရှင်ကဆားလို့ပါထွက်တယ်စင်ကာပူရအဲ့ဒီသူတို့ကဘာမှမရှိတို့တဲ့ဒီမှာဘာထွက်တယ်လဲဆိုတော့ကြိတ်တော့ထွက်တာနောက်ဆုံးတွေ့တာလူပဲထွက်တယ်ထွက်တယ်ညအဲ့တော့လူပဲရှိတော့လူကိုငါတို့ကအရင်နေ့ကနေတော့မှမဆိုပညာကိုအဆုံးတောင်ချတယ်သိပြီလေကွန်ပျူတာဟာမသိမနေရနော်ကွန်ပါစင်တော့လုံးဝမရှိနေတဲ့လူရသားကြံ့သိပြီသိနေတာခုတည်းကဒီကပတ်ကို၅နာရီလောက်ရဲကွန်ပျူတာနောက်ထပ်တက်အောင်လုပ်ရတယ်တို့ဒီမှာကွန်ပျူတာဆိုကုန်းတော်လာကြီးတော်လာထင်တယ်ပထမတော့အခုမှနည်းနည်းသိတာလားပထမတော့ကိုနေကပြူလာတဲ့ငါတို့ကတော့အောင်းမိန်တဲ့ကွန်ပျူတာဆိုဟုတ်လားသူများတိုက်ပြီးလဲလူတိုက်ပြီးလဲဘာကြောင့်ဆိုပညာရေးအရင်းကြီးကိုသူကပြုတ်တယ်90ရာခိုင်နှုန်းပြုတ်တယ်တမျိုးသားလုံးရဲ့ဝင်ငွေရဲ့90ရာခိုင်နှုန်းကိုပညာရေးမှာပြုတ်ကြကြအဲ့ဒါစဉ်းစားပါကြည့်ရောအဲ့ဒီလိုပြုတ်တဲ့အချိန်မှာတို့ကဒီကပညာသင်ရကောင်းမလားမကောင်းဘူးလားဆိုတော့မင်းရှေ့ပါချင်းလဲစဉ်းစားကြည့်ပေါ့မှတ်လို့ရအောင်အခုပြန်စားတတ်ရှင်ငါဟိုအားတော့ပြောရဥဒါလေးတစ်ခုရှင်အဲ့ဒါလေးပဲဆက်ပြောလိုက်ပါမယ်မင်းတို့အဲ့ဒါပြောမိသားဆိုထပ်ဖို့ပြောလို့ပြောလို့ရတာရှိတော့ငါသင်္ကန်းကြောင်မှာပေါ့ခါခါဒီမှာရေခဲဒီလေးသေးသေးပါတို့ဒီဘောင်ဘောင်တို့ဆောက်ဟုတ်ကဲ့လေရေခဲတော့ပါခဏတော့ဘောက်ရှိတော့ဘယ်တခါကြသူကလည်းဖြီးအောက်ကဖြီးရမလို့ဘာလို့တကယ်မေးတာလားမသိပါနဲ့ဖြစ်လားထားပါရားလို့ငါမို့ကြပါဗျာဒီကဲမရှိပါဘူးသာကောင်းပြီလို့ခဲတော့သူရေခဲတကယ်ကိုတတ်မှတ်နေရောက်မယ်ကျွန်တော်ပိုက်ဆံပြီးသွားစာရေးပြလိုက်မယ်ယခုလာသူအားရေခဲဆက်ံပြလိုက်ပါကြတဲ့ငွေနဲ့ကြခွေရရှိပြီအောင်တယ်တော့ယူကြည့်တယ်မရတဲ့ချိန်ပပရဲ့ဘယ်တော့ရအောင်လဲဆိုတော့မျက်ဝင်ရုံးဆုံးလို့အဲ့တော့မျက်ဝင်ကောင်ကရေရဲဆယ်တန်းကိုကျုပ်ကတမန်နဲ့ရောင်းတဲ့ခါကျခဏဖို့ပါအဓိပ္ပာယ်ရှိတယ်ဘယ်လိုဘာမှအဓိပ္ပာယ်မရှိဘူးအဲ့ဒီတိုင်းပဲလို့မျက်ဝင်ကောင်ကရေရဲဒီကျုပ်တို့ကဘာမှတံမိုးမရှိလို့ဖျောက်မှခုထိုင်တဲ့ရေနံကမတွေ့နိုင်လဲမျက်ဝင်ကောင်ကရေခဲနဲ့အတူတူပဲဟုတ်လားတရားသာပြောမနေနဲ့သုံးတယ်လားဒီပေါ်မှာတည်တယ်ခုတော့သူကသိတော့တော့အလုံးနဲ့ရောင်းတာတယ်ဟာကုမပြိပေါ်ကလုံမယ်လို့ခုမှပြင်ဆင်အောင်ရှိသေးတယ်မလုပ်ရသေးဘူးဟုတ်လားဟိုးစော်ကြီးတဲ့လုတ်ခဲ့မှာပေါ့မလုတ်ခဲ့ဘူးဒါဒီကောင်ကပြောနေမှာမဟုတ်ဘူးနော်သူကသူကမဟုတ်ဘူးတကယ်ပြောတာတောင်းရှာမင်းတို့ငါပြောတော့တာဒီစရာပြောတာဖြစ်နေတယ်ပြောလိုက်အောင်
ငါတို့မှာပြရစီကြည့်ကြည့်လိုက်ရောစီကြည့်လိုက်တဲ့ခါကျတော့ဘယ်နဲ့ဖြစ်သွားလဲဆိုတော့ဒီကောင်ကြီးကကြောက်ပါလားစီကြည့်လိုက်ရောပါစီကြည့်လိုက်တော့စိတ်တည်ရရင်ပြက်ပါစိတ်တည်ရရင်ပြက်တဲ့ခါကျပညာမတက်ဘူးပညာသာမတက်တာအသက်ကမရဘူးလူကြီးနေတာအဲ့တော့သမီးနေတာစီပြတဲ့ခါကျဆက်ရှိနေတာဖြစ်တယ်ဒါမှဆက်ရှိနေတာပညာမတက်တဲ့ခါအဲ့ဒါကလည်းဒီလိုဟာပညာမတတ်ဖက်နဲ့ကရောမျိုးကြီးပြင်လာကြရတာကြီးပြင်လာတဲ့ခါကျတော့စိတ်တင်လာသင်ပေးတဲ့ခါဗာသင်ပေးတဲ့ဆိုကောင်းတဲ့ပညာတွေသင်ပေးလိုက်တယ်လူတတ်တဲ့ပညာတို့ဟာစိတ်ကြီးတခုဖြစ်ပြီဆိုရင်လည်းအဲ့စိတ်ရင်တော့မှတတ်မှတ်ယူသုံးမှုကြားရခဲ့တယ်ငိုကြည့်ပြီးတော့လေလင်းသေးသားပြီးလို့ပေါ်ငိုကြည့်ပြီးတော့လေမျက်ရည်တကျတရားတဲ့ဟာနောက်တစ်ခုကစိတ်တင်ကလက်နဲ့တင်နဲ့ခိုးဆုပ်တောင်းချမ်းပြီးတော့လေဓမ္မတကျတရားတဲ့ပြီးတော့မှစိတ်တင်ကဒုက္ခရောက်ခဲ့တဲ့တိုင်းတော့လေချောင်းပေါင်ပြည့်တဲ့ဒုက္ခသာတာတာအဲ့ဒါဘယ်စစ်မလို့အဲ့ဒီတဲ့မကြီးသုံးကိုချိုင်းခဲ့လိမ့်ရှိတယ်အဲ့တော့ဒုတိမာနောက်တစ်ခုတွေကပြင်ရမတက်တဲ့အာတဲ့မကြီးအာတဲ့ကျပြန်ခဲ့အဲ့ဒီကလည်းပြီးတော့လွတ်လိုက်ရလေရရလိုက်ရတော့အဲ့လွတ်လိုက်ရဒီပြင်ရမတက်တဲ့ကောင်တွေလက်ထဲကိုမူးကျလို့ရောက်တာအဲ့ဒီဒီလိုစိတ်ကြီးထားတာကိုက်တိတ်တာဘာကြီးခွဲဖို့ကောင်းလဲကောင်းပြီအဲ့ဒီမင်းကအဲ့ဒီမှာအဆိုးရတရားကိုပြင်ရမပြိတတ်တယ်ကတမှုမဟုတ်မလုံးနဲ့ငါပြောတာရိုးပြောတာမင်းတို့လက်ကုတ်တီးလို့ပြင်ရာတင်မမွန်နေရာသမှုကြောက်ပါမှာသူကဟုတ်တယ်လက်အားနေငါအခုကြောက်နေငါပြောမှောက်တာတခုလေပြောတာသခင်ချင်းမောင်ဝင်ကြီးတော့ငါလည်းတော်တော်ရင်းနှီးတယ်သူမသိဘူးပါငါအဲ့တော့တကယ်လို့မှဖျားဖြစ်နေဒီလိုပဲသူနဲ့ခင်မနေတာဘာလို့လဲဆိုတော့သူကစကားပြောလို့ရှိရင်နာလာနေတယ်ပါကျုပ်ကလည်းအဲ့ဒီမှာဒီလိုကတန်းလို့ပါတယ်အဲ့ဒါကောင်းကြီးနဲ့ခဏကျုပ်တို့ကလည်းဒီလွတ်လပ်ရအောင်ကတော်တော်လေးပါညာလားလွတ်တတ်တာကြတယ်။အုတ်ရှုတာကိုတတ်တာမဟုတ်ဘူးကြတယ်။အုတ်ရှုတာမတတ်တဲ့ခါကျကျုပ်ကဝင်းကြီးလေးလွတ်တတ်တာမဟုတ်အဲ့တော့တနေ့ကျတော့သူ့ကောင်းလေးဝင်းကြီးတွေပေါ့အဲ့တော့ပိုက်ဆံကဘာကြီးတော်တော်ချမ်းသာတယ်ပါ။အဲ့ဒီမှာသူ့ကောင်းလေးတစ်ခါတော့ထည့်အောင်ဆိုအနောက်နိုင်ငံကိုသွားရတယ်။သွားတဲ့ခါကျတော့သူ့ဒူဒူပါပဲလေကျင်တချို့ကျွန်တော်ခေါ်တာကဘိုးဘီဘိုးမကြီးဘူးဆိုအဲ့တော့သူ့နောက်ကမွေးလေးတော်များအထရာဆိုတော့သူကမြားလာဖိတ်ပြီးကြည့်တယ်ကြည့်တဲ့ခါကျတော့အဲ့မှာဥက္ခာကြီးကပြောတယ်တဲ့မင်းတို့တဲ့နေရမအောင်နဲ့တိုက်တည်ကြည့်တော့ငါမင်းတို့မျိုးမျိုးလေးမှမင်းတို့ဘာမျိုးကြည့်တယ်နေလေးရဲ့ထမင်းတို့ကငွေအများကြီးရဲ့တဲ့မင်းတို့တို့တော့များတယ်အဲ့လိုဆိုတော့ဟုတ်တယ်တဲ့မင်းတို့ဒီမှာပဲအထရာလားဆိုတော့ဟုတ်တယ်အထရာလည်းပေါ်တယ်အဲ့မှာတို့ကဘာပြောလဲဆိုတော့မင်းတို့ဝေးစားသုံးဖို့ပါလို့ဆိုတော့သုံးမှာပါတိုက်တည်မစီမံကိန်းကြီးတွေချပါလားတခုအကောင်ချပါအောင်လုပ်ပါလားကိုယ်တို့ကမူရပါလေဆုံးမကြိုးစားပြီးလိုက်ကြပါလားဗျာအဲ့ဒီပုံမှာငောင်းနေတဲ့ကျုပ်တို့အဲ့ဒီမှာငွေစားသုံးရမယ်ဆိုပြီးတာကဝင်းကြီးပြောတာတို့တို့ဆိုရကြဘယ်လိုဆိုရလဲဖြစ်ခဲ့တယ်ဆိုတာသိအောင်လို့ပြောတာဟိုသွားတဲ့သူအပုတ်ချလို့ဖြစ်နေမှာသူကဒါမှမဟုတ်သူကိုယ်တိုင်စားလဲရေးဦးတယ်ဟောအဲ့ဒါသူကိုယ်တိုင်ကလည်းပြောလို့ဘုံငါပြောတာအဲ့တော့မှငွေကိုသုံးချပြောအဲ့တော့မှကျုပ်ကပြီးတော်လာစီမံကိန်းကြီးဖြစ်တာပေါ့အောင်လဲရတယ်ဒီလိုနာစီမံရင်တကယ်ကောင်းတဲ့စီမံကိန်းတော့အဲ့ဒီဥစ္စာကျုပ်တို့ဖားစားပါလားထိခန်းကွဲပါလားဒုက္ခရောက်ပါလားတကယ်မှစီမံကိန်းကိုပြန်ဖတ်ချင်ပိတ်ကောင်းတာပိတ်ဖို့ကောင်းတာအဲ့ဒီစီမံကိန်းကလည်းပဲတကယ်ကိုနိုင်ငံများတဲ့စီပွားရေးစီမံကိန်းဆိုတဲ့ပါရဂူတွေကိုခေါ်ပြီးတော့ကိုသက်ကနေတော့ငွေကြေးပေးရတာအဲ့ဒီလိုပေါ့လေကျုပ်တို့ကလည်းအဲ့ဒါနဲ့ကျုပ်ဣသရီကသမတိုင်းဘန်ဂူရီယန်ကဗမာပြည်ရားလေဒီလက်ခါကျကျုပ်တို့ဖျားဗကံဖျားတွေပဲပို့ပို့ပြီးတဲ့ခါကျဟဲလီကော်ပတာနဲ့ပုတ်ပန်းတောင်ကိုလှည့်ပြီးကျုပ်တို့ကပြပြတဲ့ခါအောက်မှာစမ်းကြောင်းတွေပဲရေကတူနေစီးနေတော့ကြည့်ဟာမင်းတို့ရေတွေစီးတယ်ဆက်နေစီးတယ်မင်းတို့အဲ့ဒီရေတွေဘာလို့တော့မှုစီးသွားတယ်အဲ့တော့ဟာငါတို့ဣသရေလမှာအဲ့တော့ရေရှိလို့ရှိမင်းကဘာမှန်းလဲကွာလို့ပြောတယ်မင်းတို့မှာတော့ခေရေတွေလေးရှိတယ်ပါလို့ရတယ်ဆိုမှကြီးရေမတော့ငါ့မှာအဲ့တော့မှကျုပ်ဟာရေတော့ငါအဲ့တော့မှကျုပ်ကကျမောက်တောင်ဆယ်လုတ်တာမောင်မြသူပြောပါလားအဲ့ဒါနဲ့နေပြီးတော့နောက်ပြီးတော့ကိုအောင်နဲ့လည်းပြောအောင်ပါသာသူမျိုးမှာကျုပ်ကစစ်ပန်တားရပြီဆောက်စစ်တင်နေနေပါလေခွန်းတော့ဒီနေရာမှာစိမ့်လဲဆိုပြီးတော့စစ်တင်နေမှာဆိုက်ရအောင်ဆိုက်ရမယ်ဆိုကျုပ်ကအဲ့ဒါနဲ့ခွန်းကဣသရေလမှာရှိတဲ့ side effect နေချင်းကျင်းလို့ပေါ့ပြောက်ကိုနှားလိုက်တော်လာတယ်နဲ့နှားတာမနှစ်စာကျုံးနဲ့နှားစမ်းလားဗာပဲဆိုက်ရင်ကောင်းလားထားရလေကြည့်ရဒီကောင်เนี่ยကျွတ်တော့ပြန်တော့မယ်လို့ပြောတယ်ဟာမင်းတို့စာကြုံမရှိသေးဘူးဘာလို့ပြန်တော့မလဲဒီမှာတမ်းမရှိသေးဘူးဘာညာတော့လားပြန်မယ်တဲ့ပြောတယ်ဘာလို့မင်းပြန်ရမလဲဆိုတော့ तू ကပြန်မယ်လို့ကောင်းသိနေမင်းတို့ပြည်ကြီးကိုငါစိုက်တဲ့ဆိုတော့စိုက်တဲ့အပင်အကုန်ပေါက်လာငါဘာစမ်းနေရမလို့ပြောတယ်အဲ့တော့ကျွတ်တော့လည်းကိုယ့်ပြည်ကိုတော့မှသူညာစမ်းမှယုံတဲ့ကောင်ကိုယ့်အပြင်ရမတက်ဘူးမဟုတ်လားအဲ့ဒါနဲ့
ဟုတ်ကဲ့ဟိုဒီငင်းကဥစ္စာရှိတော့လားအဲ့ဥစ္စာကကျုပ်စီမံကြီးလေးကိုအောင်တင်ရတယ်သူ့စီမံကြီးလေးဟုတ်တယ်သူဒီဖတ်ဖတ်ပါလားဟုတ်ရင်တော့တန်ဟောင်းကြီးလားဒါသူလုပ်ခဲ့တာလေအဲ့တန်ဟောင်းကြီးလို့ကအဲ့ကျုပ်ကလည်းခင်ဗျာအုပ်ထုတ်တဲ့ဆက်သီတန်ဒီဥစ္စာ၃ဝန်းမှာအဲ့ pilot plan pilot plan ပထမဆုံးကဒီမျိုးမှာထားတယ်နောက် channel plan ကိုကျုပ်တို့ကအချက်ပါမင်းလာတော့မိကောင်းတဲ့နေရာကျုပ်တို့ကလုပ်မယ်လို့ထားတယ်အဲ့ဒီဥစ္စာမှာကျုပ်တို့ကပြုတ်သွားနောက်ဆိုးကတက်လာတက်လာတက်လာနောက်ဆိုးကကြတဲ့ခါနောက်ကျုပ်တို့ပါခဲ့တဲ့နှလုံးကထက်ရောက်ကျုပ်ကတော့အဲ့ညာပဲထက်တယ်တယ်ဗျာအဲ့ညာလည်းထက်တယ်တော့ကိုကမိရအဲ့ညာမရှိလို့ဟိုမင်းလာသွားစေနေတယ်ဟုတ်ကျန်ဥစ္စာနဲ့မိတဲ့ဒေတာတခြားကြီးဖြစ်တယ်ကျန်ငါပြောတဲ့ပညာမတတ်တဲ့လူရဲ့တစ်ခဲရောက်တဲ့တိုင်ပြီးတော့ဘယ်လိုဖြစ်တယ်လို့သဘောပေါက်ဖို့မင်းတို့ခကြီးကောင်းကြလို့ရှိရင်သဘောပေါက်ဖို့ညာလိုက်လားခဏလေးမတွက်ပါရေရှည်တွက်ပါညပညာဆိုတာပညာဆိုတာပိုက်ဆံရဖို့တက်တယ်မဟုတ်ဘူးလောကကြီးမှာပိုက်ဆံရဖို့ကြီးရှားနေရတဲ့လူတော့ဘဝဆင်းရဲတာမရှိဘူးလားရောကဆရာကပိုက်ဆံတခဲဆိုဒီမှာတဲ့ပိုက်ဆံကလွယ်ဘာမှမရှိတော့သူ့ကိုခေါ်ပြီပညာဆိုတဲ့ဥစ္စာအစီအဉ္ဉံလေးနဲ့သွားအဲ့အစီအဉ္ဉံနဲ့ညံကိုရအောင်လို့ကောင်းပြီအဲ့ဒီပညာရှာတဲ့ခါကျတော့ပညာရှာဖွေတဲ့ဤထဲမှာအကောင်းဆုံးကဘာလဲဆိုတော့မင်းတို့ဟာတော့ဒီအဲ့ပညာရှာဖွေတဲ့ဤမှာအကောင်းဆုံးကပညာရှာတဲ့သဘောကပြောလို့ရှိရင်အတွေ့အကြုံလက်ဆင့်ကမ်းခြင်းလားအတူချုပ်မယ်အတွေ့အကြုံလက်ဆင့်ကမ်းလားဘုရားမင်းတို့အောက်ဆီဂျင်ကိုဘယ်သူတွေ့ရလဲလဘိုင်းစီရတွေ့ရဟုတ်လားမင်းတွေ့တာမဟုတ်ဘူးဒါမှတူရလက်ဆင့်ကမ်းလိုက်တော့မင်းအောက်ဆီဂျင်ကိုချက်ရှိရတာတဲ့ချက်ချင်းဖို့တခွဲခန်းထဲမှာပေါ်ထုတ်တယ်ဟုတ်လားဒါမှသူတွေ့ခဲ့တာအဲ့ဒီအတွေ့အကြုံကိုလက်ဆင့်ကမ်းလာနိုင်တဲ့အတွေ့အကြုံမဟုတ်ဘူးပညာကြီးကြီးလိုက်တာပညာပိုးပိုးများလာတာပြိဿံမှာပညာရေးမရှိနိုင်လို့ဆိုတာအတွေ့အကြုံကိုလက်ဆင့်ကမ်းနိုင်တဲ့ဘာသာစကားမရှိသူတို့မှာ language မရှိဘာသာစကားရှိတယ်ဆိုတာ तू ကဆိုင်းပေါ့ဟိုကအစာတွေ့လို့ရှိရင်ကြီးကန်းချင်းမှာအစာတွေ့လို့ရှိရင်အစာတွေ့ကြောင်းအကြောင်းကြားတဲ့ဩဒါရန်သူလာလို့ရှိရင်ရန်သူလာရောက်ဩတဲ့အပန်းဒုမို့လို့ရှိရင်ဖိုမမိတ်လိုက်တဲ့အခါမှာဩတဲ့အပန်းအဲ့ဒီဥသာမျိုးပေါ့ဒါတော့မျိုးကြီးကနဲ့တော်ကြီးကမတူသေးတော်ကြီးကဆိုသုံးခွန်းပဲတက်တယ်မျိုးကြီးက၄ခွန်းလောက်တက်တယ်လို့ပြောတာဒါတကယ်သွတ်ပြောရမယ်လို့မဆက်ချုပ်တာအဲ့တော့ဆိုပါတော့ပညာရှာခြင်းသည်အတွေ့အကြုံလက်ဆင့်ကမ်းခြင်းပဲအဲ့ဒီအတွေ့အကြုံလက်ဆင့်ကမ်းတာတိရစ္ဆာန်တွေမှာမရှိတော့ဥမာမိခဲကိုတက်နေမိတယ်ခွေးတွေကဒီမိခဲကိုတက်မိနေဆိုဒီခွေးကကင်းကင်းအော်ပြတာကျန်တဲ့ခွေးကိုသူကလက်ဆင့်မကမ်းနိုင်ဘူးအဲ့တော့နောက်ခွေးလဲသူ့ဘာသူကင်းကင်းကင်းဆုံးမှာပညာရနောက်တခြားလို့တကဘာလုံးကင်းကင်းကင်းလုံနေရတာဟုတ်လားအချိန်မဆုံးမချင်းခွေးမှာတို့လူမှကြတော့အဲ့လိုမျိုးအတွေ့အကြုံကိုလက်ဆင့်ကမ်းတယ်။အဲ့ဒီအတွေ့အကြုံလက်ဆင့်ကမ်းတဲ့ဥစ္စာမှာနှစ်မျိုးရှိတယ်။အခုလို့တိုက်ရိုက်သင်ပေးပြီးတော့ဒီကမ်းနဲ့နေရှိတယ်။မင်းတို့ဒီကြောင်းလို့ပေါ့။နောက်တစ်မျိုးကစာရေးထားခဲ့တာ။သူ့အတွေ့အကြုံ language ကို written ပေါ့။ရေးထားတယ်။စာသင်္ကေတတွေနဲ့ထားတယ်။အဲ့ဒီသင်္ကေတကိုဖတ်တဲ့အခါနဲ့နှစ်မျိုးရှိတယ်။အဲ့ဒီနှစ်မျိုးနဲ့ပညာကိုရှာတယ်။အဲ့တော့ကျောင်းသင်ပညာလေးနဲ့ကျန်တယ်မတိတိနဲ့စာဖတ်ဖို့တို့။အဲ့ဒီစာဖတ်ပြီးတဲ့ခါကျတော့မှအဲ့ဒီမှာကိုယ်ပိုင်ဉာဏ်ကိုသင်သုံးနိုင်အောင်လုပ်ရတယ်။ပညာကင်းနေဆိုတာဟာတဲ့နော်နားထောင်နော်အဲ့ဒီသင်္ကေတတွေသိနေမကောက်ကိုယ်ပိုင်ဉာဏ်သုံးတော့လို့ရတယ်ဒါကြောင့်ငါခေါ်ပြောရဲမှဖြစ်ပြီးမိမှဖြစ်ကလေးတို့ပဲဘုံနောက် ground ချိုက်တာဘုံနောက် ground ချိုက်ရဆိုကြပါတော့ဒီဥစ္စာကိုမရောက်ဆိုညာရအောင်ကိုသင်ချောင်းစဉ်းစားနေရဒီအနာမဲ့နားလဲအောင်ကိုကျိုးစားပန်းစားကိုဖတ်ဒီလူ ground ချိုက်တာကကူလီပဲဖြစ်မှာပေါ့ကွာဘုံနောက် ground ချိုက်မှာခေါင်းဆောင်ဖြစ်မှာပေါ့ကိုကိုအဲ့မှာစဉ်းစားခိုင်းကျိုးရလို့ဘင်းတို့မပြင်းနဲ့တော့အဲ့ဒီဥစ္စာစဉ်းစားရတာမပြင်းနဲ့အဲ့လိုအုံတော့ ground ပြတ်တာသူများမြင်တာမဟုတ်ဘူးစာသင်ကားထဲမှာလာတက်နေတယ်ဒါမဲ့စိတ်ကြောင်းပြင်းနေအဲ့ဒီကဘာမှအဓိပ္ပာယ်မရှိခိုင်းနေလို့ဘူးဟုတ်လားကိုယ်ပိုင်ညာအားမထုတ်လို့ရှိနေသူများပြည့်တဲ့ဥစ္စာစားနေတယ်တူတူဒီအုံတော့ကလာတယ်ကိုယ့်ဘာသာကိုအားထုတ်ရတယ်အုံတော့ကိုခိုင်းရတယ်ငယ်ငယ်မှာကိုယ့်ကိုခိုင်းရတယ်နော်ငယ်ငယ်မှာကိုယ့်ကိုမခိုင်းရကြည့်ရင်သူများခိုင်းတာကိုခံရတယ်မင်းတို့သူများခိုင်းတာမခံရအောင်လို့အမေဖေးကဒီကိုပို့ထားတာဒီเจ้าကြီးထောင်းထားတာနောက်ပါမှာပြည်သူများခိုင်းတာခံရမှာသူတို့ထောင်းထားတာဒါကိုတော့ပေါ့အောင်ကောင်းပြီတခါတော့ကဘယင်ဥယင်တော့ရှိတော့အဲ့ဘယင်ဥယင်ဆိုတာဧကပေါင်းများစွာလောက်ထားတာရှင်မြင်တော်လိုက်ရှင်လိုက်ဖို့လို့ထားတာအဲ့ဒီလို့ထားတဲ့ဥယင်ထဲမှာရေကန်တစ်ခုရှိတော့အဲ့ဒီရေကန်မှာသွားပြီးတော့တနာတယောက်ငါဖန်နာဖန်တဲ့ခါကျတော့နာဖန်တဲ့ဆက်ရှိရလေရတွေ့တယ်ဖန်လို့မရဘူးရှားမတွေ့မတွေ့တဲ့ခါကျတော့မှကိုင်းဒီနေ့တော့ဖြစ်ဖောက်မယ်ဆိုတော့ညခါတော့ဝိုင်းလိုက်တယ်ဝိုင်းလိုက်မှတင်္ဂါဝိုင်းခါမှဆိုတော့တည့်တဲ့ခါကျလမ်းပြီးသူ့ပိုက်ဒီဘက်ထဲမှယူလိုက်တာအထုတ်ပြီးဆက်ပြီးတော့ခါမလွတ်နိုင်ဘူးမလွတ်နိုင်တော့ဘာလို့လဲဆိုတော့အဲ့ဒီညမှာရှိတဲ့သစ်ပေတွေအောက်မှာထောက်ဝက်ဖွဲ့ပြီးတော့တောထဲမှာတရားအားထုတ်နေရသေးလူလူသူတော်စင်လူလူပါလေအဲ့လိုလုပ်ထိုင်နေတာခိုးကောင်းတဲ့ဟောဒီပိတ်ရာယူမှာကွာဒီမှာစောင့်တော့ကွာဒီမိုးစောင့်ချတာသူကလည်းအဲ့ဒါကြားတယ်စောင့်နေပြီးဆိုတာကြားတယ်က
家了哥，差了不呀？那哈，都卡。你再看哈，娘我来娘，亲家他这么多，小别冲啊，都点了六批，那谁敢照顾你？看，我等下人我抓着，没了，那叫不抓没，没得可讲。对，好歹的，便宜的，虽然你没马上接着，第六，哎，没马回来的，没我吧，没我过面的了吧，哎，没我过面的没法，这老天爷的，叫我判命，杀我的，都开始干，没法的，这法吧。看那个人家妈的，家业的当面去了，家业公面去了，大笔钱嘛，浪费了嘛，家给了别人。哎，那米肉比自己的来钱的，对哟，老公。后面那来五包，哎，你买的哪里买的要的可着了？可能把他妈花的，别人家，这个没交纳。哎，你那张票给我买的，没票没多的，俺们来多的，张票我买挂的，都是那个年龄的说，俺们进来服务的，俺们进来看，现在多少钱是嘛？没有别人不进来，我娃娃的，这些话俺们的猫，下午一路请放的，不用俺表妹，到哪？干什么去吧？多少来呗？我来来写起有交钱么？多少钱？明天来等你起着，我来点来去吧没？比如嘛，等点嘛没？说你要点来，点来的开价，我把钱来给。对的开价，他没有年龄方面要他把等你起有，没有跟你讲完噻。现在这里都没进来的说，哎，那么些，第一的，第一叫他不管的，他就说的该，哎家吧，我那三幺八家，哎家吧，可能没那叫他嘛，不要叫他不好说，没那要，他的开价是啊，好嘛，今天就把这大伙给你个上，上了不拉的那弄完了，看这些就弄完了，这不拉的就弄完钱了。成来了，今天到家不？昨天一天咱们没到嘛，俺睡不着了。你呢不？你也家的？你到那边的嘛？新的？你呢不？哎，你这不拉的到多钱来的？俺睡不着了，多少钱呢？快点看，多少钱了不？大家，看哪些的？大家，哎，家盖里面家盖楼给的就好了。等一下变了，变了的。那到家嘛，我变了，变了大家。因为没有多少钱的变了，没有那种老家里的，或者现在就那那老家来的。你别说你回来，叫你家里卡卡不起来的，好比你阿妈你别说的，就是啥的，你一样的不然那听了我的，就那，当然说不话里面，你那嘛不把的，不知道你没听完的，特别多的，边家多的，谁他妈挂不挂的，特别挺挂的吧？啊，讲我啥的，特别，过半年我那不让介绍，特别，哎，特别呢，没多钱，特别已经到家了，挂家里有没？有几岁钱？哎，就可能啊，啊，开一张阿片，今年子那钱嘛，以前嘛，这个留来家，哎，他不花的苦，不花嘛，谁给你讲多嘛？有几岁伢吧？那得吃的没有多那啥，都，但是今年也生产，本地那路俺们收入高。哎，那我问你，可能啊，对了不？东家北调山，西调山，路，哎，路一路比内路细，他妈这边没洗澡，过五那过多嘛嘛，大家以后是吧？我那别过嘛，我那里没有别的，他没跟谁，他把米水把水压水，这里边我那么接的开家，啊，我那么谁放的，那后面把米水啊，谁接东西？他完了，第二那个被谁接的？哈，第四次，他妈不说话的。哎，你都听到我说表呢，喏，哎，这表现哪个？说哪里的表嘛？没有阿哥嘛？好吧，今天留下的没搞那些，年老些，俺不管刘文静没搞哪种，当地的没搞哪种，尾巴的没搞哪种，俺都过来没有生产几包。第一多是啊，我被忙的不要过来洗的，忙真的，俺冷笑，俺人家那么漂亮了，俺牛吃的，谁冷笑了？哎，好的，没不懂，就那昂德玛谁？哎，没那么懂，昂德玛。对来没人那么不要骂骂没完的包，对那么没，比如不要骂骂没，不要再看那细节了。哎，你没得老了嘛？你没马路上没有，还没比别的干嘛？还好办事情。什么熬人了？还熬嘛事？都不要熬没了，都熬了没的，都连嘛说完嘛，熬嘛事情？没顾白了，就那那么个他那么就那就这样了嘛事？啥老不要的？那老不的？哎，我那都问你完了，家伙，啥老的没了？他啥老不？都给他啥老的没啥老不？他也没听破你的皮瓜，他给顾不提着，比伢真没老了。看了吧，为什么？嘿，你下雨天那空气吧？哎，不中。嘿，你这都忙不出去，忙，俺们嘛，哎，忙的来了么着？你都不忙吗？这个工作会出来的，我好安逸的很。哦，下的吧，下的，俺下，这边来上车吧，哎，下的这边来上车吧，哎，他多少刚的这个不管，没有过三天不想买完，这叫我们刚不进，刚进过来，好点了，下的这边来上车没有？你下批来的，你阿弥帮庙的下批钱的，没得办法，没得多阿弥的，没得办法，没得多，哪得办法，不得多，
အဲ့နောက်ကသူ့ရှာတဲ့တော့အဲ့လိုစင်ကဲစင်ကဲတော်တော့မှ human process လို့ခေါ်တဲ့လူလောကရင်းတော်မှာပေါ့ကွာအဲ့လိုမဟုတ်ဘဲနဲ့တပည့်ညာနောက်တစ်ပုံညာနောက်တစ်ပုံညာနေ့ဥစ္စာရောက်သွားတာပေါ့ကွာမဟုတ်လားအဲ့ရောပြညာမှာလည်းအဲ့လိုပဲမင်းတို့ရှာတဲ့ပုံတော်ပါအဲ့ဒီအသိထားအဲ့ဒီအပြင်စိတ်စဉ်မျိုးစက်မှာရောအဲ့မင်းမိပါတယ်နောက်ကနောက်ခပ်ပြီးတော့မင်းတစ်ဆင့်မြင်နေမလားမမြင်နိုင်ဘူးလားမင်းမိပါတယ်မင်းမိပါတဲ့မင်းတစ်စင်းမြောင်မင်းသားသမီးကိုမင်းတဲ့တစ်စင်းမြောင်ပြင်ကျင်ပေးနေတဲ့ပခုံးဆောင်ရှိရမယ်ဟုတ်လားအဲ့ဒီလိုမဟုတ်ဘဲနဲ့ကိုယ့်အဖေမင်းကတိုက်နေတာနဲ့ကိုယ့်လက်ထက်ကတဲနေသားသမီးကပလက်ဖောင်းပေါ်ရောက်အဲ့ဒီကောင်သားသမီးကဘာလုပ်မလဲရှေ့မှာခွက်ကလေးတုပ်ကြတယ်ပြည်ပြည်ကမှာဆက်အကမှာရမ်းနေဒါပဲလို့ရမှာပေါ့ဟုတ်လားအဲ့တော့မင်းပြည်လက်ထဲမှာတင်းနေပြီမင်းလက်ထဲမှာတိုက်နေပြရမယ်မင်းသားသမီးလက်ထဲမှာခြံထဲဝင်နေပါနဲ့ကိုယ်ကဒီရပုံကြီးကြီးကျယ်ခံရမယ်အဲ့ဒီလိုကိုအဋ္ဌကံနဲ့ကြိုးစားရမယ်မဟုတ်လားကဲအဲ့ဟာနားတော်မင်းတို့အမျိုးရုပ်သားတို့အမျိုးရုပ်သမီးဆိုကြားဘူးလားမျိုးရုပ်ရဲ့ရုပ်ထားပြောတယ်ဖြစ်နေမင်းလက်ထဲကမှာအမျိုးကရုပ်သွားလို့အမျိုးသားခေါ်တာအဲ့လိုမဖြစ်ဖြစ်နေကိုတာကိုမိကိုဖားလောက်ရှိနေရမှာပညာအားဖြင့်လားလူဝဆင်အားဖြင့်လားအသိဉာဏ်အားဖြင့်လားတစ်ဆင့်ကိုမြင်ရမြင်လာလို့ရှိရင်အဲ့ဒီကြီးဗီဇာတားမှတ်တပါလားတားလာတာသုတ်ပဝန်းကျင်ကကိုကပညာဝန်းကျင်ဖြစ်သွားတယ်သုတ်ပဝန်းကျင်ကအသိဉာဏ်ဝန်းကျင်ဖြစ်သွားတယ်အဲ့တော့ဝိရယကအလိုလိုနေအသိဉာဏ်ကရလာတယ်ပဝန်းကျင်ပါခလေးကကြီးပြင်းရတာကပညာနဲ့ကြီးပြင်းရတယ်ပညာပဝန်းကျင်နဲ့ကြီးပြင်းရတယ်ခင်ဖြစ်လာတယ်အဲ့တော့ကောင်းပြီမင်းတို့ကဘူးရှိနေတဲ့လာကလင်းနေအပြင်မှာမလုပ်တဲ့လူကတို့တယ်ပိုးရသေးတယ်ဆိုတာအဲ့ဒါနဲ့တော့အတိုင်းနေလို့ရှိရင်မင်းဘောကဘာလုပ်မှလဲဘာတိပိရှိပြီလဲမင်းရေရှည်ကိုကြည့်တာဖြစ်ပါဦးမလားဒါကြောင့်ဆရာပြောတာတော်ပါပြီလားအကြောင်းကိုပြီးတော့ပညာကိုအသိစိတ်ရှိရှိနဲ့ငါအမျိုးအတွက်ငါစစ်စစ်မျိုးစစ်အတွက်ဆိုတဲ့စိတ်မျိုးနဲ့နောက်ဆုံးတည်းရှိငါတိုင်းပြည်တွေကပါဝင်ခြင်းအတွက်ဆိုတဲ့စိတ်ညိုနဲ့ကျူလာပန်းကတင်းပြီးတော့အုံနောက် ground ချက်ကြီးလာပြီးတော့ကိုမေကိုမေကိုဖားတဲ့နောက်ရှင်နေမြေဘောတိဆောင်နေတော့ရောင်ချောင်းမင်းမြတ်တွေဖြစ်ပါလေလေကိုသားကိုမျိုးကိုရဲ့နောက်ရှင်မြောင်ညစ်တင်ပြနေတဲ့ပခုံးဆောင်အားရှိတော့ရောင်ချောင်းမင်းမြတ်တွေဖြစ်ပါစေကိုမကြီးလို့ဆုတောင်းဆရာညီတော်ချုပ်ပါကနာပြည်ပြင်း300ကျောင်းအောင်တင်မှာဟောပြောပြီးရဲ့နောက်မှာကာနာကိတရန်နာရီတော်မှာမေခွန်များကြားလိုက်ကြည့်ကြမှာဖြစ်ပါတယ်နော်။ကျောင်းကျောင်းသားများတွေကမေးစရာရှိတဲ့မေခွန်များရှိလို့ရှိရင်ကျွန်တော်ဒီဟာစာရွက်ဝေပေးမှာဖြစ်ပါတယ်နော်။မေခွန်များအားလုံးကိုတော့ဖြေကြားမှာမဟုတ်ပါဘူးခင်ဗျာ။ဒီနိုင်ငံတော်ရဲ့မူဝါဒနဲ့ညှိနှိုင်းပြီးမေးတဲ့မေခွန်တွေကိုတော့ဖြေကြားမှာမဟုတ်ပါဘူးခင်ဗျာ။မေခွန်မေးလို့တဲ့သူများရှိလို့ရှိရင်အဲဖူးကတ်ပေးပါလေဂျူလိုင်မှာခင်ဗျာ။ကျွန်တော်နိုင်ငံရှိကျောင်းလို့ကျောင်းလာတက်ကလို့များတယ်ဘွဲတစ်ခုကိုရရှိပြီးတော့မိမိတို့ရရှိခဲ့တဲ့ဘွဲကိုပြစ်တယ်ကရရှိတော့ဘွဲချင်းမိတို့များမပတ်သက်တော့အလုပ်များပြုလို့စီးပွားရေးနေလို့ခြေလုံးပြစ်တာဝင်နေကြတယ်ရင်းနာဝယ်ပြစ်ရှိရပါတယ်ဆိုတော့ပြည်ချင်းမှာရရှိတော့ဘွဲများဒီဘဝအတွက်လုံလုံသိကြမှုမရှိရကြအောင်မရှိတော့ကြအောင်တော့ဒါမို့အချမ်းမီလေးကျောင်းကျောင်းလေးတွတ်တဲ့ဆွမ်းလေးဆိုတော့အမေရိကန်၊အင်္ဂလိပ်၊ဂျပန်နိုင်ငံတို့ရှိဘွဲရပညာရကျောင်းလို့ကျောင်းသားများဒီကောင်တို့ဘဝအတွက်အမောအမားကြံရရရှိသူတိလို့တော့ကောင်းကောင်းကောင်းပါမတော်ချက်ကပါမတော်ချက်ကဝေးရရှိပြီးတော့တဲ့ကိုရတဲ့ဘွဲနဲ့ဘာမှမပတ်သက်တဲ့ဒီဘွားရေးမှာပြန်ပြီးတော့ဝင်လို့ထောင်ပေးရတယ်တဲ့ကိုမအနည်းစားဆုံးလို့ရှိရင်မင်းတို့ဟာဒီကိုရမောင်းလာမယ်သူ့ MDS ကကိုရထားတော့ထောင်မရအောင်ပြီးတော့ဘာမှမလုပ်တော့ဟာမင်းစင်းမှာသွားလာမယ်ဘယ်ဘွဲဆိုလိုက်တဲ့ဥစ္စာကြီးမင်းတို့အဲ့ဒီဘွဲနဲ့ပတ်သက်တဲ့အလုပ်ကိုကြီးလုပ်ဖို့လို့မတတ်မှန်းနဲ့နော်နမူနာငါတစ်ခုပြောပါပြီးခဲ့တဲ့ဒုတိယကဘာစစ်ကြီးတွင်ကနားထောင်တော့မင်းတို့ကပိတ်ရေးကြီးတဲ့ကိစ္စတကယ်လို့ကြောင်းလာတိုင်းဒီဟာမျိုးဒီဆန့်ကိုမရဘူးငါအဲ့ဒါရောက်ပြောတာပြီးခဲ့တဲ့ဒုတိယကဘာစစ်ကြီးတွင်ကဂျမန်ယူဘုတ်တရားဒီအဲ့လိုက်ပြမလို့ခဏခဏဖြစ်ဂျမန်ရင်ကုန်တမိုင်းအဲ့ဒီဒီဘုတ်တွေနှောက်တဲ့ခါကျတော့တနေ့မှချာချူကခေါ်တယ်အဲ့ဒီခဏက Air Force အကြီးကဲပေါ့လေတဲ့အကြီးကဲကိုခေါ်တယ်ခေါ်တဲ့ခါကျချာချီလူထွားတော့ချာချီရပါလို့ဆိုမင်းတို့မှာတဲ့ Normal Aircraft လေရင်လက်တဲ့ဘုံပွေနိုင်ဘူးတဲ့အဲ Normal Aircrew Aircrew ဆို
เลมังไปแล้วป่ะเลมังไปแล้วสรุปว่าแค่ขึ้นมวยสรุปเลยย่าครับตามมาเยาะออกจากไอ้สมัยเดียวกูตามมาเยาะออกจากกูเมเลหายะกันนั้นไปเลยเลยสิเสร็จได้เลยย่าอะเยจิรุ่งขึ้นไปเลยดิแต่ปู่แจ้นั้นน่ะไปขึ้นมาเลยสรุปช้าล่ะป่ะอารมณ์ตะปี้ย่อเลเนี่ยไม่ออกจากเมเจ็ดตัวมาป่วยอ่ะแกอ่ะอุ๋มอ่ะอเนรุ่งฟิสิกส์ก็เคมีสิโกกังวลเมสโตจะแกปี้อ่ะป่ะปี้แล้วมาเลไปแล้วออกสิกูตะคาเตียนอ่ะสอตัวอฉิ่งเป็ดจ
ลูกเอียลิงเอียเนี่ยจำมาอยู่บ่ดิเดนะถ้าตบปี้เปี่ยวแล้วเอาซะบ่อเมยฮะอเมยวินิจุ้งเนาะไปจ่อหรอเมยสิบ่ดิตบไม่จ่อหรอตะคาเดียวซะสิเมยชาเดียวเนี่ยอี้ตะกอมมาเมยสิบ่ดิขอไปอเมยไปล่ะสิบ่ขอไปๆๆลูกปัญญาเนี่ยเปล่าซะเอ้อบ่ไข่นะเอ้ออเมยสอเปี่ยนๆล่ะตบไม่เลิกได้มั้ยไม่เลิกได้มาตะกะโหลซัวเด้ก็มาตะกะโหลอ่ะดาวก็ซะจุบไปเปล่าลูกไม่เอาเลยซะมา เบลูตัวเดียวอกงก็โกลงเนี่ยกูอีมาอ้าได้อยู่พี่ไอ้มามาอลุเจ้ามาก็ไม่ใช่เด้ปรเฟสเซอร์เดียวใช่ฮะตัวนี้มาเจ้ามาไม่ใช่เด้ปรเฟสเซอร์ใช่ไอ้ปรเฟสเซอร์แล้วเว้ยเจ้ามาเลยสรแล้วไปไล่ตัวไทยนี่ไม่ใช่เนี่ยเจ้ามาไม่ใช่ตัวแล้วก็ซัดชุบนี่ล่ะไอ้ดิปรเฟสเซอร์เนี่ยบาลุเนี่ยสรตัวยูอ่ะยอลอยอ่ะไอ้มาปรเฟสเซอร์ตูเลิกเนี่ยก็ซิซิไฟฟ์อ่ะยินหนองนี่ดิไอ้ยินหนองนี่เนี่
အဲ့တော့ဒီသံဝေတ္တရာရှိရအောင်များဘာလို့သူတည်နေလို့လဲမပြောနဲ့အဲ့ရနေကေယမအကျိုးတက်ကြီးဖက်ရှင်ထလာတာအဲ့တော့သူကဒါလို့တော့ငါမအားဘူးဒီမှာရဆိုက်ရှိကန်းလာနေဆိုဟုတ်ပါတယ်ပြီးတော့မှဆက်ပြီးတော့လုတ်ပါကျွန်တော်မှဟာပြမေးရဒါအကူကြီးပေးပါသူတည်နေလုတ်ပြီးပါဆိုတာကဲအဲ့လိုဆိုလုတ်ပြီးတာပေါ့ဆိုတော့တိုက်ကြည့်တဲ့ဆိုဝန်ခံလိုက်တာဝန်ခံလိုက်တော့မှအမိတ်ဆိုလိုက်တယ်ဒီပမောက္ခကြီးမေးတဲ့ဥစ္စာအကုန်လုံးဘာမှဆုတ်ရှိပါဌာနအမိတ်ဆိုလိုက်တယ်အဲ့ဒီရောက်ဌာနနဲ့မေးဆိုတော့အဲ့ပမောက္ခကြီး in his chair be dressed ငါကိုလည်းဘောင်းမီဘူဒီပတ်ဒီနဲ့ဟောပါလူကြီးကပုံစံကြီးကဒီစကောလာရဲ့ပုံစံနဲ့ဒီတိုင်းပဲပုံစံတရားမှအချိုးကျပြည်ပြည်သက်သက်ရမရှိဘူးဟုတ်လားအဲ့နဲ့လာတဲ့ခါကျဟိုအမေဒီအမေမင်းလေနေကဘယ်ရက်ဆက်တော့ဘယ်လိုလုပ်ရအဲ့ဒါဟုတ်ပြီအဲ့နဲ့ဒီရက်ကတော့မောင်းပြန်လားသူကစတပ်ဝါ့ချ်မှာလာရင်းနဲ့အချိန်ကိုက်ကြည့်လေဟောကြည့်ရတယ်အဲ့ဒီကနေရက်ဆက်ရောက်တဲ့ခါနော်နောက်ဆုံးမှဘာဖြစ်ပါလဲဆိုတော့ operational research တွေပြင်ချပါတာကြီးအစ်စ်ပေါ်လာဒေါက်တာချစ်စီအဲ့ဒါနဲ့အောင်ရတာဒုတိယကဘာစစ်ကြီးအစ်စ်ကပေါ်ခဲ့တဲ့ပြင်ချရာအဲ့ဒါအဲ့ဒီတိုင်လွတ်လိုက်တဲ့ခါကျတော့ဂျာမန်ယူဖို့နှစ်ခါတိုးပြီးတော့ပြုတ်နေတယ်ဘယ်ညမှာလေထားလေချောင်းကိုဘယ်လိုလုပ်လဲဘယ်လိုလဲအသိပညာသာဘာသာအကုန်လုံးလုပ်ပြတာရင်းတက်တာဆင်းတယ်ကအကုန်မြန်းပြက်ပြီးတော့ခါမဆာတော့ညွှန်တယ်ရန်လို့ဖြစ်တဲ့နာဒီကသူတို့နောက်ဆုံးဆက်ရှင်းမှနေမှာသူတို့ကသူပြန်ပြီးသုံးတက်အပလီကေးရှင်းခေါ်အဲ့ဒါပြန်တော့လိုက်တဲ့ခါကျဘာပြောလဲဆိုသူတို့ဝေခံတဲ့ဥစ္စာ The enemy used science and we didn't ပိတ်ပံကိုတဲ့ပိတ်ပံပညာကိုရန်လို့အသုံးနဲ့ငါတို့အသုံးမချအောင်ဒါအမှားလို့ဆိုတော့ပိတ်ပံပညာဆိုကိုယ်လည်းကဒီကလို့ဆိုတော့ဓာတုပေတာပါကျန်ဒါမျိုးကိုပြောတာမဟုတ်นี่ล่ะหมดละไซเบอร์ติกเมทัชจูจองจ๊ะจ๊ะขึ้นมาแล้วตะคู่ขึ้นเนี่ยเอาลงไหนเนี่ยเนี่ยไอ้ปัญญาก็ไม่ต้องรู้ตัวละมึงนึกตะกรัวตีนไปไล่ได้สระกายเมปถุยยานี่เอากันไอ้ตอยรอมีแรงที่หลุดออกไอ้หลุดเยอะน่ะหมดหูมึงโหจูจองซื้อได้นี้โหตีนไปไล่ได้บาปัญญาตัดตัวก็ไอ้ขินเนี่ยตุฏฐะนะหลุดได้นี้โหไม่อยากเลยสิมึงตะกรัวบัวดิบ้ามาดิสิตะกรัวล่ะชิงานี้โหตีนไปได้เนี่ยအခုကမဲပထင်းနဲ့အောင်တယ်ဗျာနောက်နဲ့ဟိုဘကမလေးကဓာတုပိတဲ့နဲ့အောင်တယ်ဒီလိုနဲ့ဘာဖြစ်လဲညာတယ်ကွာညောင်လေးပဲမှာကွာယုံမိုင်းလို့ဆန်းဘာဆိုင်တော့တော့လုတာယုံမိုင်းလုတာလည်းတယ်မိခအဝေဆိုတော့ရှိတယ်အရင်ရင်ကဘယ်လိုဖြစ်လဲဘာလို့တဲ့သူ့တောင်းဝင်တာပါလေအပေါင်းခါမှာခါမှာဆိုတော့ဒီချိန်မှာဆိုရင်ဖျန်းနေသည်ဒီရက်ပြတ်ထွက်တယ်အရှင်မဖျန်းနေသည်တွေအစ်မှာမှာတွဲဖို့မှာမယ်ဘယ်ရာဒီမှာဘယ်လို့ဒါရီအကုန်မစ်လုတာပါမယ်အဲ့ဒီဥစ္စာယုံမိုင်းကိစ္စမင်းကြောက်မှတော့ပါလားမပါဘူးဒါမှလုတာပါအဲ့ဒီစီပွားရေးနေမှာခုနကအောင်မြင်နေဆက်ကောင်ဟာကြောက်မှာလေအဲ့ကျိုးကြောင်းသင်းစင်းစားရတဲ့ညင်ရောက်အဲ့ကောင်အောင်မြင်လာဖြစ်တဲ့သဘောပေါက်ပါနားလဲနော်ပညာဆရာဒီတစ်ခုတည်းကမအောင်မြင်နဲ့စင်္ကာနီးကိုရမှာပညာတက်ကတော့ရောက်ပါလျက်နဲ့ရောက်ခဲ့ပါလျက်နဲ့အဲ့ဒါစင်းစားတဲ့ညင်ကိုမရလို့ရှင်မင်းနဲ့အညာလားပွဲတာဘိုးရတာကျတော့အတူတူပဲခုနကတက်ကတော့ပြန်လာတယ်ကြွေးနှစ်ယောက်လို့ပါပေါ့နားလဲကောင်းပြီမင်းကကအဲ့ဒါအဲ့ဒီလိုဖြစ်နေတဲ့ဥစ္စာဟာတဲ့တခြားကိုရောက်နေဆိုတော့မှန်နေတကယ်တော့ဥပမာဆိုဒီပညာရှင်တယောက်ဟာပိတ်တော်တာကသူကဆရာဝန်မှတော်တယ်သူမလို့ဆရာဝန်ဘက်ကိုအလုံးမလုံးခဲနဲ့တရားကိုသွားပြီးအလုံးလုံးတယ်ဆိုတဲ့ခါကျဆရာဝန်ရဲ့ငွေကြီးကိုသူမမေမောလို့သူ့ကိုဆိုသူအဲ့ဟာကိုသိမကြိုက်တော့လုတ်ပြီးဆိုတော့အဲ့ဒါသင်ပေးတဲ့ပညာရဲ့တစ်ခုပညာရှင်တယောက်တို့ကနိုင်ငံကဆုံးရှုံးသွားတယ်အဲ့ဒါလား
တော့နိုင်နိုင်ရဲ့စနစ်ကြီးကအဲ့ဒီပညာကိုအမိအောင်မလိုက်နိုင်ဘူး။နောက်ကပညာလေးအဖြစ်နေရတယ်ပဲကဘာအောင်မိအောင်မလိုက်နိုင်ဘူး။သူကအဲ့လိုရှင်းတာ။အဲ့ဒီဥစ္စာအဝင်ဝင်ကြဖြစ်သွားတော့လုပ်ယူရမှာ။နော်။နောက်တစ်ခုကတခြားအမေရိကန်နဲ့ဂျပန်လုံးမှာဆိုတော့သူတို့စီမှာဟုတ်တယ်။သူတို့စီမှာဟုတ်တယ်ဆိုလိုက်တာရတယ်ဆိုတော့အစိုးရခန့်တာမဟုတ်ဘူး။ကော်မတီတွေတကယ်တော့အောင်လို့ကော်မတီရတာတိုင်းပဲပေးထားတာပဲ။သူတို့စီမှာဝင်လို့ကိုအဲ့လိုကမှပညာရတာကိုငတ်နေတာ။အမေရိကန်မှာနော်လာကအေးဂျပန်မှာလာကအကောင်းဆုံးကဘယ်လိုရှင်းလဲ။ကျောင်းဆရာတွေဆရာဝန်တွေတော်တော်များများစိတ်နှစ်နားကိုပြောတာဆရာဝန်ကိုလူသားသားကြည့်ရလို့ရှင်းတယ်။နေ့လည်းအခမ်းအနားဆောင်ဆရာဝန်ရောက်နေနေတဲ့ဥစ္စာကျောင်းဆရာလာကသိကောင်းတယ်။ပညာရေးဝယ်တမို့သူနားလေတယ်။ဒုတိယမှာတော့ကျောင်းဆရာကအများကြီးရတဲ့တိုင်းလူမလေးခွေးမခန့်စေဆရာရှင်နဲ့ပညာနဲ့ပညာပဲလို့ခေါ်ချပါလေဆရာရှင်နဲ့ကျောင်းပညာမှတပါအခြားသောပညာများတက်ရောက်တဲ့ပညာရှိကိုခေါ်နိုင်မှာရှိတယ်အဲ့တော့ဒီဟာနှစ်ခုအတွဲဖြစ်နေမှာပညာနဲ့ပညာဆိုပညာဆိုအမှန်သားရှိတာပြောတာပေါ့မင်းတို့စာကြည့်ရုံနဲ့ကြည့်ပြီးတော့အောင်းပါပြီးတဲ့ပြီးတော့ဘာမှမစင်ရတာဘူးဆိုလို့ရှိရင်အဲ့ဒါပညာပဲဖြစ်တော့မှာစာရလွတ်ရတာပဲပညာဆိုကြအဲ့ပေါ်မှာခဏဘက်ကချိုးချောင်းကိုတီးတော့အကြောင်းကိုတီးတော့ရှင်းနေတာကအဲ့ဒါမှပညာဟုတ်အဲ့တော့ဆိုရမှာနောက်ကကျောင်းပညာမှာတပါအခြားသောပညာများပညာများတက်တော့မျိုးပညာရှိခွန်နိုင်မှာလားရှိတော့အဲ့တော့ဥပမာမှာကပညာရှိတယ်နဲ့ပညာတက်ဆိုလိုက်တဲ့ဥစ္စာကနည်းနည်းကွာတို့မာရဲ့ sense ပါဆရာကပညာတက်ဆိုလိုက်တဲ့ဥစ္စာတက်တာပေါ့ဆွချွတ်တယ်နဲ့ပညာတော့ဟုတ်လားလက်ဆိုင်တယ်သူပညာနဲ့သူတက်ဆက်ပညာရအကုန်ရှိတာဒါမှလက်ဆိုင်တာသူများကဝယ်ဆိုင်တဲ့ဆိုလို့ရှိရင်သူပညာတက်လို့မခေါ်နိုင်တော့လက်ဆိုင်တာမှာကသင်လာတဲ့သူပညာလည်းပဲလို့လို့တယ်အဲ့လိုဆိုလို့ရှိရင်လက်ဆိုင်ကပညာမှာသူပညာတက်ဖြစ်သွားတယ်သူများလည်းကြွတိခဏနေတာကိုသူများဒီလဲရနေတော့ကွာတတိခက်လို့ရှိသူကခြေထောက်ချောင်းပဲလို့ချောင်းလဲဆိုပညာမျိုးပေါ့တို့မှဒီအဲ့ဒါခံရတာပေါ့ကွာမင်းအမေရိကန်ကစားဟာမင်းဂျပန်ကြီးမှစားဟာဘာလို့လဲကျွန်တော်သိကောင်းလားသိခက်တာနိုင်ငံသားကိုပို့ပြီးရောက်လို့ရှိရင်ဈေးကွက်ကိုတွေ့ရရှိဗမာပြည်ရဲ့ဈေးကွက်လိုဟာမျိုးရိုးရရဲ့ဈေးကွက်ကိုလွတ်လိုက်လွတ်လိုက်ဆိုလို့ဖြစ်ပြီးတော့ချစ်ကြည်ပြတ်မှာဆိုလို့သူရဲ့ချားတော့ပုံနေနဲ့ထိခိုက်မှာဆိုလို့ကုန်သွယ်ရေးမှာထိခိုက်မှာဆိုလို့မရောက်တာအခုလဲလို့တဲ့လေသမားတွေကတပားကိုသူ့အနေဝဲနေရဘယ်လိုလဲကြတော့လင်မလုပ်ပါနဲ့တော့ဘဝနိုင်မှုဆိုလေသမားတွေကပူညာပူညာလို့လေသမားတွေကိုလင်မလုပ်တဲ့အတွက်အမားတွေပေးထားရတယ်လင်မလုပ်တဲ့အမားတော်ကြီးဘာကြောင့်လဲသိလားသူတို့ကစိတ်ပြည့်ပညာကိုတကယ်လုပ်တာတကယ်သူတေသနာလုပ်တာအဲ့တော့ပညာတတ်ပေါ့အဲ့တော့ဗမာမှာပညာရှိသလားအဲ့ဒါကိုပြောရမယ်ပညာရှိဆိုတဲ့ခံနေကသူကသူကပညာရှိလို့ဆိုလို့ရှိရင်သူ့မှာကိုချင်းတရားပါပါလာတယ်ကျိုးကျောင်းဆင်ကျင်တော့ကျိုးကျောင်းဆင်ကျင်ရနိုင်လိမ်မာတော့အမိဘုရားပြည့်စုံတော့ကိုချင်းတရားလဲကောင်းတော့သူမှပညာရှိတို့ခေါ်တာရိုးသားမှရှိတာအဲ့ဒါမှပညာရှိပါလက်ခုဟုတ်ကွာအမိဘုရားလည်းများရယ်ကွာအကြမ်းမြန်ဘုရားလည်းများပြီးတော့မှအဲ့ဒါတွေကိုလည်းကျိုးကျောင်းစုံလန်းဆင်ခြင်ပြီးတော့လည်းစဉ်းစားရတယ်ကွာအခြေအောင်ထုတ်ရတယ်ကွာအဲ့ဒီအပြင်စိတ်ကောင်းတော်ကောင်းတော်ကောင်းတော်လည်းရှိတယ်ကွာအဲ့ဒါမျိုးမှပညာရှိတို့ခေါ်တယ်အဲ့တော့ပညာရတဲ့ပညာရှိဟာအဲ့ဒီဘောလေးတို့ဗမာမှာကွာတယ်လို့ပြောကြပါနော်အတတ်ပညာရှင်တိုင်းအသိပညာရှိဇာနေမှာလားအတတ်ပညာရှင်တိုင်းအသိပညာရှိနိုင်နေမှာလားဆိုတော့ခဏအတတ်ပညာရှင်ဆိုလိုက်တော့ကိုယ်ကမှတတ်တဲ့ဒီဘက်ကအခုဆိုလို့ရှိရင်အတတ်ပညာတွေအများကြီးပေါ့ကွာဒါပေမဲ့အသိပညာရှင်ကအသိပညာရှင်ဆိုတာကြတော့စဉ်းဉဏ်လုံးတရားကိုပြောတာတို့ဗမာမှာတော့သံမာန်ကြီးဝိဇ္ဇာဆိုရင်အသိပညာသိမ့်မှဆိုရင်အတတ်ပညာအဲ့လိုခေါ်တာပေါ့ဒါမှမဟုတ်ခဏကစဉ်းဉဏ်ကျိုးကျောင်းစဉ်းဉဏ်ကိုကိုယ့်ဘာကိုတကယ်သုံးလို့ရှိရင်သူတည်းပဲခဏအသိပညာရှင်ဖြစ်လာနေတာကြက်ကြူပန်ကြံကြံနဲ့တောင်းလိုက်ရတက်ကောင်းစွာနဲ့ဝိဇ္ဇာလေးပါလုပ်ကြည့်စောင်းမှတ်မိတာကြက်ကြူပန်နဲ့စားဆောင်နေလို့တပေါ့လေကြံကြံနဲ့ကိုစားဆောင်နေတဲ့ဘက်ကိုကြံစီပါတဲ့အမျိုးမျိုးစဉ်းစားပါကိုပါရမီရှိတဲ့ဘက်ကိုစမ်းကြံစီကိုစားဆောင်နေတဲ့ဘက်ဥပမာဆိုတော့မင်းကလေအသံမကောင်းမင်းနဲ့အဆိုးတော်မဖြစ်ချင်နဲ့အသံကဘဲမှန်ဆက်နေလို့အဆိုးတော်ဖြစ်နေရတာဟုတ်လားအဲ့ဒီမှာတက်ကောင်းစွာကဝိဇ္ဇာလေးပါအတတ်ပညာရှိပြီအသိပညာဖြစ်ပြီလူလောကမှာတက်တဲ့ကိစ္စတွေတခုကိုသိမှကိုစိုင်းရှိတဲ့ဘက်ကိုသွားပါတယ်တော်ပြီတော့မအဲ့ဒီဥစ္စာကိုရအောင်ရှာပါလေ။ဆ ्याम လာလေနောက်ခါကျတော့ချိုးချောင်းဆင်းနေမယ်။အဲ့လိုမဆင်းနိုင်လို့ရှိရင်တဲ့။ခဏကတော့လို့အငယ်ကမကြည့်ပြောပါလိမ့်မယ်။အရင်ကစကားချင်းတယ်တပည့်မပြတ်ကလေးမဲတော့။နောက်ခါကြည့်လာတဲ့ခါကျစကားအရှုပ်ရှင်းဖြစ်တဲ့ခါကျမပြောရဘဲဖြစ်သွားတယ်။ဆိုတော့စကားအရှုပ်ရှင်းဆိုတာကသူနဲ့ကိုယ်နဲ့သတိလိုပဲပြောတာမျိုးမဟုတ်ဘူး။ဒီအိမ်ကဝင်နေနေတယ်မဟုတ်ဘူး။အဲ့ဒီအိမ်ကစီးတော့ကျော်တယ်ဒီမအိမ်ကချမ်းလာပဲလို့ဒါပြောရတာလေ။ကောင်းကြည့်ရအောင်ဒါ။ကောက်ရတယ်အမေ။မကောက်ရတဲ့မင်းရှုပ်မယ်။ခရီးတော်မှမင်းအိမ်မှာမင်းလား။ကြရတဲ့ခရီးရိုက်ခါလွတ်တယ်။ခါဝဲကြတော့ခန်းဆိုဟောလည်းမရောပန်းနဲ့
တာမဟုတ်မဲ့သူကဘယ်လိုကျွန်တော်လိုအဲ့ဒါကိုပြန်ပြန်ပြန်တော့ရတယ်အဲ့ဒါကိုဘယ်နေရလဲမှမသိဘူးဟိုပြောရတယ်ကနင်းအောင်မဲပြင်းလို့ချခံရအောင်အဲ့ဒါမျိုးကိုပြောတာအဲ့တော့အသိပညာတတ်ပြီဆိုအတ္တပညာဆိုကျိုးကြောင်ရှင်ရှင်ဖို့လေသူကပါမှာပေါ့အတ္တပညာတဲ့ရုံလေးနဲ့မပြီးဘူးကျိုးကြောင်ရှင်ရှင်ညာတော့သူလည်းပါမှာပါလာလို့ရှင်သူလည်းအတ္တပညာရှင်ဘက်ကိုရောက်လာနိုင်တယ်လို့ပြောလို့ပါတယ်နော်ဆရာဝန်ကြီးခင်ဗျားတဲ့ဒီနေ့ခေါ်ပြောတာကပညာနဲ့ပတ်သက်ပြီးရောက်လာများတယ်နဲ့ဆရာသမားများအနေနဲ့အသိတစ်ခုရရှိပါတယ်ခင်ဗျားတဲ့အတော်ချုပ်ရတယ်ဆရာသမီးမနာဆုံးတာပြန်အခုလို့ဆရာတို့ကပညာများပေးနေတော့နိနာနိနာကောင်းများထည့်သုံးပါကနာလေးနာလို့ခေါ်ပါတယ်ခေါ်သိမှာလားသိတော့ပါလားခင်ဗျာဥမမောင်နိုင်ရဲ့ဟုတ်လားဘုရားဒီကောလေဟုတ်တယ်ကြာကြာတော့ကတကယ်ဆရာတော်ဖြစ်ကြမ်းဆနေရတာငါဒီဥစ္စာကလေးတွေကိုဘယ်လိုသင်တော်ပေါင်လဲဆိုကြမ်းဆနေရတာကောင်းရင်လည်းကြမ်းဆနေရတာအုံနောက်လုံးလုံးနေရတာဆရာတော်ကောင်းကြရတယ်အုံနောက်ငါအဲ့ဒါနဲ့ပတ်သက်ကျိုးလေးတွေပြောလိုက်အောင်ဟုတ်ရင်တော့ငါနေစင်းထောင်နေမှာရေးရတယ်အဲ့ဒါလေးတော့ဘုရားဖော်ထုတ်ရင်ကောင်းမှာမသိတော့ဘူးအကန့်ကိုလက်ဆက်ကဆရာကြောက်ခခဏဘူလာကအငြင်းတိုင်းဝါလုံးလုံးကိုသင်တာဒီနောက်ဥစ္စာကျုပ်တော်ကြည့်နေကိုညာသိင်းနဲ့တော့ဘူလာရောအဲ့တော့ဘူလာရောပကြည်ကြီးရဆရာပကြည်ကြီးရဆရာနဲ့အဲ့ဆောက်ကြည့်တီချာလို့ရမယ်ဘာညာပေါ့ကအဲ့အလုပ်ပညာမီးရဆရာတွေဘာသာပြောင်းခံလိုက်တဲ့ခါကျတူသင်ရတာပေါ့ဒါတော့ငါ့ကနေတော့ခင်းတယ်အဲ့တော့ကျောင်းပိတ်တဲ့ခါဆိုရင်ငါတို့စီသွားလဲနေပေါ့သူကမပိတ်သေးပဲဆိုတော့သူ့ထဲမှာထိုင်နေသူစီသွားဆောင်ပေါ့သူတင်လာလိုက်ပါစကားပြောစိတ်ခင်းနေပေါ့သူကအဲ့မှာအယုတ်တွေရေးပြီးပုံမဲ့ပြောဘာမှမပြောမသိဘူးဗျဘာမှမသိဘူးအယုတ်တွေရေးရတယ်သူကပကြည်ကြီးနဲ့တက်တက်အဲ့တော့ဖိုးရှိလေးတို့ကလည်းယူကြီးတွေပေါ့အဲ့ဒါလို့အဲ့ဒီမှာဖိုးရှိလေးကရေးလိုက်တဲ့ခေကအဝေးကြီးကအယုတ်ကသဘောကျနေဒီနေ့လမ်းလျှောက်သွားတယ်ဆိုတာအထုပ်ကောက်တွေတက်လိုက်ဆီကရက်တက်လိုက်လက်ကြီးကိုသူကလေးကနောက်တစ်ခါကျအဲ့ဒီမှာကယုံတော်ကောင်ကဆိုရေးလိုက်ပုံလေးရခန့်တယ်တခါမှဆောင်နေနေပါလားအာဟာသာသနာရှင်မျိုးတွေရပါလားခေတွေအတန်းပြောလို့တူတယ်အတန်းတော့ပြောဒီနေ့မင်းတို့ကကြီးကြီးချင်းစားပါအာစားရင်ဝင်သူကဘာလဲတော့သူကဝါလုံးလေးဝိုင်းရောက်ပြီးတော့ဇီးဇီးကိုအညာလေးတက်ခွတိုက်ဟောဒီမှာဇီးဇီးတက်လို့သာသန်မဟာဟောနောင်နောင်ဟာကဲကျွန်တော်လည်းပြောကျွန်တော်လည်းကိုနောက်တစ်လုံးကရော့မင်းတစ်လုံးအာဇီးဇီးလေးပေးလိုက်လားရှောက်ပြီးတော့ဇီးဇီးရဲ့အဝါကြီးနေဘာလို့နေမှာမသိဘူးလားခုလူဘာလေးလုပ်နေတာငမ်းမငမ်းငမ်းနေခင်ဗျာတက်ကွာချက်နားမလဲပြောခင်ဗျာခွဲပါမယ်နေတယ်အဲ့ဒါနောက်ပြီးလဲပြီးတော့မင်းတို့ဝဲဒီနေ့တော့ဝဲငါဇီးမပေးတော့ဘူးမင်းတို့ငါ့ကိုဇီးရောက်ငါဝဲနေဇီးဇီးငါလုံးကိုအမှတ်တမှတ်ပေးမယ်ဆိုတော့ဟုတ်ကဲ့ဒီဝင်တော့လာဇီးဇီးကိုဝဲမင်းနေလို့ရှိမလို့ရှိမလို့ဝါဝါလေးလုံးလုံးလေးမှရှိမှာလေနောက်ပြီးတော့ဝဲဒီလိုဒီလိုရေးတဲ့ဇီးဇီးကအပုတ်ဟာဒီလိုပေါ့ကြောင်းနဲ့မရပေါ့ဒီလိုဒီလိုရေးတဲ့ဇီးဇီးမှဟာပေါ့ဒီလိုဆိုကလေးရဲ့ဝိုင်းခိုင်းတယ်လက်လက်ဘယ်လိုလဲရမလဲဒီလိုဒီလိုဝိုင်းရမလဲဘယ်လိုဝိုင်းရမလဲဒီလိုဒီလိုဝိုင်းရမလဲအဲအဲလိုဝဲတဲ့ဇီးဇီးကိုမှငါဝဲမှာကျန်တဲ့ဥစ္စာဒီလိုဒီလိုဝိုင်းလို့ရှိရင်အဲဇီးဇီးအပုတ်ငါလည်းမခံဘူးဟာကလေးကဘယ်ဟောင်းလေးဟောင်းသူပဲကဆရာဒီကောင်ကဒီလိုကြီးရယ်အမောကြဒီဒီလိုဟာလိုချင်လို့ဒီကြည့်နေတယ်လိုချင်လိုက်ကြည့်တယ်ဒီလိုလိုလိုမရဘူးအဲ့ဒါလည်းပြီမှာဒီဒီလာဟာမင်းဒီဒီကနည်းနည်းပိနေပါအမေပြေးလိုက်မယ်ဓမ္မပြေးလိုက်ဟာဒီဒီလာလာရောင်းကြဘာလို့လဲဆိုတော့ဘွာလုံးတင်လာလေဘွာလုံးတင်လာလေဒီလားအဲ့ဒီဒီရောက်မယ်ဘွာလုံးနေဒီကြီးနာအကြာကြီးဟာတနေ့လာလဲဒီဒီတွေဒီဘွာလုံးနေလဲလဲဘယ်လိုလုပ်လဲညာလဲအမှတ်တပေးလိုက်ဘယ်လိုလုပ်လဲခဏတော့ဘွာလုံးကသိမပြီးနဲ့လားကောင်းနေတာခဏမသိနေနေလို့မှာလေဘမအဲ့ဒီကဘွာလုံးမှာရှိခဏလေငယ်ငယ်မှာဘွာလုံးမဝိုင်းလို့ရှိရင်အဲ့ဒီတကယ်တကယ်လားဆရာမမူလာလားဆရာမသိနေဆိုလို့ရှိရင်အဲ့ကလေးတစ်ကလေးလုံးလည်းရေးမလာတော့ဘူးကြည့်စမ်းဟုတ်လားငါလည်းရေးမလာတဲ့ကလေးကိုကြည့်လိုက်အဲ့ဒီတိုင်းမှာမင်းဘယ်မူလာလားဘယ်လိုပြောတကယ်လားဘွာလုံးလားဘယ်လိုပြောအဲ့ဒီဆရာမညာတော့နော်အဲ့ဒါပြီးတော့မှခဏကြာကာကြီးကိုလေကာကြီးခါဝဲကံငယ်ကာကြီးငါသာသန်မင်းနာမည်ဘယ်လိုကျွန်တော်နာမည်ဘယ်လိုပါနေနာမည်ဘယ်လိုကျွန်တော်နာမည်ဘယ်လိုပါမင်းတို့ဘယ်လိုဘယ်လိုနာမည်ရှိလားရှိပဲဘယ်လိုနာမည်မရှိတော့ဘာလဲမပါဘူးလားအေးကွာမင်းတို့မှနာမည်မရှိဘူးရှိတယ်ပဲသူတို့လည်းနာမည်ရှိတယ်အဲ့ဒီကောင်ကာကြီးကိုခေါ်တာကွာဟာဘာလို့ပါလဲပြင်းသွားတာကနောက်တော့ရှင်ရောင်းရဲကနေတော့သလုံးပေါင်းတွေပါနေတဲ့ခါကျဗာရီရေးတာတင်နေခင်တော့ခင်မန်းနုဆိုမင်းဟောလားဒါသူ့ကြိုက်တဲ့နာမည်လေးကြီးရုပ်ရှင်ကဟုတ်လားအာလူကြီးမောင်ရှိကြီးလို့ပါအဲ့လိုဟာလေးရေးတင်တာဟုတ်လားအဲ့လိုဟာလေးကြောက်တင်သွားသူ့ခေတ်သူ့ခါတော့ပေါ့အဲ့လိုဟာကားရဲ့နာမည်ပေါ့ခရီးကိုတုံးနဲ့အိုက်စာဖတ်နေတာအမလေးသူ့ကြိုက်တဲ့ဟာလေးကြီးပဲကိုင်းအဲ့ဒီဆရာဟာမူလရန်ဆရာမူလရန်မှာဟွာလုံးနေဆရာဒီဆရာတိကျဆန်နေတူလားနီနာတို့ရပါတယ်အဲ့ဒီဆောင်မကြီးလိုက်တော့ပြောလိုက်အောင်ပါခင်ဗျာဆရာချင်းချင်းမလို့နည်းနည်းရှာရှိလိုက်အောင်ပါဆိုတော့အဲ့ဒီဆောင်မကိုတန်းလို့လက်လက်ဆိုထည့်တာပိတ်ကြိုက်ရတယ်ဒီ
นาโกมงเนี่ยกองเนี่ยเราคิดอยู่นะเนี่ยอย่าคิดดิเด้อกองต้องไล่จากวงนี้อ่ะตะเกี้ยกูกองเนี่ยเขาว่าไอ้หลูเปียนะจ๋าเลยครับจ้ะเสียตัดติงอ่ะนี่ก็คลีมาดิเจ้าตั๋วตะมิ้นเนี่ยนี่ก็ตั๋วอ่ะไอ้ตะมิ้นเนี่ยบ่น่าเสียนะกูเนี่ยใส่นี่ตั๋วกั้นหมดเลยแห่เสร็จจองนี่ก็พ่นน่ะกูลานานนี่บาเลยเป็นสิ่งที่ชื่อพ่นน่ะไอ้คลีนี่เนี่ยเดี๋ยวกูไม่ได้เลยไอ้หลูอ่ะเดี๋ยวไม่รู้มั้ยตัวเนี
မင်းကပြီလိုက်ပါတဲ့လေကိုလို့ညစ်မှာကောင်းလေလေဆရာရှိတာသူစီသွားပြီးရောပါဆက်သိကောင်းနေဟာဆက်ညခုကြပြီးတော့ပါအဲ့ဒီငါအဲ့ဒီကောင်းလေလေဆက်ဆောင်းပါဦးဒီလိုဆိုင်ရယ်နဲ့ဆက်ပြီးဇာကုစက်နဲ့ဆက်လို့ကျောင်းနေမှာအခုဆရာသားတင်ကျောင်းနေမှာအပေါင်းပေးထားတာအောင်းလေးလိုက်ခါပေါ့တော့တော့မထင်ဘူးဆရာအဲ့တော့နာတော့နာကအပြင်းနီးနာရှားတဲ့ဆက်နာလေးနာအလုံးသိမြက်လျော့ကန်နဲ့အချက်ဖြစ်ပါတယ်လို့ဆရာဥမ္မာဝင်လိုက်အဲ့ဒါတင်ကြရပါလားကျမပါလေနောက်ခုကရှေးတဲ့လူကြီးများနဲ့အခါတော့တစ်ဆက်ရှိရတရားပေးဒီလိုသိရပါသေးတယ်အရေးကြီးတော့အတတ်ပညာသုံးခုတစ်ခုစီသုံးခုတန်းစီပြီးရှိပါပြီခင်ဗျားတဲ့ဟာအဲ့ဒီမှာအဲ့ဒါတပ်ပညာစင်တက်မြင်တက်လေးတက်ဓာတ်ကုတ်လန်တို့မြစ်စီတက်အဲ့လေဒီမှာကျွန်တော်လည်းကောင်းအောင်မှန်းလားအဲ့မှာဟာတာပြညာရှင်မပြညာဟာတာတို့ရတော့အတက်ပြီးတော့မှဟမ်ဟာလေမိမပို့တဲ့အတက်အဲ့ဒါမသိမဲတဲ့တော့ကတ်နေတော့ကတ်နေတော့ဒီမှာကိုတို့ကြားရတော့မင်းတို့ဒီမှာပြန်ကြည့်ရှင်ရအောင်ပုံပြေကျွန်တော်အဲ့ဒီဥစ္စာတော့ပဲကျွန်တော်မှန်းပြပါလေငါဒါတော့ကျောင်းဝင်လည်းများတယ်အဲ့တော့သိတော့ဒါမဲ့ဆရာမြန်မာသာသနာကုသနိုင်နဲ့ဆရာတို့ကထောက်ပါ70ကဘေးဦးလာမယ်ဒီတက်ဆောင်မှာကတော့ဆရာကိုဝေဖန်ခဲ့ပါတယ်တကယ်လို့သူများအကြောင်းကိုအိမ်ဆောင်ဒေါက်တာအပြစ်ရှာဝေဖန်ခဲ့တဲ့ကတ်ထွန်းဆရာကဆရာကိုအတော်လေးမကြည်မနှက်ဖြစ်ခဲ့ကြတယ်ဒီနေ့အချိန်မှာတော့ကတ်ထွန်းဆရာတွေပေါ့နင်းနဲ့ဆရာအမြင်ကြောင်းလည်းမရှိမရှိသိကြပါလေကတ်ထွန်းဆရာတွေမှာဒေါက်တာဆရာတွေလည်းဒေါက်တာညံ့တဲ့ဆရာတွေညံ့တာပဲတချို့ကလည်းအယုဒ္ဓယာသာသနာပြောတာလေကတ်ထွန်းဆရာကတ်ထွန်းဆရာဆက်မှမပါပဲနဲ့မင်းဒီနေ့ကအဲ့ဒီလိုလိုဆရာမင်းတော့တာဝန်ကျမှာမဟုတ်ဘူးကွာအယုံမြုပ်ထားတော့ဘာလို့မလဲကာတော့တော့ကာတော့မထားလိုက်ပါနော်ဟုတ်လားတောင်းနေလားအဲ့တော့မင်းတို့ဒီလိုအမိုက်တွေပြည့်လို့ရှိရင်ဒီအတိုက်တွေစီကံကိုမင်းတို့အဲ့လိုမိုက်တွေပြည့်ဘယ်လိုစီကံမရှိတဲ့လူဖြစ်မှာပေါ့ကွာတယောက်ကပြောလိုက်တယ်ခိုးအယုံမြုပ်ကနားထောင်ပါဆက်ပြည့်လို့ပါကာတော့ဆိုလဲကာတော့မထားလိုက်ပါတကယ်ကာတော့ဆိုအဲ့လိုမျိုးမှမဟုတ်ဘူးလားတကယ်ကောင်းတဲ့ကာတော့ကထားတော့ဟုတ်ဟုတ်မှဆိုတော့ဘုရားကျန်ကာတော့တစ်ခုတော့ပါသူပြောတဲ့ကအာဇာနည်းနည်းအားလုံးတိပြမအာဂဏိညာလေးပြုနေခဲ့အဲ့တော့အာဂဏိညာလည်းလေးပြုပြီးတော့မင်းတို့လည်းခါလိုက်လို့သုတ်ပဲနေပြပန်နေလောက်ပါချက်လုံးလေးလောက်ကြတော့နေနေကအဲ့ဒါပြောတာအာဂဏိနေတိပဲဘာလို့လဲညာလို့ပြီးတော့ချင်းလာလို့လဲဆိုအုပ်ထက်ပါလားဆရာတော်များလည်းမြန်မာနိုင်ငံကျွန်ပြားရေးစနစ်မှာယခုမြန်မာပြည်ရေးသူကြတိုးတက်လာကုန်ကိုတရားတူပြီးဖြေဆိုစီခြင်းမှာဒီဒီလိုပါကျွန်ပြားရေးပိုင်းကဆက်လိုက်တဲ့ဥစ္စာအဲ့ခေတ်ကအင်္ဂလိပ်ကပေးလိုက်တဲ့ဆိုဂျွန်ပြန်ကြီးဂျွန်ပြန်ကြီးဆိုတော့မျိုးချစ်စိတ်နဲ့စွပြောတာပါအဲဒီတော့အင်္ဂလိပ်ပေးလိုက်တဲ့ပညာကြီးနဲ့နောက်တစ်ယောက်ပေးပညာကြီးနဲ့တချို့ကအတူတူပဲဟုတ်လားအားမတူဒီတိုင်းပဲဟုတ်လားပညာကြီးပဲတို့တော့မတူဒါမှမဟုတ်ဘာသိမလဲသင်တော့အဲ့ဒီချိန်ကတော့ငါပြောမယ်ဆိုင်းစ်ကိုသင်မယ်ဆိုလိုက်တာသိပ္ပံကိုဟောသင်ပေးရင်လည်းဒီဗမာတို့အဲ့တော့ဆိုင်းစ်နဲ့ပတ်သက်တာဘာမှကိုမသိသေးတာလုံးဝကိုမလိုက်နိုင်တာတို့ဗမာအဲ့ခဏတည်းကျန်တဲ့အပိုင်းဘလို့အသိပညာပိုင်းမှာတို့ကတော်တော်ဖုံပြုတ်ခဲ့တယ်အမားကြီးရဲ့ရှင်ကြီးကောင်းနေပါလေ။ဟုတ်လားနေပြန်ကြပါရဲ့ရှင်မသီလသားတွေပါတော့ခုံရမြင်ရင်စိတ်ကောင်းနေပါလေ။ဒါမှဗေညာမှာပြောကနာပေါ်လဲဆိုင်ကကြ။တို့ကသင်္ချာမှာတော်တော်ပြောကနာပေါ်ခဲ့တာ။သင်္ချာမှာရှင်းတော့သင်္ချာကောင်းမတတ်ဘူး။အလီဓမ္မတို့အလီဘာမရှိဘူး။နောက်ကနောတော့ပါနောက်ကနောဆိုသိတာ။နောက်ကနောဆိုကိုတလီကိုရဲ။နောက်ကတွေ့ထာရတာရှင်းနဲ့ကိုနေတီဆိုင်ရှိတဲ့။အဲ့ဒီပါးရီနေနေကြရတာ။နောက်ကနောဆိုဒီကောင်နောကြည်နေဆိုအဲ့ကိုလီချောင်ရတယ်လို့ပြောတာ။တခါတော့နေနေသေးတယောက်ရှိတယ်သူအဲ့နောက်ကနောက်နဲ့ကြည်လာခဲ့နေနေသေးသူပါလေးပါရောက်ကမှမလို့ပါဗျာဆွတ်တော့ပြောဟုတ်ကြအဲ့ဒီနေရာကြီးတော့မှရှိတယ်ကတော့လူရှိမှလည်းကြွားနေတယ်ခါရေးတဲ့ခါကျအင်္ဂလိပ်ကနန်းနဲ့ဗာနဲ့ရေးတာဟုတ်လားအင်္ဂလိပ်ကနန်းနဲ့ရေးတဲ့ခါကျတော့16နဲ့ဘာ15 20ဘာညာဒါကြတော့သူတက်တယ်အင်္ဂလိပ်လိုရေးတယ်ခါလားလေးလေးလေးမြောက်လေးပေါ့ပါ4 by 4ဟုတ်လားပြောလိုက်တော့လေးလေးမြောက်တော့ကျတဲ့ခါမှာဟုတ်လားသူက4 4 4 4လို့ပြောမှာအလီရောက်တော့စုသွားလိုက်တာ16တူတော့ကတူတာလေးလေကွာတူဆိုတော့လေးလေးလေးကွာဆက်လိုက်တာဆို16
ไอ้ซะตาจิบมาโหไต่บันก็เป็นเลยแม้เบลเลลุกิจ้ะไอ้တော့ไอ้ตรงมาเนี่ยเอ็งนี่ก็เป็นสุติมาโดมาดิบ่ก็ไอ้มาโดมาเนี่ยบ่ต้องลงติญญาโหละเกิดเอาซะช้ําบ่ว่ะไอ้ละเปลี่ยนไล่เด้อซะเตียะยุ่งเลยบาดิมาเตียวไปสุรุษิยเตียวไล่ชุนเนี่ยเนี่ยองค์ซะไอ้เลลุกิจ้ะไอ้เลลุกิจ้ะไอ้เลลุมาได้ไอ้เลลุชอบเลยไอ้เลลุชอบมาเตียะดิจ้ะไอ้เลลุกิจ้ะก็จ้อมิงกูซะสิท่าไอ้เลลุเตียะยุ่งมาไอ้
ไอ้บ่อยอ่ะมาไอ้บ่อยอ่ะมาไอ้บ่อยวิสุวิยุงเนี่ยยุงมันเนี่ยมาดูยุงพี่วินน่ะตั๋วบ่อยอ่ะก้อนเอ้าล่ะยะอ่ะเอ้าล่ะยังวิลุงเนาะยะขอล่ะวิลุงเนาะอ่ะชื่อนี่ก็เอ้าล่ะน้าเลยล่ะไม่รู้ตะมันอ่ะบ่ทําไมบ่อยอ่ะอุบดิไอ้กูเข้มไม่อ่ะล่ะเข้มไม่ได้เลยไอ้อุตส่าห์ดีปิสิงาอยู่กินน่ะล่ะจ้ากินน่ะถ้าไม่อยู่เนี่ยงาดิสิมาบ่กูเข้มน่ะ ဒီမစိလာတဲ့ငါဒေါ်လာမရှိနဲ့ဒါငါသိမရှိရဘူးကြောင်းတောင်ဖြစ်နေတယ်အဲ့ဒီဟာတွေကိုအဲ့ဒီဥစ္စာတွေမရှိနေနိုင်တော့အမကြီးလိုနေမှာပေါ့အမကြီးရှင်းနေနိုင်လို့ရှိရင်ကြီးလို့အဲ့ဒါခဏကပညာနဲ့မှခဏတတိယမိမိကိုမိထင်းနေနေပို့ဆိုင်နေနောက်ပညာရှိတယ်မရှိနေဘူးပေါ့ပညာတတိယထင်းနေမှာထင်းနေမှာအလေးချင်းလောက်ရတယ်ဟုတ်လားဆိုရပါလို့မင်းတို့ရုပ်ရှင်ကြည့်မလားစာသင်မလားဆိုရုပ်ရှင်ကြ
အတတ်ပညာနဲ့အတတ်ပညာကအတတ်ပညာဆိုတာအတန်းဆိုတာဥစ္စာသူ့ဆင့်နဲ့သူတတ်မှတ်ပြီးတော့ပေးသွားတာကအပြင်မှာရောက်တဲ့ခါကျဘယ်အဆင့်ရှိအောင်သင်ခဲ့တယ်လဲဆိုတာသိအောင်တော့အတန်းတတ်မှတ်ထားတာအတတ်ပညာဆိုတဲ့ကမင်းအဲ့ဒီဥစ္စာတကယ်မှမတတ်ဘဲနဲ့အဲ့ဒါကြီးမနေမဲ့ဓာရီအကုန်တတ်နေနေမြင်ဒီပညာကတတ်ထားတယ်ဒါမှလောကကြီးမှာမင်းဘယ်လောက်တတ်လဲဆိုတာတယောက်နဲ့တယောက်သွားတ
ဒီကနေနိုင်ငံရပါမယ်ဆိုတော့တော့မယ်ဆိုလို့ရှိရင်ဟိုကဘာတင်းရဲဘယ်နှစ်နိုင်နိုင်နဲ့မေးတာဘလို့တင်းလဲတင်းတဲ့ဆရာကိုကြည့်တာဥမာဆိုလို့ရှိရင်ငါဆိုလို့ရှိရင်ဘာမောက်ကဥပလဲတဲ့တုန်းကငါဂျင်းဂျင်းလေးပဲပြိုးလွတ်ဖို့လုပ်တယ်ဂျင်းစင်းလေးတဲ့ဟိုမှာတူးစီဆောင်ရတာဟိုကတင်းတဲ့ဆရာကိုလည်းဆိုကြည့်တာဥပင်မဆံမင်းတို့ကဥပင်ကဘယ်ကအောင်လာလဲဆိုကြည့်တာဥပင်ကတူကအောင်နေတဲ့ဥစ္စာကအော့ဖော့တာအော့ဖော့တာအောင်ရတာဆိုလို့ရှိရင်သူတင်လာဆိုခွက်လက်ခံတယ်ဒါမှ how many hours ကဗျာကိုဘယ်နှစ်နိုင်တင်းနဲ့တောက်လျှောက်နော်နိုင်ဘောက်လောက်တင်ခဲ့တယ်စကြီးရောနိုင်ဘောက်လောက်တင်ဒီလိုလာတာအဲ့တော့အဲ့တော့ပြီမှာဟိုကကြည့်ပြီးလက်ခံမှာပေါ့အောင်နေဆွလိုက်မယ်ဆိုဘယ်ကောင်မှမသိဘူးနဲ့ခွက်လက်မခံနိုင်အဲ့တော့အဲ့လိုဟာမျိုးကြီးကြတော့ဘယ်နဲ့လုံမလဲအတန်းမရှိတော့လဲနားလည်တာတော့အတန်းဆိုတာလဲတမားတယ်နောက်အတက်လဲကြောင်တင်ရတယ်ဆိုချင်တာမင်းတို့သမတ်အဒီစင်ကရောက်ပါလေဆက်စင်မိပါလားအဲ့ဒီမိလုံးကိုဖိနေချင်ရင်နော်နောက်ကဓာတ်တက်ပေါ့ဂရော့ဒင်းပေါ့အဲ့ဒါတက်ချင်လဲချင်တာနှစ်ညနဲ့သုံးရက်လက်ခံမထွက်ဘူးလူတွေတော့ခါခါဆက်မထွက်တာအဲ့ကောင်မအိတာကျုပ်ကြည့်တာကြိုက်နေတာမင်းရနေတယ်ချက်တဲ့မိချွေတဲ့ခါကျတော့အဲ့ဒီတိုင်းအထက်ထဲမှာရှိတဲ့တတူကြောင့်ရှိတော့မိတွတ်ထွက်နေတာကျအဲ့ရထော်ထားတဲ့ဆက်လို့မိဖွားကျက်သွားလိုက်ဆက်လို့မိဖွားအဲ့ဒီလိုမိလုံးမပေါ့တခါလေလေလုံးအောင်လုပ်တဲ့လေထုတ်ထားတဲ့မိလုံးမပေါ့အများကြီးကိုလှုပ်လို့ဆန်းတာကအများကြီးကခေါင်းချီးချီးတယ်နော်ဆန်းတာနောက်တစ်ခါအဲ့မှာရက်တော်တို့ကတွေ့လို့ရက်တော်ငါဟုတ်ဂျပန်ရက်တော်ကတော့ဝါအမြင်လေးတွေ့လို့အဲ့ဝါအမြင်လေးကောက်ပြီးကောက်ချက်ချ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 အဲ့ဒီကောင်နည်းနည်းလင်းနေတယ်ဟာရှိမိတယ်တော့ရှင်းပါဟာရှိမိတယ်ရှိပြေပါအဲ့တော့တွေ့ကောမတွေ့ခဏဗာတွေ့လို့ဆိုကျုပ်တွေ့ပါလေဟာခဏဒီခဏတော့တထောင်အောင်ဖြစ်နေပြီလေခဏဒီမတွေ့ဘူးအဲ့တထောင်အောင်မရှိဘူးလားကျုပ်တွေ့ပြီဟာမဖြစ်တော့တာတထောင်ကျုပ်တွေ့ပြီလေနောက်ကပြီမတွေ့တော့တာမတွေ့လို့ချင်းရှာမှာဆိုရှားကြနောက်ဆုံးဖြစ်တဲ့ခါကျဆရာတော်ကညတို့မီးလုံးမထားဘူးမငြိမ့်စားကြမင်းနေပတ်တာကဘယ်လောက်ရှိရဘယ်လောက်ရှိမငြိမ့်ငြိမ့်ကောမငြိမ့်လို့အဲ့တော့မကိုက်မင်းစောင့်ကြည့်ဒါလည်းအိပ်ရှိပြီအေးလောတော်တော်ဒီစောင့်ကြည့်နေရတော့လားရှိတော့ကိုမငိမ့်ကိုမငိမ့်တော့မှတိုင်းကြီးဆိုချတာပါအဲ့တော့မှအဲ့ဒီစီဆက်စီရောလဲဟုတ်လားမိုးရံလည်းမငိမ့်တော့လေးတဲလို့လည်းမငိမ့်တော့မိနာခေါင်းပြန်ပြီဆိုအဲ့လိုဖြစ်တာမင်းအဲ့ဒါမင်း patient ဘောကွာမင်းသိချင်ခြင်းဘောမဟုတ်ဘူးလားတကယ်လို့ပြီဆိုအဲ့ဒါဇွဲခေါ်တာဘောကွာတတ္တိဘောကွာတတ္တိဆိုတာခဏချုပ်ကောင်းလို့ရှိရင်တတ္တိ
Near the corner. Jackie Collision, study, near the corner. Jackie cannot study your record of all. เจ้าน่ะเป็นอะไรพอได้กูปัญญาเนี่ยติดต่อแล้วมีวิชาเนี่ยรู้ออกบาดเลยอัญญาเนี่ยรู้ออกบ่โอ้ยอ่านั่นล่ะเรื่องอมลีเนี่ยติดต่อแล้วปัญญารู้บาลูอ่ะมาปัญญาเนี่ยติดต่อจริงๆเนี่ยเปล่าเลยปัญญาเนี่ยบาลูนี่ล่ะ ปัญญาญาณะปิสุตัวก็ก็มาดูขึ้นในมาล่ะปัญญาญาณะปิสุตัวเนี่ยดูก็ก็ขึ้นในมาแล้วเบญญามัมมาไม่ดีเว้ยเนี่ยแม้ก็ก็ขึ้นในบาปัญญาโอ้ฉันจะได้ปัญญาปิสุตัวได้บาตัดโดยเยเรเนี่ยจะแก้ชาได้ปิสุตัวไอ้ปัญญาตัวเนี่ยเป็นก็ก็ขึ้นขึ้นเนี่ยเออดาเมตะคู่ก็ขึ้นปัญญาตัดตัวก็ก็ขึ้นในซะก็น่ะด้วยก็ก็ไม่ปัญญาได้มาบ่ ก็ก็มุจิญาณก็ปอเตเร่ไม่ทีเนี่ยมิ้นว่าเตเร่มาก็ก็ไม่ทีเนี่ยก็ก็มาก็ก็ไม่ปัญญาเกณฑ์นี่ล่ะหมอบุก็ไม่ได้คุมาไม่ได้ยิ่งกระไรใจจะก็ก็ปัญญาตัวก็ก็มุจาเร่สิมาคําว่ามุจาเร่เออก็ก็มุจะเฉยๆสิก็ก็ผู้อัตตปัญญาโกตีอ่ะก็น่ะไหนไงอยู่จ้างจริงนี่มันไม่มีกูตีเอาแล้วองค์สาบาลุเจ้าสาบาลุอยู่มาไม่รู้เลยเป็นไงไอ้ก็ก็มุจตัดปัญญากูตีอ่ะดูได้ตัดแต่ไม่ทีเนี่ยก็ก็มุจตัดปัญญ
ီဘူးမဲ့လေးလာမဲ့လုပ်မဲ့ဆိုရင်ဖြစ်နိုင်တယ်ဆရာတော်ကျွန်တော်တို့ဘွေးရပြီးဘာလို့ရမှာလဲကြောက်တာပေါ့ကွာဘယ်လိုတော့ရမှာလဲဟာဘယ်လိုတော့မှာဆိုမင်းမင်းလာခေါ်ရတာကြောင့်တော့ဘောကွာခေါင်းကလာချိန်ခဲ့တယ်ပါပြီလေကွာမင်းညောင်လေးနဲ့သွားပြီးတော့လှုပ်ရုံမယုတ်ကိုဖြစ်ရမယ်ဆိုတော့သဘောပါတယ်မလားအဲ့ဒါတင်ရတယ်အဲ့ဟာကိုကိုညံနဲ့ကိုပြန်ပြီးသုံးမှာပေါ့ကွာအဲ့လိုမသုံးမနဲ့မင်းဟိုဒီတိုင်းကြီးဟောဘာမှအဲ့ဒါထုတ်မသုံးမနဲ့ဒီတိုင်းကြီးထားရင်တော့ပြတ်လာတာဘာမှမထူဟိုဘာလို့ပဲဆောင်းနေကြပါဦးခဏလေးမပြောပြန်ပေါ်လာတယ်။ဒါတော့ဒီအဲ့ဒီပြည်ရန်နဲ့ပြန်ပြီးတော့မှပြန်ပြီးတော့ကိုပေါင်းရင်လောကမှာချင်းကပ်ပြီးသုံးရမှာပေါ့။အဲ့လိုမသုံးရလို့ရှိရင်တော့ဘယ်နဲ့လုပ်မလဲ။ဒီပြည်ရန်အဲ့ဒီဟာအပြင်မှာချင်းကပ်ဖို့တော့စဉ်းစားဖို့လို့အတွက်သူကပေးလိုက်တဲ့နေလမ်းပဲ။ဟုတ်လား။အဲ့ဒီဟာနဲ့သွားရမှာပေါ့။အဲ့တော့ဘွဲရတဲ့ဥစ္စာဘွဲကြီးကိုဒီတိုင်းကြီးဘွဲကြီးတိုင်သို့လို့ရတာမှမဟုတ်ဘူးလေ။အဲ့ဒီမြင့်ဘွဲကရတာတော့ရတာပေါ့။မင်းကဘယ်လိုလဲဆိုဒီဘွဲနဲ့ညီရောက်မင်းအပြင်ရန်ရှိတယ်မင်းစူးစမ်းရတာ။အဲ့ဒီဟာနဲ့အပြင်ရန်နဲ့ပြန်ပြီးစဉ်းကြီးသွားမှာပေါ့။ဒီတိုင်းကြီးသွားပြီးသုံးလို့တော့ပဲရှင်းမယ်။ဘွဲကြီးကသုံးလို့ရတာမှမဟုတ်ဘူးလေ။ဟမ်ကြောဘယ်တော့ခုနှစ်ရပေးသားမှာဘယ်လိုလဲရတာမဟုတ်ဘူးအတူတူပဲကျမတို့ခေါလိမှာ၄နှစ်လုံးလုံးသင်ယူခဲ့ရပညာတွေဟာဘွဲကြီးတွေတော့နောက်လက်တွေပေါ်မှာဘယ်လိုတုံးနေဆိုဆရာခင်မင်းလက်ကိုပြောပြပါခုနကပြောပါတော့အဲ့တော့ဒီကိုညံနဲ့ကိုပြန်ပြီးဆင်းနေပြီးတော့မှာပေါ့နော်ကိုအသက်တော့အမြဲအကူကြီးပေးမယ်ဆိုသိရှိရတယ်မှတ်တာလောကကိုစားပစ်ပေးမှာလောကရဲ့အကျိုးကိုဆောင်မှလူရဝင်တာပြည်ညာဘာမှစိတ်မတက်တဲ့လူတွေလူရဝင်တယ်ဘာကြောင့်လဲသိတာလောကအကျိုးကိုဆောင်နေကြီးစံကြီးပါအဖေတို့ဘိုးရဲကမင်းတို့ကမင်းတို့ဟုတ်ကဲ့ကျွန်တော်ဒီစီမံလို့ဘာလို့ညာလို့ဒီလိုလုပ်နေတာသူကဘုန်းတော်တို့ဒါရီရပ်မှာရှိတဲ့ဘုရားဟောတာကလည်းတော်တော်များများတော့ခင်ဗျာရှင်းလို့ဒါလုပ်နေတယ်လောကကိုတခုအကျိုးပြုပါလူရဝင်လာပါလေဆရာတဲ့ပြည်ညာတခုရရှိဖို့အတွက်ပါရမီနဲ့ကိုယ်ပိုင်ပေးရကိုယ်ပိုင်ဉာဏ်ပဲရပူရည်ကြီးပါတယ်ဖြေကြပါပါရမီဆိုတဲ့ကိစ္စဒီလိုတဏှာအပြည့်ရိုးကြောဆင်ရင်မှုတရားတွေပါတယ်မှာပါရမီဆိုတဲ့ကိစ္စမျိုးကသိမ့်မဟုတ်ပါရမီဆိုတဲ့ဘောက talent ဆက်စားဗီဇပါမဖြစ်တယ်ဆိုတချင်းဆိုတာမျိုးပကြီးရတာပကြီးတို့တချင်းတို့ဂီတတို့ဘာတို့ဆိုတာသူကပါရမီကိုဘာမှကိုဖြစ်တာမပါလို့ရှိရင်ရကိုမရတာအဲ့တော့တချို့အရာသူကအားထုတ်လို့ရတယ်အဲ့ဒီမှာပြောရမှာကွာအမင်းကရှောက်ပြီးဟောရောငါဟုတ်ရိုးစက်စ်တုတ်တက်ရဖို့ဆိုတဲ့သားအောင်ကြားဘူးရတာကြောက်ရနော်ဟာတော့ဟာဘူးအဲ့ဒီမှာတော့ခဲ့ရေးပါလေတို့သင်္ချာဘာမောက်ခဥအောင်လာတာအဲ့မှာဒီမှာလည်းပြောခဲ့အောင်ပါမင်းတို့ကလေးတွေတိတ်သုံးမှလုံးကပြောပြောနေတာအဲ့ဒီကောင်ကအကက်ဒနာစပီချ်ခေါ်တယ်ဒီနှစ်ပတ်လေအဆောင်ရတာဒါပဲတခုပါအဲ့ဒီမှာလို့တော့အဲ့ဒီမှာတော့ညစာပါတော့ပြောတယ်ဆက်ရစာဘယ်နဲ့စကားဆက်ပြီးခါလာပြီးပြောတယ်မသိအောင်တခုပြောအောင်မယ်ကွာတဲ့မင်းတို့ငါ့ကို
Tinh chá mama khá vậy nó mình là ngáo. Tinh chá ba đi ba đấy. Thì mathematical brain bao quá đấy. Ở đây nuôi ba đấy ba nhà này mình nuôi béo già đấy. Ở đây mình nuôi má đấy cái quá. Má hổ phụ đấy. Mình nuôi béo rồi ngáo mà tinh chá ba đi ba yên đấy. Ngày đó ngáo tinh chá đâu mà bỏ. Ngày đó ngáo tinh chá mà cha chú cô làm cái đó. Ngáo lo mà đi ba đấy thì mình xin cáo mà về đó ông mày. Ở đó cũng như cái đó. Ở đây luôn này nó tôi mình sao nó mình sao nó mà không bao quá. Cái gì cái gì chỗ nào cái gì bị rồi ăn lại ra, tinh thần gì thà, tinh cha chi cũng giống mà ngã tinh thần gì thà, ở đây mà con này rồi con này tôi nói gì, đang là ông gì này, ông gì nó sẽ tinh cha ngã tinh cha tinh, tinh tôi nói tinh ngã chú bù bì nam này đi, tôi nói tinh nam này nó không gì, sẽ anh này nhiều biến số chả, chú bù đó là cái, còn mấy cái chết quá, ở đây mà tôi cũng đó là gì đó, sẽ ông gì này một phát thì mà làm gì đó là gì đó, ở đây mà tinh cha ngã tinh sao mình cái thằng này, tinh tinh cha đó, sao mình cái thằng này, tinh cha, tôi cũng đeo mình cái thằng này. Ari mà khoan lại xem, cái sao tiền đâu lại để khai ra, mày giàu vậy, giàu nhà giàu làm, mày giàu vậy, ai làm mày giàu mà, con này cái này xem nha, chắp cái này xem, biến chắp cái này xem, chắp cái này xem, biến cái này, sao không, không mày giàu công chức nha, ari mà tiền sao, sense bỏ lại, ari mà khoan lại xem, ari tiền mà cao như ông này, xịt đang cố ra xem, đâu sao ngài tiền sao cũng được cái này, anh cũng mấy đứa tiền sao mà mua khác xí này, nào đi ông ấy tiền sao ngài sao được hỏi là thế đi đâu cái chỗ hàng gì đó bao nhiêu tiền không thế mà nó là gì anh nuôi đi nhà đâu bao nhiêu anh nuôi hàng nuôi đi bao nhiêu mà không phải anh làm nuôi gì thì được không họ sợ anh đang giao này không à cái chiến sự này không anh đang giao này sao anh đang giao này sao cô qua đi à tôi đang qua giao này giao này phải giao tôi nào qua giao nào qua không bao lâu tôi nào qua đang giao này anh nói qua giao này phải sửa tôi phải sửa sửa tôi nào này mà giao tôi nào mà nào cái tôi bảo nào này mà phá là bị bên lề mày không là ai đã biết luôn nhà rồi, ai làm được làm luôn này được rồi. Mà cái này mình làm được chưa? Mình chưa làm xong. À, mình làm được cái gì? Dùng lao rồi, bên này luôn này. Hả? Mình làm được cái gì? Dùng cái đó lao mà bỏ. Mà để dùng cái gì? Mình làm được chưa? Mình làm được. Hùa bao nhiêu mà? Hôm nay ngày chủ nhật là quên lấy chưa? Lưu giang mấy chuyện mà bỏ qua. Cái này mình làm thua rồi. Cái này mình làm phải nói được bao khai, để đi để thua khai. Ai để lưu giang này lưu giang nhiều mấy chuyện mà bỏ. Ai để dùng một cái này không? Cái này này nhiều chi. Chỉ chỉ lúc nào vào ra bao nhiêu? Mấy cái đó. Mình làm chuyện này không? Mình làm chuyện này. À, mấy cái đó mình làm chuyện này là gì? Ai để nhiều mà? À con đâu có xin mình làm cái này đâu mà mẹ, à con đâu đợi cái chuyện này. À sao thu ông nhìn khỏi. Thôi đi. Ai lo đó à, sao thu ông nhìn đấy. Đã cái mà cái này mà à con đâu cái gì cái chuyện này. Thì lo đó à. Hả? Cháu ông này mẹ, bây giờ đi cô chín đi ai gì đâu mi lo. Cô chín đi ai bây giờ đi gì cả đó. À mày. Có này thì chỉ cho con. Bây giờ đi cô chín đi ai gì đâu mi lo đấy. Cô chín đi ai bây giờ đi gì cả đó đấy. Chị mẹ, yếu sản xuất lại bởi Chị nhà ấy, cô chinh đi ai sản Cô chinh đi ai, chị nhà sản xuất lại sản Cô chinh đi ai sản, chinh là Lý mà chinh lùi à Lý thì mà chinh vô nó, cô chinh đi ai mà không Hả? Mà lý vô nó mà chinh là Lý lấy đi ai mà chinh là chinh à Thế thì cô chinh đi ai, phải bảo mà đi lấy sao Đi lạ bà Xong thay nhiệm Tụi nha thì gì lâu chinh à bà, mà yêu nè lâu sao Ấy là đi lạ bà, cô chinh đi ai bà Hả? Cô gái thì nhà lâu chinh đi mà tìm Tụi đây là bê lại bà, tụi đây là họ là lỗ cái gì mà, à cô lỗ à cô biết gì, thế nào cô cô già như nào mà, họ là, đã đi ra sang tiền luôn nha, cho mà cô chín khai rồi, mà mẹ nhà cả cô chín khai tiêu chi rồi, mà mẹ nhà ai mà mẹ nhà cả rồi, chỉ nó tích gì bao giờ là bỏ, chỉ nó ai mà mất đi cha, chỉ nó mất đi cha mất đi lại rồi, anh nói lúc đó mà thằng kia mất đi cha này đi xong mà, chỉ nó mà ai ở đây này mất đi có cái lại cha, anh nhớ cả cha, chú áp gì mất cái gì đó, ai đi mà phải cha chỉ được như nó, ai là mà mẹ nhà cả. Lên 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 mà, nè là tiền lẻ bao nó tụi mình ăn gì mình à? Cố cố cố, xe cố, xe sang xe chơi mà bây giờ chỉ mình à? Anh lo đi bộ chỉ là để tụi bé cố về sinh ra ra để hà đi bán, cố chỉ đi ăn cao nữa là bỏ hậu là, thế là mất rồi. Bé khoa miêu miêu sao? Ấy, trang giáo xả ra. Bây giờ chỉ rồi, ấy trang giáo bây giờ là, mấy sinh ra chỉ bao là, thì bây giờ người ta sẽ là bao giáo xí là, bây giờ bao giáo bây giờ này, bây giờ này chỉ có mà bây giờ này mà chỉ có là, ha ha trang giáo mua là. Mấy cái này chỉ ông ngã quan này, xa mà xong mà, xa mà mấy cái này chỉ ông quan rồi, lần này chẳng biết lấy xa lùi ra làm được vụ, làm được. Hơn là, ai đâu sau, thay đổi sinh ra cái đó, bao giờ là chúng ta bây giờ không biết sao mình sinh ra chỉ là bao giờ lại cái này. Nào không giờ này khai giảng mà, giờ bây giờ xài, đối đấy, ta đối đấy, anh em ta đi sinh ra ra mình chơi qua lại rồi, mình đối với lại phía phía đó, u đang chơi cái sao? Hơn là, ngay ở khán đài của anh biết cái điều sau cái rồi, ngay ở giang lịch mà, mình cũng ngã đối đấy, đi ở sau rồi, ngay ở khán đài của anh sau khi mình chơi rồi, ngay ở giang lịch mà, à giang nhiều cái đấy, giang giang bỏ. Không là, ấy đó, kia nhà ra giao giao đi như thế rồi, biết con nhà mình muốn để bê lô bát đây rồi, à đấy bố của gì nhở,
ี่ยาบ่ซ้ำมาบ่ถูกอ่ะดีแม้ซื้อได้จริงบ่เนี่ยลงได้ลงสิเด้นักข้องนักบ่สิเด้เนี่ยนักเพชรสิเด้เนี่ยสระสิล่ะสินาล่ะสินาล่ะปุญญาสระสิล่ะปุญญาสระดีไปแต่บ่าวบ้ามาบ่สิล่ะถ้าล่ะบ้ามาบ่สิอ่ะอย่าลอกมาบ่สิล่ะดีแม้กว่าเมียลงนั้นลงสิเด้အဲ့မျိုးလုံးတော့မျိုးလုံးနားမှာဖြစ်နေမှာပေါ့ကွာ။နှာခေါင်းတော့လည်းနှာခေါင်းတော့ဖြစ်နေမှာပေါ့ကွာ။နှစ်ဆိုတော့ထွက်လိုက်တဲ့အခါကျဒီကောင်နှစ်ပြီ။ဖျားနေဆိုတော့ဖြစ်နေတယ်။ခွေးနှာခေါင်းမှဖြစ်နေတာ။ထုတ်တာ။အက်ဆက်ခေါ်တာ။ထုတ်တာ။အဲ့ဒီထုတ်တာကိုပြန်ပြီးသုံးတဲ့အခါကျမှအလေးပေါင်းဖြစ်တာ။အလေးပေါင်းနေသူ့ကြည့်တတ်တာဘာလုပ်ကြလဲ။တင်းနေဆုံးလို့ဘာလုပ်ကြလဲ။ဘာမှတော့မရဘူး။အဲ့ဒီကိုပညာသာသူ့ကြည့်တော့ဘယ်သုံးလို့ရမလဲကွာ။မင်းအဲ့ဒီဆိုပြန်ပြီးအသုံးချအောင်။မင်းအသုံးချတဲ့ပုံမှန်မူတည်ပြီးအသုံးချအောင်ပေါ့။အဝေးကြီးမှာအခုမေးစားတတ်တယ်ခုငါရေးမင်းတော့တို့လို့ဟောကဲမင်းတို့တော့ငါစားဟောင်းနဲ့မင်းတို့ရင်တော့စားသိတယ်ကဲခွင်းခွီးသုံးတာပေါ့လားမင်းတို့နဲ့ဒီပညာကိုသုံးရအောင်မလားပြောမေးတာဘာလို့မေးတာမေးတာကကွာမင်းပညာမဲ့မို့လားနော်ရှင်းအရင်ရှင်းတဲ့အရေးအတွက်ကိုခွဲကြကြပါအရင်ရှင်းတဲ့အရေးအတွက်ကအရေးအတွက်ဆိုအရေးအတွက်ပါအရင်ရှင်းဆိုအရေးချင်းကွာရှင်းမလားရှင်းမလားအော်မင်းတို့အဲ့လိုပိုင်တာဖြေပုံကအရေးတော့လည်းရည်ချက်ဆိုတာက quantity to quality ဆိုတာရှိခဲ့ဘူးလေကွာပြောရင်လည်းကအရေးချက်ကဥပမာဆိုကြပါစို့တစ်ခုမှဖြစ်သေးဘူးနှစ်ခုမှဖြစ်သေးဘူးသုံးခုမှဖြစ်သေးဘူးအချိန်များလာတဲ့ခါကျဖြစ်သွားနှစ်လုံးနဲ့ဆီကိုကြည့်ဦးနှစ်လုံးပေါင်းများတော့ရှိဖြစ်သွားတယ်အရေးချက်ပေါ့ကွာနှစ်လုံးပေါင်းများတာအရေးချက်ပေါ့ခိထက်လာအရေးချင်းပေါ့တစ်လုံးနဲ့မကြည့်ကြည့်ညှိနေပါဆွတ်လာဒါပေါ့ကွာရင်းတို့တို့တို့ထို့တဲ့ရဒီဒီတက်တက်တက်လာတဲ့ centigrade မှာ1 2 3 4တက်တက်တက်လာဒါဆိုပဲကြာခံရလျောဘောသဘွက်လာ boiling point ခါရအဲ့ဒီဒီလေးဖြေးဖြေးပူလာတဲ့ဥစ္စာတွေအရေးကြောက်ပေါ့ကွာအဲ့ဒီများတဲ့ခါကျအရေးချင်းပေါ့ကွာတယောက်အားနဲ့ရလို့မရတစ်ကောင်နဲ့ရရရသွားဒါအရေးကြောက်ပေါ့ကွာတစ်ကောင်အားသာတယောက်တိုင်းရမရဘူးတစ်ကောင်နဲ့ရတော့ရတာအရေးချင်းပေါ့ကွာဆိုတော့ quantity to quality လို့ပြောတာနော်အဲ့ဒီဟာသဘောပါလားနော်ဒီတနေ့ကိုတဘူတစ်ထောက်တစ်ထောက်ပဲစာကျက်ပြီးတော့မှတ်မိအောင်ကျက်တယ်ဆိုတော့ပညာရှင်ကြီးပေါ်ရောက်တယ်မှတ်မိတော့မလားဦးကျွေးဟုတ်တယ်မလားဒီနေ့တဘူတစ်ထောက်တော့ဒီဒီအတွက်ပေါ့ကွာနောက်ဆုံးပြည်ကပြိကတော့ဘူဆောင်းလာအရေးအတွက်ပေါ့ကွာအရေးချင်းပေါ်လိုက်ကြဟုတ်လားအဲ့ဒါပေါ့ကွာရေးတဲ့နဲ့ရေးချင်းသားပညာနဲ့ဒနာကုံကိုနိုင်ရှင်ပြပါဘာနိုင်နေတယ်ဆိုတခြားစီဆောင်းကုံကကိုကြီးပေါ့ဒနာကုံကပိုက်ဆံချမ်းသာတယ်ပေါ့ကွာပညာရှိတယ်ဆိုပညာရှိတဲ့ကုံပေါ့ကွာတော့အိမ်မှာမဲချမ်းသာရင်လားပညာရှိရင်လားဒါပဲရှိတာပဲငါချမ်းသာရင်လည်းစိတ်ငြိရတဲ့စိတ်မရှိကြဘူးတကယ်မရှိရတာအဲ့ဒါလည်းမချမ်းသာတာဒါပညာနဲ့ပတ်သက်ဆိုငါစိတ်ဝင်စားတယ်ငါဖြစ်တာငါလည်းရေးတော့ရဒီကောင်ချမ်းသာရေးဟိုချမ်းသာရေးသူချမ်းသာသွားတာပဲချမ်းသာတော့ချမ်းသာတော့ငါလည်းသူချမ်းသာလို့ဆိုသိတယ်မယ်အားချမ်းသာဆိုမဆိုးဘူးပေါ့ငါလည်းပိုကြည့်စကြည့်စရာသုံးနိုင်တယ်ပေါ့ဒါတော့ငါလည်းပညာလေးနဲ့ငါလေးနဲ့ငါသုံးလို့ရတာပေါ့ဒါမှသူ့စိတ်ထဲမှာတာမွေးအင်းကြီးဝေးမှသူကနွေးတယ်လို့ထင်တယ်ငါကပါလာကဒီတာမအင်းကြီးတွေနဲ့ပြီးရတယ်ငါ့ဘုံမှာဒါတော်ယူပေါ့ဖခင်ကတော့အဲ့အသိပညာကိုသူကတန်ဖိုးထားတယ်ထားလို့မလို့အဲ့ဒီဘက်ကောင်လိုက်မှသိဆိုရင်ဖခင်မလိုက်နဲ့သူ့တော်မှာမင်းတို့ကောင်းလေးကွာဘာရပြစ်စားမင်းရောကြောင်မှပါတယ်ဒီမကြည့်ရစားချုပ်ပြစားကောင်းစပင်းကြီးရဲ့ဒိတ်အဲ့ဒါကနေတော့နေတော့ဒါတစ်ချောင်းချာရှာတာဟုတ်လားဟာပြောလားသင်ဟာသင်မကြတော့ဗျအာတန်းကဘာမဲ့သင်ကြီးကမှသူများတွေဖြစ်နေတာရှိသားပဲကွာဘန္တုကူနာနေမုတ်ကြီးနဲ့လိမ့်ကြတော့ဖတ်လို့ဟုတ်လားသင်ကြီးတွေကလည်းအလောက်ပါဖြုတ်ပြတဲ့ဝိတ္တိကြီးကွာဝိတ္တိကြီးအဲ့ဒါလည်းယူပေါ့ကွာဟာအဲ့ဒါကြီးကကိုယ်စားပြန်အဲ့ဒါမင်းချုပ်ဖို့အတချောင်းချာတာအဲ့ဒါလည်းအယောင်အယောင်ဆုံးလိုက်ပါတဲ့ကိုယ်ကွက်ဒီကွက်နဲ့မကြီးလို့ရှိရင်သိခအောင်ဆိုခဲ့ပြီးတော့ဘာမှလုပ်မလဲကိုယ်ပတ်ထားလိုက်တော့အပေါ်တောင်ထဲချုပ်ဖို့အိပ်ဖို့တည်းဒါတော့ကျွန်တော်ထွေးတော့အခါတပည့်တို့ရှိတယ်ပြီးတော့ဆိုမင်းဘာမှကြီးမင်းတန်းအဲ့ဒါကိုတွေ့မနေနဲ့စားတဲ့အခါမှာငါကြီးတရားထုတ်ဖို့လို့စားတာဒီဥစ္စာအရာရှိမရှိငါနဲ့မဆိုင်ဘူးအဲ့ဒါမတွေ့နဲ့ဟာဒီလိုတော့ပဲရှာအဲ့ဒါကြောင့်မင်းလိုတဲ့တည်းရှင်းမျိုးပဲရှိတယ်ပါတယ်ပြိတ္တိရှိမှတော့ပါအဲ့လိုကိုချတာရှင်းမလားမင်းမင်းတို့လည်းအဲ့တိုင်းပဲမင်းပညာရှာတဲ့ကိစ္စကိုမင်းတို့အဲ့ပြိတ္တိရှိပန်းနဲ့လုံတော့ရှိအဲ့ဒီနဲ့ကနေတကယ်တက်လာခါခါတော့ဟိုအားစားနေတာလို့ဒီလိုရှင်တဲ့ပရိယာသွားနေမှဒီလိုလေးဝေရင်ဒီနေ့အဲ့ဒါတို့ရများတော့နေလို့ရှင်အဲ့ဒီပဲစိတ်ရောက်မှာပေါ့ဟုတ်လားလားတဲ့ဆိုတော့ရှောင်းပြင်းနေဆိုတာညီတို့တွေကျန်းစမ်းလိုက်တော့တိတ်ခါလောက်အောင်ပြင်းပြီဆိုလို့ရစားလဲစားကိုယ့်ဟာကိုယ်ခေါင်းမချုံပြီးအိတ်နေဘယ်သူမှမရှိဘူးအဲ့ဒါပြကွာဘဲရှိတာတွေ့ရသေးလားအဲ့ဒါဘိုးကြီးမှတော့မဟုတ်ဘဲရှိကံပေါ့ဘဲနာပါလို့ငါးရစ်စားနဲ့ရင်မှုကြတော့ညီတို့ကI don't know.
ဒီအတော့လည်းသူ့ကုန်လဲဆိုတော့ရှိတာကြီးပဲဘယ်ကုန်လို့လိုချင်တော့တာပေါ့ဟမ်ชิคกี้พายเลือดเราเสร็จแล้วเนี่ยมันเนี่ยเลือดเราเราอยู่เลือดไหลพี่สุกาอยู่บ่มาตองนี่พาไปบ่ยอมหาอีอเมนปัญญาโจเสร็จหมดโตดหมดมาตันแม่เนี่ยโกจินเตียก้าวเข้าดิหมดสันธะก็อาชิเมียก็เสียเลิกละติดละทีนี้จองหน้าตัวบุทธะอตุอยู่อาจะเสียเปาะเปาะไปบ่าโจเลือดเราเนี่ยบุญญาမျိုးเสร็จติจองหน้าเนี่ยอเมนเมนูว่าအကန့်အကန့်နဲ့အဲ့ဒီတော့ဗျဓမ္မကြီးရှိတယ်ကကိုသာပေါ့ပြီးငါပိုင်လဲရတဲ့ကိစ္စအဲ့ဒါတော့ငါအပြောင်းလားအလုပ်ဆောင်လုပ်နေဘူးဘုရားကမင်းသူကဒီလိုကသူ့မှာသိတစ်ချက်နဲ့ချက်တော့ပြလိုက်ပါနော်ဘုရားဆန်ကရေတော့မင်းကြောင်းထားလို့မရဘူးအဲ့ဒါသိတယ်မလို့ကြောင်းကိုမနေရကြောင်းထားတာကိုမနေတာအကြာကြီးသူတော်ကြီးမှရောက်တရတာအသက်9နှစ်လောက်ရှိပြီကြောင်းထားတော့အဲ့ဒီကမှကြောင်းတယ်ဘာလို့ထားတာရှင်တော့ကိုကိုဦးအောင်ကဘုရားအောင်ကိုရှင်ပြီးတော့ကိုယ်သူလည်းရှင်ပြီးရှင်နေကွာဟာရှင်ပြီးတော့ရှင်ပြီးရှင်ရှင်ပြီးရှင်ကျောင်းကြီးရှင်ဘာရှင်ပြီးရှင်ကျောင်းကြီးရကျောင်းမကြီးရှင်ပြီးလို့နေအောင်အဲ့ဒါမှဒါရင်ကောင်းကျွန်တော်ကျောင်းနေအဲ့ဒါမှကျောင်းထားလို့ရတာရှင်ပြီးရှင်ပြီးမယ်ဆိုတော့ရှင်ပြီးလို့ရှင်ဘယ်ဆိုင်ခဲ့သူကဘိုးကျော်ဆိုဆိုင်ဝါနာပါလေတိတ်ဒီလိုတိတ်ကြည့်တဲ့ဟာကဒီလိုဒီလိုလို့ဒီကူတွေပါလေအပေါ်ရောက်ပြီးရေတော့အဲ့လိုဟာမျိုးကျွန်တော်အဲ့ဒီဒီတဲ့ဆိုင်ကိုနှားဖို့ပေးရတယ်ဒီလိုမင်းတို့ပြောရမှာဘိုးကျော်အောင်ဆိုင်ကဦးအောင်လည်းရှိပါတော့He's my godfather. My godfather. So, hello, I'm going to go to the Lebanon. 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 I'm going to go to ပြန်နိုင်မကြည့်အောင်ဟာအဲ့လိုလုတ်ကြရမင်းတို့အဲ့လိုလုတ်ကြရပြီးတော့ရောင်တက်ကြတော့သူကနိုင်ငံရေးကိုငငယ်တဲ့ဝါသနာပါလုတ်ကြရကိုသိလို့ရှိတယ်အဲ့ဒီမှာလုတ်ကြတော့တဲ့လို့ကျောင်းသားတက်မဲ့ကအင်းလေးလို့ပြောရတယ်ခမလို့ပြောလို့မရဘူးဟောကလားကျောင်းသားတွေပါတယ်ဒီကျောင်းသားတွေပါတယ်ဒီအောင်ရဟိုဘက်ကနေပါအင်းလေးလို့ပဲအင်းကြီးကနေအောင်လာတဲ့ကောင်တွေပါတယ်နဲ့အောင်လာဒီမှာသူကအင်းလေးလို့ပဲပြောတာကကွအဲ့တက်မဲ့ကမှာတခါလဲကျောင်းသားတက်မဲ့ကမှာအင်းလေးလို့ပြောရမှာဆိုတော့အင်းလေးလို့မပြောရတဲ့ရှင်ရဖို့မရဘူးဟောကလားအင်းလေးလို့သူ့လည်းပို့ကျွမ်းတယ်ကျန်မဲအောင်ဆမ်းမဲအင်းလေးကိုမပြောနဲ့ကိုကတော့အဲ့ဘနာပြတမ်းလိုက်တာမှဝင်လို့မရနိုင်ဘူးဆိုတော့မှဘာလို့လဲဖြစ်မလို့ပါလီမန်မှာပြောခဲ့တဲ့အင်းလေးဝင်ကြီးရုပ်ကကောင်းမဲ့ဆိုတော့မိန်းကုန်းဒီစလေးကြီးရုပ်ဂလတ်စတုန်းလို့ဆိုတဲ့မိန်းကုန်းရှိကြီးကိုအလုတ်ကျက်ပြစ်တာအရှင်ကြီးမတော်ကြီးရဲ့မိန်းကုန်းကြီးတွေအဲ့ဒါကြီးအကုန်အလုတ်ကျက်ပြစ်တာဒေါက်တာပတ်မော်ရဲ့အတန်းကူတယ်ဆိုတော့အဲ့ဒီအတန်းကိုတူအောင်ကိုတယောက်ထဲကျင့်လာမင်းအဲ့လိုလုပ်တာအဲ့ဒါကိုချင်းတရားအဲ့ကိုချင်းတရားနဲ့မဆိုင်ဘူးအဲ့ဒါတက်တာပြကိုချင်းတရားကြတော့လည်းဘယ်တော့ဖြောင်းလဲဆိုတဲ့ဆန်ဘယ်တော့ချုပ်ပြီးနိုင်လဲဆိုတာငါတခုရပြောဂျပန်ပြရောက်တာသူအထုပ်ပတိနော်အထုပ်ပတိမှာသူရေးတာသူကိုယ်တိုင်ရေးထားတဲ့အထုပ်ပတိသူလက်ရေးကြီးနဲ့ကိုနားဖားတာကိုအောင်ပန်းဆိုမှာကော်ပီကြီးရှိတယ်ငယ်တော့အဲ့ဒါကျန်ပတ်ငါငယ်ရရှိတယ်ဂျပန်ပြရောက်တိုင်းလေကိုမတလားနှလားတော့လိုက်သင်္နပ်ပြလိုက်တဲ့ခါသင်္နပ်တော့တယ်မှာသူတို့ကခါတယ်နောက်ဆုံးမိကြတော့နှလားတော့လိုက်ရှိတယ်သူတို့ဟာဂျပန်မှာသူကသုံးတန်းဆင်လာတာဒီဟာသူတို့ရဲ့ရည်ကြည်မှုတွေမှာဘာမှအပြစ်မဟုတ်ဘူးအဲ့တော့သူကယောက်ျားတွေဖြစ်နေမိမတွေနဲ့ပြောပါရင်လည်းဆိုတော့စနစ်တကျကိုတခါပြောပါဖို့လို့ပြီးပေးတယ်နော်အဲ့ကျတော့သူပဲတာထိုကဲတဲ့သူဒီနေရာနိုင်တယ်ကျွန်တော်ကြီးသိတယ်တဲ့ငါဒီဥစ္စာဟာငါ့ကိုစံချိန်မှဖြစ်တယ်ဥစ္စာကြီးတယ်တခါကျဂျပန်ကတော့စံနေလို့မဆိုဘူးငါ့ရဲ့ကိုကြီးကိုစံနေခြင်းဖြစ်ဥစ္စာကြီးထို့ကြောင့်ငါဤဒီလိုဘဝကိုအိမ်အောင်ကြမှာစွန့်လို့မျိုးဆိုတော့အဓိကမြတ်ထိုဟာကိုလည်းကျွန်တော်ကြီးရှောင်ပြလိုက်လိမ့်မယ်ကဲကိုရင်တို့လည်းလားဒီနေ့လက်တော့မနေဘူးလို့ဟာဆင်းလာကြကျန်တဲ့ဥစ္စာဘေးရှိလိုက်နော်ဘယ်တော့ပြောင်းအပြစ်ယောက်ျားကောင်းလဲဆိုတက်ကြည့်ချုပ်တီးချင်းချိုးကြညာဆိုယောက်ျားကောင်းမှန်လားမင်းမင်းများမှန်လားချုပ်တီးချိုးကြမှုမှာအားကြီးရတယ်ကိုယ်စိတ်ကိုထိမ့်နေရတာနိုင်ရတယ်မာစတာဆက်မာစတာကိုကိုကမာစတာလုပ်နေတာနော်ပြန်မိုးနေကျန်နေတယ်လူကောင်းလူတော်နဲ့လူတော်လူကောင်းအကြောင်းကြောင်းလဲဖို့ရတယ်ကြောက်ရတယ်တဲ့ဆရာအနေနဲ့ဘယ်လိုဖွင့်ဆိုလဲဆိုတာသိကြမှာလဲခင်ဗျာလူကောင်းနဲ့လူတော်နဲ့လူကောင်းနဲ့လူကောင်းလူတော်ဆိုတာရှင်းတော့ကြောင်းမှာလွတ်ခါတာပါဒါပါတို့ရင်လုံးကတော့လူတော်လူကောင်းဆိုတော့ပြောတော့တို့မူလဆန့်ကလည်းတွေ့နေတော့အိဗယ်ရှိပါသူလည်းသူခံတော့အမှဒီဥစ္စာဖြစ်သွားတဲ့ဥစ္စာတခြားမဟုတ်ဘူးကဒီဥဒ္ဒရာကြီးဥနေပင်ကအဲ့တော့ပြောလိုက်ချက်ဘူးပြောလိုက်ရလို့ဆိုတာ तू ကသူ့အတွေ့အကြုံနဲ့ तू ဘာတွေစိတ်ညစ်ပြီးပြောလိုက်တယ်မသိဘူးပြောတဲ့ဥစ္စာကကျွန်တော်တို့တဲ့အဲ့ကိုကြီးသိက္ခာကောင်းတဲ့လူတွေမြန်မာရောက်ဖို့လူတွေတဲ့ပါတီမှာသူ့ဖို့လူတွေတဲ့အဲ့တော့
ตะคาเปลี่ยนจ้ะเราโหเด้ไม่ตอเลยโหตออ่องลุกไล่ยาเด้ဥစ္စာကတွေ့ပြီးတယ်တောတော်သိပြီးပြရတယ်မကောင်းတဲ့ကောင်ကောင်းလို့ရတယ်ဆိုတော့တော့ကိုခက်တယ်တဲ့ဒါကြောင့်မလို့ကြိုးရတယ်ခါကြီးကလူတော်လူအောင်ဆိုမှာကြာကျွန်တော်စီမှာလူကောင်းတာကိုပို့ပြီးတော့လူအောင်လူတော်ဆိုတော့ကောင်းတာကအဥစ္စာပေးကြီးပေးရမလားအောင်မိမိတယ်လို့သူကပြောရတာအဲ့တော့ဒီနေ့ကတော့ကွာတယောက်ကမိကိုပြောရဲဆိုတော့ဒရင်းသား
sari dan saya. So ini lagi apa? Kau jadi kau apa? Dah beli jenar. Kau lah. Aku pilih lah apa ni so. Si boy, dekapan ni. Si boy dengan dekapan ni ni, ni hari baru so. Isi ni ni apa? Aku di acer ini, kamu di sini, kuari di hari ha, amiari ni, mana nak kau ni? Aiy, amiari boleh lari, yang aku tu pisi tu, ni tu, ni mohon aji lu sih, tadi dah pergi pada dia. No, tiada tu demo, buat tu demo, susah ini pada dia. Kalau tu, tu ni mohon aje. Aiy, usah ni tu, ni mohon aji dia tu ya. Seni aje, kanya ni lu dia tu boleh. Yang pisi ni, pisi aku, doa nane ni, nanti hari beramah mami yang buat mata. Jadi siye, selama mu tu nak nenek tu mak, hari ini si kama, aku kau nasi, kemarin kau nasi, ni ni ada si cila. Tiada mu, siwa ini kamu ni tu parah, yang tu disinya ye, selama mu tu, kaitan lau, yang kau nain do, si tu kau si do tu nyata siapa ni? Ayo apa si, kau jin dia si do, kau ngan lau tu nyata siapa ni? Mimi ko, mimi tawen jin de. Atau orang awal, lama itu, jauh jauh, mungkin ni nak lepas bazar tu, saya ni kau cakap.